กูเนี่ยสกายนัวสวยเนาะเจนเราอ่ะเจนเราอ่ะโหกูเนี่ยสกายมาได้ไงบ่เนาะเจนเราก็บ่ผิดตรงซะรอเจนเราโหเจนเราใส่ลงมาบ่เนาะใส่ลงบ่ใช่มาติชุกุ้ยอยู่ง้องๆถูกตาเลยจนตุ่ยอ่ะบ่เนาะตุ่ยอ่ะเนาะจ้ะโหเนี่ยงาดิอเป่ไม่ล่วยเองบ่อเป่ไม่ล่วยเองเจนเราจ้างผู้ล่ะบ่เนาะเจนเราจ้างผู้ล่ะตอดตะบ่มันผิดรู้สิอเป่มันบ่อเป่มันบ่แล้วหลูหลูดานะนี่แหละบ่แล้วลงนี่นี่บ่แล้วไปเสร็จไปแล้วโหขนาดเนี่ยเสร็จอยู่นี่นี่ตอดตะบ่มันผิดอเป่มันบ่เนาะอ๋อตีละนี่บ่แล้วสอบนี่นี่เอบาวนามันจิ้นบ่ตอดตะบ่มันผิดเอกูลุกขึ้นได้กุตุกันกုံนาเนี่ยตัวเปลี่ยนเส้นมาเปลี่ยนเส้นมาเป็นหลูเจนเราก็หน้าเล่ท่าเราบ่เนาะไอ้တော့ ကျွန်တော်ကဒီမှာကျွန်တော်ကခုသေးသွားရေပေါ့သေးသွားရေဆိုတာကျွန်တော်ဒီခဏကကနာလေးပဲဒီခဏကကသေးသွားတာနဲ့ကြိလိုက်တာနဲ့ငါသေးသွားရင်ဒါကြီးကမနေ့လည်းမဆိုင်တော့ဘူးဆိုတာဖြစ်တာပေါ့နော်ငါလည်းဆိုင်ဖြစ်တော့ဒီခွေးဖြစ်သွားရင်ဟောငါဒီခွေးမှာခွေးဘုရားမှာငါတိနေတယ်ဒါငါစောက်ထားခဲ့တဲ့ဟာကြီးပဲငါခန့်ထားတဲ့ဒီဝန်ထမ်းတွေပဲလို့ဆိုပေမဲ့ငါခွေးဖြစ်နေပြီမဲ့လို့ လာတို့ကန်းထုတ်ရင်လည်းငါထွက်ပြေးရမှာပဲဟင်းနဲ့ထုတ်ရင်လည်းထွက်ပြေးရမှာပဲဟာငါဘလို့ပြောပြောမှမရပဲနဲ့ထွက်ပြေးရမှာပဲဆိုတော့ကျွန်တော်ကအပင်ကြမှာကြောက်ကြမှာကြောက်တော့ဘာဖြစ်တုံးဆိုတော့တောတာမှာဖြစ်ချင်တယ်ကျွန်တော်ကြားဖို့တလောက်ပေါ့နော်အဲ့တော့ကြားဖို့တော့တောတာမှာဖြစ်ချင်တယ်အဲဆိုတော့ကျွန်တော်ဖះကြီးတွေပါရွတ်တယ်အဲခုနကတော့ပြောလို့ဘုံတော့ကိုချားတော့ဘုံပထန်းတို့ရွတ
ู่มาไม่ลงไหนตะคู่ลงไหนแล้วหนูเราอยู่ไม่ชื่อรู้ဆိုတော့ကျွန်တော်အများကြီးအများကြီးအေးမလုပ်တော့အများကြီးအများကြီးမရွတ်တော့မဟုတ်ဟာအများကြီးအများကြီးသိအောင်လဲအဲအတားကြီးမလိလာတော့ကျွန်တော်သိစရာခုနကဘုံတော်ကွန်ချာရဲ့ပထမအမှုလုံးမိလုံးရဲ့ခုနကဟိုဟာဒီဝါတက်ပလီကိုအားရစောတော့ပါတော့အဲ့ဒါနေတိုင်းရွတ်အနေနဲ့ရွတ်အဲ့ဒါပဲကျွန်တော်ကနှမှုတွေတော့ရွတ်တယ်ပေါ့နော်ဒီနေ့နေ့နိုင်ပွဲ45မိနစ်45မိနစ်လောက်ရွတ်တာပေါ့အဲ့ဒါပဲရှိတယ်အဲ့တော့တော့တော့ဖြစ်ရှင်တော့ငါဘာလို့မလဲလို့လိုက်ရှာလိုက်ရှာတော့တရားစခန်းနေအကုန်လှူပါတယ်မဟာစီဆိုလဲကျွန်တော်ရေးတာရေးဆောင်လှူတယ်မုတ်ကုတ်တွေဆိုလဲဆောင်လှူတယ်ကျွန်တော်လိုက်လေ့လာတယ်သူတို့တရားပြနေတဲ့အချိန်မှာလဲကျွန်တော်ဝင်းမိနားကြည့်တယ်နားကြည့်တယ်ဒါပေမဲ့လို့ကျွန်တော်စိတ်ထဲမှာဘဝင်မကြောက်ဝင်မကြောက်ဆိုတာဟုတ်လို့ဝင်မကြောက်ဒီလိုခုတရားကျင့်တယ်ဝင်မကြောက်ဘူးစိတ်ကနားကြီးတော့မကြောက်ဖြစ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကဟုတ်တယ်ဆရာတော်တွေကိုလည်းမေးကြည့်တယ်ဘယ်ကနေစပြီးဘယ်ကအလဲဘယ်ကအဆုံးဘယ်ကအာဟာဟိုဆိုဘယ်ကနေအကျင့်ကြီးကဘလို့လဲဆိုတော့ကျွန်တော်က roughly လေးသိချင်တာပေါ့နော်အစကနေအဆုံးကိုလမ်းကြောင်းလေးကိုဟိုကျွန်တော်ကဟို overall view လေးဟုတ်ကဲ့သိချင်တာသိချင်တော့ညာတော့ဆိုတာကျွန်တော်နားလည်တော့အောင်မြင်တော့အောင်ကြည့်ရှင်းပြတဲ့ဆရာတော်နဲ့ကျွန်တော်ကမတွေ့ခဲ့ဘူးပေါ့နော်မတွေ့ခဲ့ဘူးတော့ကျွန်တော်မကျင့်အားမရတော့စိတ်သိပ်ဟိုအားကြီးမပေါ့မကျင့်ဘူးပေါ့နော်မကျင့်တော့ကျွန်တော်ဒီမိုးကုတ်ရေးတိုင်းမှာလည်းကျွန်တော်ကျင့်မှုလုပ်ပါတယ်ကျင့်မှုကလှူပြီးတော့ကျွန်တော်ကျင့်မှုလုပ်တယ်ဒါပေမဲ့ဘုံမကြတော့နောက်ဆုံးမှကြတော့ဒီကျွန်တော်ကအဲ့တော့ money man နဲ့ရင်တွေ့တာအเจ้าမှာအเจ้าမှာတွေ့ပြီးတော့မှကျွန်တော်က money man နဲ့ကျွန်တော်ကတရားကျင့်နိုင်ပါတယ်ဆိုတော့ကြတော့ဟောမဝင်နဲ့မတွေ့ရင် money man နဲ့တွေ့တယ်တွေ့တော့ကျွန်တော်တော့တော်တော်ပဲဖြစ်ရှင်တာခင်ဗျာသူကလည်းဟိုကလည်းရည်ရွယ်ကြီးတယ်သူကြီးပြီးသဘောကျတာတော်တော်ပဲဖြစ်ရှင်တဲ့ရတယ်တဲ့မင်းဆရာတော်ရှိတယ်တဲ့သူကအမခံနေတဲ့ဟုတ်ကဲ့နောက်နေ့ကျရင်လိုက်ပြုမယ်ဆိုတော့ကျွန်တော်အဲ့ဒီမသွားပြည့်နောက်နေ့ကျတော့သူကလည်းမအားကျွန်တော်လည်းမအားနဲ့အဲဟိုအကြောင်းကတွေ့ုံလောက်လေးဟုတ်ကဲ့မသွားပြည့်မသွားပြည့်တော့နောက်ရက်ကျတော့နောက်ထပ်ဒီရက်ငါးရက်လောက်ခြာတော့ကျတော့ကျွန်တော်ဇနီးကနေပြီးတော့မဟုတ်ရတော့ရင်သွားမယ်တဲ့မဟုတ်ရဆိုတာတဲ့အဲ့လိုပဲတဲ့ဟိုသူနဲ့တရားစီပါရှိတယ်တဲ့အဲ့တော့ကျွန်တော်လည်းအင်းအင်းပေါ့လေမနီမန်နေတော့ကျွန်တော်ချိန်ထားနေတယ်မတော်ပြည့်လို့ပေါ့အဲအတူတူပဲလားလို့မေးတော့အတူတူပဲတဲ့ကျွန်တော်အဲ့နေ့ကျတော့သူတို့အိမ်ကိုသွားပြီးတော့ကျွန်တော်ကအပေါ်မှာဟိုအင်းဆောင်နေနေလဲတကားပေါင်လုံးလိုက်တာပေါ့နော်အဲခဏသွားကြည့်မယ်ဆိုတော့သူတို့အိမ်သွားကြည့်ရသွားကြည့်ရင်ကိုယ်နိုင်တွေ့တာကိုယ်နိုင်နေလူနဲ့ကျွန်တော်တကားမမြင်ဘူးဟုတ်ကဲ့မမြင်ဘူးပဲမယ်လို့အဲ့ဒီမှာခဏစကားပြောရင်းနဲ့အင်းတကားတွေ့ကြည့်ပုံကြည့်တာဒီလိုလေးကြည့်ပြီးတော့ထိုင်စကားပြောရင်းနဲ့တရားကြောင်းရောက်သွားတာကျန်ကြောင်ရောက်သွားတော့ကိုင်းနေဟို
第二件的是啥嘞？第二菜哪一碗？细节的，好嘞，细节是吧？哎呀，这他们定罪啊，他们定罪啊，走路嘞，走路进入嘞，就着急，你知道吗？真是，嫉妒心嘛，嫉妒心。就第二家了，走路也避免的，我说工人都避免的，避免的是吧？工人他们定罪啊嘞，他们罪着，这种空门来对呀，天天嘛来啥对呀？他们来对，我说啊，多米啊，我他妈他们来边边边。安娜比较，这都安娜比较，他们问啥呀 ？OK， 他们问啥比较？像第二张比较，没没啥第二把一路路，就不理谁的，他妈一路没把路弄着。这种啊，哦，工作工钱有比熟人多，哎呀，他们啥人交不了 ？OK， 哎，都外地老高贵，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 哎，是说流行的。这种啊，老高一公路工程地面的没啥变化，不会怀疑。这种啊，谁车嘛，哎呦，我当然比较，我来你讲了。这种越大车。就那老高屋里呢，本来可能弄啊，因为为啥在那都没弄出来呢？因为啥在那今年没比这种，我说没说人家有高的嘛，俺那这边就那腰围大了，瘦人瘦人，这龙瘦人瘦人瘦人，都也这边我就那话，这边腰围什么，谁的嘛？这边腰围什么？就那不是该晓得了，啊，这边没腰的不准，不是该皮皮边晓得了，还有我这边腰的有，绝对是有，还有我没腰的不准，就那没腰的不了，就那表表，等我等马里龙来露了我哩，就那就那弟弟老爱着嘛。哎呦，现在是吧？啊，我呢没得屋的，阿拉阿妈哩弄个，阿拉没得屋的，好，那是八点毛哩，喏，不理谁的，不理谁的，没得屋的，你阿人养啥的，是吧呢？啊，没屋呀，就那多大门批钱拿了，就那我那多大门批钱拿了，哪个姑娘留在后边？是吧？多大门批钱拿了是吧？多大门批钱呢？啥了？哦，啊，阿拉是流行的，你看。阿妈看的，是啊，细节的，两边的是啊，细节的，路基安没是不是？上松标的是啊，细节的，这还后来过的，后来是吧？你用的是啊，红色机来买的，是吧？红色机来的，是啊，来你嘛，细节没？细节喏，细节家他没啥比较，还单多家了，嗯，喏，他没啥比较，单多家了，单多家了，是啊，那标了，是啊，嘞，这种话没两个，没标两个。他们都啊，不像你杀鸡嘛喽，都杀鸡标龙出个的呀，给他一进门输流行的，都标了我的呀，好了，明天一边再说好了，进门输流行的，哇，够江南菜，这里有江南菜，嗯，西单上，就你要这里西单差别吧，标一下啦，明天往边，华龙那个杀鸡嘛呗的，华龙比比什么？干鸡啥的呀妈的，哎呦，干瓦龙呢？哎，东北人，这东呢？哎呦喂，新来啥的呀妈的？啥呢？来送的呀？不留留啊没说的，你俩谁来的？这家里留哪一来的？嗯，听说主要多少没批钱啊？哎呀，你妈家的，俺那属于呢，俺妈看来的，要啥留的？那本来你老家没的，你俩啥送谁来的？好，俺那啥送谁的？不留，两人谁来的？是不是？现在我来爱住标的好，就说哦，南疆里有都新边了，多家啊，多家多啊呢，基本便宜，只有六年的便宜，六年便宜标的，标来标，哎呦，标不标嘛？第二是跟提前妈妈啥问嘛，我哩，没你讲提前嘛，那是第二年嘛，啊，啥问嘛？是说讲了，哎呀，刚那把你那半级标变烂下来，变烂下来了，都是硬要来要哦。都是因为这种直接多啊，都是一边不工了。你看我，看那拆毛屋是拆棉，看那拆毛屋，哎，刚我们新老屋是吧？我哩，哎，拆毛屋是咯，连拆开咯。看那哎，毛里就是六沙瓦的，出来沙瓦屋是咯，我嘞，哎，定居了咯。哎，那那边就我嘞地窑啦，哎妈，对啊，毛地窑，哦，没你们来洗的，喏，哦，没来洗的，没来洗的。没木来洗掉，把这种是吧？第二台呢是吧嘞？你都我都那块呢，一路路台那洗的嘞，三台进不来嘞。哎呀，这种啊，就这种没有怎么样的，哈，恐怕就要安那些一些变昂的，你看这种，这种啊，那里哇，台几把嘞，过来嘞，坐，你看，台几个嘛，看哪里的嘛，看哪一点的嘛，对吧？你看，哪一点的嘛，没家哇屋，哈哈。这种话嘞，俺就讲三斤呐，我第二产的是八肉是吧？哦，第二行是我的，第二行三斤斤呐，三斤斤哦。这种话嘞，你把我，这种没有的没有，就你看，你这青少年，这哪一少年三斤来啊？
三级两，八龙座地多少个是吧？就说三级几呢？给公安三百元啊，查一百元啊，是不是？哎，你这残忍！今朝我表呢，啥啥人查你的行动啊？哦，没漏啊无的，没票啊无的，那里去没票啊无是吧？二郎是不行，没啊无的，我给我哎查一下，查我家了，今朝啊那里去要么收，这哪意思啊？都我们来有啥啥人家去了？他说我们来有哦，你查一下。阿达巴拉那啥了？哎，阿达巴拉修车呢，修完的，修的，这里问你呢，这里问你呢，修这行的都知道。今朝我尿了了，尿了，我看了，今朝表在这样，今朝没票，洗澡的没票，来的没票，知道吗？咱们老早的上的，就是弄的，对啦，那弄的小喷剂的，真美的，叫弄的，对啦。漏点漏点，哎，漏有啥嘛？哎，俩产业大微博哩，慢点啊，修这卡修这，修这卡来修这，鸟那卡散嘞，知道咱们知道得钱啊，叫我们漂，叫我们人家钱咱们漂的，是吧？怎么漏去了？对，这些啊，比多啊，比多了，哎，俺那了，这俩产业我哩，这俩产业才比多的时候，哎，这玩意儿没味道了，哦，哈，我叫你谈个米啊，没乱过，天天玩的呀。这种碰上几下就没乱了。乱过，我这种几了，散了，他也散了，这种地方不就没了。几块钱这种干的。嗯嗯，几块钱了，哎那呢，两多啊哟，对呀，哎，第那十点的嘛，我弄买完，底下还说十点你家了，我两天喝了，都多过喝了，我底下咋谈过呀？嗯嗯嗯，都这样子进去。哎，就这样子，看哦，等十年你们看业务，就说等你有能力讲嘛，十年你们龙啊，靠着庙，到到一阿那比较多，青那练多哦，阿那一块敲那一个皮多，都给庙来，庙来着，公园那也当嘛，今年那边就说他屋也楼大个，没啥人啊，楼的嘛，哎，这边表现的楼楼，等你有能力哦，没那偏啊咯，啥个你啊，我爸妈们那么多个，他们一点烂呗，对呀，我实在烂没有给你买的，给等你有能力讲哦，哦，乱谈来的。从后来写的，那个，毛毛说，我那年毛话说，表达不咯？表达话拢是说，没事来碰面见下午的，他也来么上下午的，哎，对吧？屋里他是给我上下午的，屋里牵手，屋里牵手说，哦，好个表达吧，好个那叫，哦，哎路，哎那声音呢，哦，底层变来的，好，后来路，俺是底层变来是吧？俺呢，哎你等哪一手传来的？等哪一手传来的？他没。这种哎呦，面试来么？我修了后喂，我你老家里外生意呢？我娘哩，这种修了后喂，没路啊！我说了，这种雷神变嘛叫了我，你妈了！哦，修了后喂，来呢？等哪一块撇到了？等哪一块咋咋老撇到了？撇来着我喏！哎，你等哪一天呢？等哪一块撇到了？没等哪个？那得进台来的，都多人嘛，都进台的。那等你有人你讲他台的。哎呀，等哪一回是不？谈等哪一路么啦是不？啊，后年等哪一回老家了？就说等哪一回要谈呀，我知不知道啊？哎嘛，爱情嘛，那哪一撇多？爱情嘛，那哪一就说爱情的，那哪一谈爱情嘛哩？都爱情嘛啊，没你嘛话好写的，没我写的，喏，没我写的家，是啊。哎呦，谈恋爱呢，都还在读，哦，就说话不包里撇多，不包里撇，都还在读，我修你了，我都修你了。就说爱情嘛，求得行嘛，都为嘛？那哪一谈着？那哪一真的要一秒谈着？就说求多少钱？就说十谈了呀，这也就叫修你啊，就底下的为啥没修了？没修。我哎，就嘛，辩论老细的了，辩哦，身边的科长都细了。科长细啊，细来去变个来，出来变个来，出来变个来，是不？对不对？但是没哪一个老嘛，都是高的，但哪一块做得行嘛？但马里亚高的，年龄哪来着？年龄要看他过来，年龄要年长啊。你如果旁旁嘛，唔是多啊，地方还修你个哩。我过来给你不要，我还没晒钱唔着，你那多少都修得了撇多啦，修得撇多啦。哎呀，这里也紧。他说第二次看我呢，我咯，第二次看我那去嘛嘞，知道哇？哦，知道嘛？哎，第二次看我没说，哎，他说楼底那我写的，他说老面嘞，他说面嘞。OK。知道哇？今年伢啥我没说，今年伢米多少钱嘞？没撇过，你比如嘛嘞，知道我那年有几年我不下过两年嘞。伢子要我，俺伢子要我，知道吗？哦，都是美女喂，哦，干啥我给熟人的呀？知道吗？弄的呀，啊，谁这么麻烦的？就别人的，没好，他们都是比我熟，哈，一边十层来弄的，他们现在一回老家，知道，你比如说你出来，OK， 嗯，这样是干我嘛，知道？现在一回，现在一回。
တခြားမှာငါဒီတရားစကားကိုတော့ငါအမိလုပ်မယ်ဆိုပြီးတော့ကျားတဲ့နည်းနဲ့ထွက်လာတာဟုတ်ကဲ့အမှန်ဆိုတော့နောက်တစ်ကြိမ်ရွှေ့လိုက်ဖို့ရပါတော့ရွှေ့လိုက်တော့အဲ့တော့ညအကို2နာရီလောက်ရောက်တယ်ဟုတ်ကဲ့ညအကို2နာရီလောက်ရောက်တာဟုတ်ကဲ့ကျွန်တော်အေးရမဲ့နေရာလေးပါလေးကြီးလိုက်တာပါတော့2နာရီခွဲလောက်ပါ2နာရီမနေ့2နာရီတုန်းကတရားစကားကိုနေပြီးတော့နေတန်းဝင်လိုက်တန်းဝင်လိုက်ပြီးတော့မှအေးရမဲ့နေရာလေးမေးရမဲ့နေရာလေးကြည့်ပြန်တဲ့ဟိုခဏလေးမေးလိုက်မယ်ဆိုမေးလိုက်ပြီးတော့3နာရီခွဲပြန်ထားတာပေါ့နော်ဟုတ်ကဲ့ထပ်တရားစကားဝင်တယ်ဩငါဒီငါဟာကျွန်တော်ကကျွန်တော်တရားတင်ပြီးသားဖြစ်တာပေါ့နော်ဟိုကျွန်တော်ကဟိုငါဟိုအချိန်ကြီးအများကြီးငါအလုပ်တည်ရောတန်မိုးရှိတဲ့ဟာတွေကအများကြီးစွန့်ပြီးတော့လာပေါ့ငါတစ်ချိန်ဆိုတစ်ချိန်ငါသူများတွေထက်ငါမှာပြန်မန်းနေဟိုတန်မိုးအချိန်ငါအချိန်ရပို့ပြီးတော့ဟိုဟိုကို့အတွက်ကဟိုတန်နေပေါ့လေဟိုတန်နေငါတချင်းတို့တချင်းမိအောင်လုပ်နေမရမကငါဒီလောက်တောင်ခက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 ်လာတဲ့အချိန်တွေကိုငါဖြုံးမပြဘူးဟိုချုံဖြုံးမပြဘူးဆိုတာတဲ့နည်းနည်းလေးဟိုဟိုအလီလွတ်မရှိအောင်လုပ်ရှိအောင်လုပ်မှာပေါ့နော်လုပ်မယ်ဆိုတာနဲ့အဲ့ဒီမနေ့မှစထိုင်ရတာအဲ့ဒီမနေ့စထိုင်တော့တို့အိမ်မှာလုပ်တဲ့အကျိုးကျေးဇူးလေးကြောင့်အကျိုးကျေးဇူးကြောင့်ကျွန်တော်မပင်မန်းအော်နီးလေတည်တော့တာပေါ့အချင်းကတနားကြီးတို့လေးပဲရှိမှာပေါ့အချင်းကတနားကြီးပဲအဲဟိုတနားကြီးပဲရှိတယ်တနားကြီးတနားကြီးပထမတနားကြီး၄ချိန်ထိုင်တယ်ထိုင်တဲ့အချိန်မှာပထမတစ်ချိန်မှာကောင်းသွားတယ်ဒုတိယတစ်ချိန်မှာကောင်းတယ်ဒါပေမဲ့ငါမိပြီငါအေးစစ်စစ်ပဲဒီရှူတဲ့ဟာအေးစစ်စစ်ပဲလို့သဘောထားလိုက်တာပော့ပော့လေးနေပြီစတုဒ္ဓတစ်ချိန်ထိုင်လိုက်တဲ့အချိန်မှာဟာမရဘူးမရဘူးပို့လို့လည်းမရဘူးကွာပို့လို့လည်းမရဝေဒနာကြီးတက်လာဟာဝေဒနာကြီးတက်တာဘယ်နဲ့အဲ့ရှင်ကြောင့်ဘယ်နဲ့အဆချောင်လို့ရှားမမိတော့ဟိုရှူလာလည်းဘယ်နဲ့ရှင်ဘယ်ရောက်လို့ရောက်နေမှမသိဘူးရှူတဲ့ဟာလည်းပြန်လိုက်လို့မရဝေဒနာဆွဲချာနေဟုတ်ကဲ့အဲ့ရှင်မှလုံးချလဲပြီးတော့ကျွန်တော်ချွေးတွေရွှဲပြီးတော့ကြားတယ်ဟာအဲ့ရှင်မှဖြုတ်လာဖြုတ်သွားတယ်ကျွန်တော်စိတ်ကတော်တော်ကိုအဆင်မပြေဘူးစိတ်ကဟိုမကျေနပ်ဘူးဖြစ်နေမကျေနပ်ဖြစ်တော့ဒုတိယတည့်ရဖြစ်သွားတော့ဒုတိယတည့်ရဖြစ်သွားတော့ဘာဖြစ်တော့ဆိုတော့အော်ငါဒရီလွတ်လို့မရပါလားဗောနော်ဒရီလွတ်လို့ပော့လို့လည်းမရပါလားဆိုတော့ကျွန်တော်နောက်ထပ်တနားရီဝဲဖြစ်တဲ့အချိန်တနားရီဝဲဖြစ်တဲ့အချိန်မှာကျွန်တော်ကနေ့လည်ထိုင်မဲ့အချိန်မှာကျွန်တော်အဲ့ရတော့တစ်ချက်နှိုးလိုက်တဲ့အချိန်မှာအဲ့ရထားလေးပါလေကျွန်တော်အဲ့ရတာအဲ့ရတာကိုကျွန်တော်အဲ့ရတာအဲ့ရတာလို့ဆိုတော့ကျွန်တော်ကဟိုတမာတိပို့တည်သလိုခံစားရတယ်ဟုတ်ကဲ့တိလားခဏယူလိုက်အောင်ခဏယူလိုက်ကျွန်တော်အဲ့ရှူတဲ့အချိန်မှာစက်တဲ့ကိုအဲ့ဒီလေရှော့ကြနေတဲ့လေချောင်းကိုလေဖတ်တိုင်းဝင်တဲ့အဲ့ဒီလေချောင်းလေးလေအမြင်ညောလေးကိုလေအချက်မှအပြစ်မခံအောင်ကျွန်တော်စကနေရှူလိုက်တော့ဟုတ်စပြီးရှူလိုက်တော့အာယုရှူလိုက်တော့တိနေတာတစ်ချက်ကလေးမှမရောအောင်တိနေလိုက်တာတိပြီးတော့ရှူနေလိုက်တာကျွန်တော်နောက်ချင်နေအရန်ကောင်းသွားတာဟုတ်ကဲ့အရန်ကောင်းအရန်ကောင်းငါကျွန်တော်ပော့လိုက်တဲ့အတွက်လေငါပော့ရင်ဘာဖြစ်တယ်ဆိုတာလေကိုတိသွားတယ်ကေအေးအေးတိသွားပြီဆိုတော့နောက်ချင်နေကျွန်တော်မပော့ရဲတော့ဘာမှအဲ့လိုစက်တဲ့ရှူနေတဲ့အချိန်မှာဟာโอ้ now yet တင်ကြတော့2နာရီဆိုရလဲခဏလေးလို့ဖြစ်သွားတာပေါ့ဘောင်းချင်ရောက်သွားဘောင်းချင်ရောက်သွားဘောင်းချင်ရောက်သွားတဲ့အချိန်မှာအရင်ကောင်းတယ်နော်ဆရာတော်နီးတအားကောင်းတယ်နော်ကျွန်တော်လေးဘလူးဂျီဆုဆက်မှမတိအောင်လို့တကယ်ကောင်းတာပါဘောင်းချင်ကြတော့လေကျွန်တော်တန်အောင်ကျွန်တော်ဒါတရားထိုင်တဲ့အချိန်မှာဒါကျွန်တော်ရဲ့ပထမအဦးဆုံးကျင့်တတ်မှုပဲဟုတ်ကဲ့ကြာဘောင်းဆိုဘောင်းချင်ရောက်တော့ညီမကျွန်တော်ရှူးနေတဲ့အချိန်ဟာမဟုတ်ဘူးတဲ့ရှူးတဲ့ဟာကိုပြန်ပြီးတော့မရှူနဲ့တော့တဲ့ခန္ဓာကိုယ်ပြန်ကြည့်တဲ့ကျွန်မကျွန်တော်ခန္ဓာကိုယ်ပြန်ကြည့်ရင်အင်းဆရာတော်ရှင်းဆရာတော်ဆရာတော်ရှင်းပြီဆိုရင်တော့နားမလည်ချက်ချင်းမြန်ပြီဆရာတော်သိစိတ်ရှိတာကျွန်တော်တို့လူတွေတစ်အများကြီးသိရှိတယ်တရားနဲ့ရှင်းပြရမယ်ဆိုရင်တော်တော်ရှိပါတယ်ကျွန်တော်အွန်လိုင်းမှာတွေ့ရတဲ့တွေ့ကြုံရတယ်တော်တော်ရှိတယ်အဲရှင်းတော်တော်ရှိတယ်အဲ့ဒါမှဆရာတော်ပြန်ပြီမရှင်းရှင်းပြီဆိုမှလို့မရှင်းရင်လေမရှင်းရင်မလုပ်နိုင်ဘူးရှင်းပြီအောင်မေးဆရာတော်အဲ့ဒါအဓိကပဲဆရာတော်ရှင်းပြီဆိုရဲဆရာတော်ခိုင်းတဲ့တိုင်လုပ်တော့အဲ့ဒါအဓိကတော့ချက်ပဲဟုတ်ကဲ့อืมကျွန်တော်ဘာလို့တော့ဆိုတော့ခန္ဓာကိုယ်ပြန်ကြည့်ရင်လို့ဆရာတော်နာမှာပေါ့လို့ကျွန်တော်စပုတ်တန်ကိုမိဖို့ပြီးတော့ထိုးတယ်လို့ပဲပြီးတော့ကျွန်တော်နာတယ်ခင်ဗျားလို့ပြီးတော့မဟုတ်ဘူးတဲ့နှစ်နာရီကိုမိနေတယ်ဟာတဲ့အဲ့ကိုပြန်ကြည့်ရင်မနာတော့ဘူးတဲ့ရပြီဆိုတာမယုံကျွန်တော်ကလည်းမယုံအဲ့ဒါဆိုရင်တကာကြီးရဲ့တဲ့ဒီလိုလုပ်တဲ့နာမဲထင်ရင်ဒီကိုပြန်သွားပေါ့တဲ့နာမဲထင်ရင်ဒီကိုပြန်သွားပေါ့တဲ့เออดีโอมีบีဆိုရဲ့အချိန်မှာပြန်ကြည့်လိုက်ပေါ့တဲ့ပြန်ကြည့်ပြီးတော့မှနားရတဲ့ရင်ဒီသွားလိုက်ပေါ့တဲ့နားလွယ်အဲ့ဒီနီးနဲ့လုတ်ပေါ့တဲ့ဒီမှာချိန်မှာ तू อ่ะလဲအဲ့နီးလဲအလိုပေးလိုက်တာဟုတ်အာဒါတော့ဖြစ်နိုင်တယ်ဒီကိုကြည့်ကြည့်ရဆိုရင်တော့မဖြစ်နိုင်ဘူးဟုတ်တယ်မလားဒါဟိုနားရဆိုရင်ဒီပြန်သွားဆိုတာဖြစ်နိုင်တယ်အဲ့အချိန်မှာကျွန်တော်ကအာဒါဆိုကျင်းတတ်သွားတယ်
်ဟုတ်ကျင်းတဲ့တော်ကြီးစိတ်ထဲမှာနည်းနည်းကျင်းတဲ့တော်ကြီးကျင်းတဲ့တော်ကြီးဆိုတော့ကျွန်တော်ဒီလေရောကိုမြင်အမြင်လေးတွေကိုတန်းနေအောင်ကျွန်တော်လေးတစ်ချက်မှမပြအောင်ရှူထားတာဟုတ်ကဲ့ရှူပြီးမိပြီလားငါပိုင်ပြီလားငါတေးကြပြီလားဒီကောင်ငါဘယ်ချိန်သွားတော့ငါဒီကိုပြန်ကြရင်ငါမိသလားဆိုတော့ကျွန်တော်တေးချရှူပြဟုတ်တေးချအကျော်မြင်ကိုတေးချရှူပါဥပမာပါဗျာအင်းကိုပြန်လာတာနဲ့တကားကိုတော့ဖွင့်နေရအင်းကဒါတန်းမဝင်နိုင်ဘူးလေဟုတ်လားငါဒီကိုပြန်လာတဲ့အချိန်မှာငါအင်းကိုချက်ချင်းဝင်နိုင်အောင်ရအောင်လို့တော်လဲဖွင့်ထားမယ်အင်းတကားပေါက်ကြီးလဲဖွင့်ထားမယ်ရောက်တာနဲ့ဆွတ်ဆွတ်အင်းနဲ့တက်ရအောင်ဝင်နိုင်အောင်လုပ်တယ်လို့ငါဒီကိုပြန်လာရင်မိမလားဆိုတေချာအောင်လုပ်တာဟုတ်ဒီကောင်ရှူးနေတာတေချာလုပ်တာအဲ့ဒီအချိန်မှာမိပြီးတေချာပြီးဆိုတဲ့အချိန်မှာကျွန်တော်ခဏလေးသွားကြည့်တယ်ခဏလေးသွားကြည့်တယ်အာယုံသွားကြည့်တယ်ဟုတ်ကဲ့သွားကြည့်ပြီးဒီကိုပြန်ကတ်တယ်ဝေဒနာမတက်ချင်နေကျွန်တော်ဒီကိုပြန်ကတ်တာဟုတ်ကဲ့ဒီကိုပြန်ကတ်တယ်ခဏဒီကိုပြန်ကတ်တယ်ဟုတ်ကဲ့ဒီကိုပြန်ကြည့်လိုက်ဒီကိုပြန်ကြည့်လိုက်ဒီဥမြန်လာလိုက်ဒီဥမြန်ကြည့်လိုက်ဆိုတဲ့အချိန်မှာလေဟာအဲ့ဒီအချိန်မှာဘာဖြစ်သွားလို့ဆိုတော့လေတိလားဘာဖြစ်သွားလို့ဆိုတော့ရှူတဲ့ဟာကိုခန္ဓာကိုယ်ရောတက်တက်ကျွန်တော်ကတက်တက်ဖြစ်သွားဟာလက်ခဏဖြစ်သွားအဲ့ဒီမှာကျွန်တော်ရှူတာလေကိုလိုကြီးမရှူတော့ဘူးဗျာသူကတူလေပြင်းပြင်းလေးပဲသူကရှူပြီးတော့မှသူကသူပုံမှန်လေးပဲအဲ့ဒီကိုအကိုကျွန်တော်ကဒီလိုလေးကြည့်နေရတယ်လို့ပဲကျွန်တော်ကိုကျွန်တော်အဲ့လိုဖြစ်နေတာဟုတ်ကဲ့ကျွန်တော်ရှူလို့သူကတူလှုပ်ရှားနေတဲ့အခန္ဓာကိုယ်လှုပ်ရှားနေအောင်ကျွန်တော်ကဘေးကနေအသာဟိကြည့်နေရတယ်လို့ဒီလိုဟိုလက်ကနေကွာွားသူကကွာွားပြီးတော့မှအဲ့လိုဖြစ်သွားဖြစ်သွားတဲ့အချိန်မှာလေကျွန်တော်အရင်အဲ့ဒီနေ့ကမောင်ရှင်နေ့ကကျွန်တော်ဘယ်လိုဖြစ်သွားအောင်ဆိုတော့17နှစ်ကျော်မှကျွန်တော်ဖြစ်တယ်3နှစ်ကြာကျွန်တော်မထွက်ချင်တော့ဘူးလေဟုတ်ကဲ့ကျွန်တော်ဒီလိုနေ့လေ17နှစ်လာညာနေ့လေ17နှစ်လေဆွမ်းစားချင်ရောက်ပြီလေအဲ့တော့ဆွမ်းစားမှာမလို့တဲ့ဟိုဟာဟိုဟာဖဲပြီးတော့ဖဲပြီးမှရမှာပါမလို့ပါဆိုတော့ဆွမ်းစားတော့မှတိုင်းတာလေအဲ့တော့ပြန်မိနေတာတရားတော်မှာမိနေတာမိနေတာကျွန်တော်ကဘာဖြစ်ကျွန်တော်ဒိတ်ထန်ချတာကျွန်တော်ဆွမ်းစားတော့ဘူးဒီတိုင်းလေးပဲဆက်ထိုင်တော့မယ်ဆိုတော့ဟောဝိညာဉ်လည်းမရှိဘူးလေလွတ်နေတာပေါ့နော်ဘောင်းချင်ကဘောင်းချင်လည်းအရန်ကောင်းတာနော်ဘောင်းချင်ပြီးဟုတ်တယ်လားဘောင်းချင်အရန်ကောင်းတာအရန်ကောင်းတယ်အရန်ကောင်းဘောင်းချင်ဘောင်းချင်အရန်ကောင်းတာအဲ့ဒီအချိန်မှာမိသွားတာမိသွားပြီးတော့မှဩဘောင်းချင်နောက်ကြတော့ဒီလိုပါလားဆိုတာဟောနောက်ကြတော့ကိုအဲ့လောက်ရသွားပြီဆိုရင်လေနောက်ကစိတ်ကြတော့ကာရတော့ရှုရင်ချက်ချက်တော့ရှုတော့ရပြီကွာအဲ့ဒီအချိန်မှာကျွန်တော်ကဘာတွေမိလို့ဆိုတော့နှစ်နာရီပြည့်ပြီအကျော်မှာဘာမိသွားတော့ဆိုတော့ကျွန်တော်ကကျွန်တော်ကြည့်တယ်ကြည့်တဲ့အချိန်မှာဘာတွေပေါ်လာအောင်ဆိုတော့တကယ်ကသူတို့အမတွေအမတွေကျွန်တော်ပြောတယ်အဲ့ဒီကကျွန်တော်ကိုယ့်ရဲ့စနေထိုင်တော့ကနော်အဲ့ဘောင်းချင်နေပြီးမှကျွန်တော်လို့ဒီကျွန်တော်အရင်တော့အနာရယ်ဆိုတာဘယ်ကနာအောင်ဆိုတော့ကျွန်တော်သိနေတာနဲ့ကြည့်တာလို့ငါအယိုးကြီးကနာလားဆိုတော့အယိုးကြီးခွေခွေကြီးထိုင်နေရတယ်ကျွန်တော်အယိုးကြီးအကုန်အသေးစိတ်မြင်ရတယ်လို့ဟုတ်လားတွေးတွေရှောင်နေတာဆိုရင်ဒီတွေးရနာတာလားအရင်တော့ပူလေကျင်းနေထုံးနေထူးတာလားဆိုတော့အဲ့ဒါပါမြင်ရတာအဲ့ဒါပါမြင်ရတာအဲ့ဒီမှာတန်းမြင်တာဆက်ပြောပါတယ်မြင်ဆက်ပြောဆက်ပြောအဲ့ဒီမှာတန်းမြင်တာဘာလို့ငါ့ကိုတွေးတွေအရင်တော့နာတယ်ဒီနေ့စပုတ်တယ်လို့ထိုးလို့ကျင်းနေဆိုတာဘယ်ဟာဖြစ်တာတော့ဆိုတော့ကျွန်တော်သိချင်တာသိချင်တော့ခြေလိုက်ကြည့်လိုက်ရောလေဖဲတွေးတွေစီးနေအောင်အချက်တိုင်းချက်တိုင်းအချက်လိုက်ချက်လိုက်တစ်ချက်ချင်းစီးနေရစကျွန်တော်ကတိရတိနေညာတိနေဟုတ်ကဲ့အချက်တိုင်းတိတယ်ဟုတ်ကဲ့ဒါဆိုမဟုတ်သေးဘူးဒါသူရကျင်တာလည်းမဟုတ်သူရနာလည်းမဟုတ်အယိုးရလည်းသူကသူနေရဟုတ်ကဲ့ဒါဆိုအကျော်ရလားဆိုအချိန်မှာတကယ်ဟိုလေးဟိုဟိုဟိုအကျော်ရဟိုဆေးရုံမှာအချင်းမြင်ရတဲ့အကျော်ရတိုင်းပဲဟာအကျော်ရလည်းဒီနေ့မှကိုယ်ပြီးတော့အကျော်ရဆင်းလိုက်ဆင်းလိုက်အဖြူရောနေဟာမြင်နေရတာဟာဒါဆိုတိစီရိုးရလေကျင်လာမဟုတ်ပါလားဒါဆိုဘေးကကျင်လာတော့သူကတလူဖြစ်လာတော့သူလိုင်းလိုင်းနေလေအဲ့ဒီအချိန်မှာဘာဖြစ်လို့ဆိုတော့နှလုံးကခုံလိုက်တဲ့အချက်တိုင်းအချက်တိုင်းသူလို့ညစ်ညစ်ထုံနေရလဲကိုကမြင်နေရတာတိလားဒီခန္ဓာကိုယ်မှာလေအဲ့အရာတွေကိုလေဘလို့မြင်လာမှမသိဘူးခင်ဗျကို့မှာကျင်တာအရင်တော့ကနားလာကျင်တာဘယ်ရတော့ဆိုတာသိချင်လို့ကျွန်တော်ကကြည်ရင်လည်းအဲ့အရာတွေဖြစ်တာအဲ့ဒါဖြစ်ရင်လည်းဒီအမားတွေပြောတော့ကြတော့ဒီမားတွေရတဲ့ကျွန်တော်လည်းအဲ့တော့32ခေါင်းထာတာမြင်တာဆိုတာဒီမန်နီမှာလည်းရှိတယ်ပြောလိုက်ပြောတယ်ဆိုတော့ကျွန်တော်လည်းသုံးသပ်ဖို့ဆိုတာဘာမှမတည်ဘူးလေဟုတ်တယ်မလားအဲ့တော့ဘာမှမပဲဘယ်တိမှာတော့ကျွန်တော်ကလည်းအဲ့ဒါနေပဲအဲ့ဒါကောင်းတယ်ဆိုလို့ဆိုတာအင်းကောင်းတာဟုတ်ရှင်ဟုတ်မှာငါဟိုကျင်းနေအောင်ထိုင်ရောပြောရလဲဖြစ်ဖြစ်ဖြစ်မှာပေါ့လေဟိုကလည်းကြည့်ရပြဟုတ်လေဟုတ်ရှင်ဟုတ်မှာပေါ့လေကျွန်တော်အဲ့လိုလေးနားထောင်ပြီးတော့မှဆရာတော်ကြီးသွားလျှောက်တော့ကြာမှဖဲအဲ့ဒါဟုတ်တယ်တဲ့ဒါပေမဲ့ဆရာတော်ဘာလို့ဆိုတော့ကြတော့အဲ့ဟာကြီးဖြစ်နေတာဟာတဲ့မဟာနဲ့မဆိုင်ပါလားငါလောက်တာမဟုတ်ပါလားဆိုရင်ညံလေးထက်ထည့်ဝင်လို့တယ်တဲ့ဆိုတော့နောက်တစ်ခါထိုင်နေတဲ့စိတ်ကတားပေါက်လာတာဘောလို့အထက်လောက်ကြည့်ချင်တော့လေရှုကျင်တော့အဲ့လောက်ချင်တော့ဆိုတော့အော်အဲ့ရှိမှာဟောငါနဲ့ငါလောက်တာမဟုတ်ပါလားဟာငါထုံခိုင်းတာလည်းမဟုတ်ဘူးဒီအဆုတ်ကြီးကဟောငါအထက်ရှူရလဲငါရှူခိုင်းတာမဟုတ်ဘူး
ဆိုတဲ့အချိန်မှာနောက်တစ်ခါထိုင်နေထိုင်နေချိန်မှာကျွန်တော်အဲ့ဒါကိုလုံးမိနေရတယ်။ဟိုတုံးတုံးတုံးတက်မိနေရတယ်။နတ်တာသဘောရှိတယ်။နတ်တာဆိုတာမတိသေးဘူးပေါ့လေအမှန်တော့ဟိုကျွန်တော်တုံးတက်မိနေရတယ်။တုံးတက်နေအော်ထိုင်နေချိန်မှာဒါပဲမဲလို့ဆရာတော်လို့ကြည်လာအော်ကျွေးတော့အသားလေးစူးစူးရနဲ့လှုပ်သွားရဲ့လို့အော်လှုပ်တာတော့မှဒီပြီးတော့ဟိုငါ့ရဲ့ရှုတာလေးဇံပြက်လိုက်တာပြီးတော့စဉ်းစားမိတယ်ဆိုတော့အချိန်မှာဆရာတော်ကနောက်တစ်ခုဗာပေးလို့ဆိုကြတော့အတန်လေးကြားလိုက်တာလို့ဆိုလို့ရှိရင်နဲ့အဲ့မှာစိတ်ကလေးကိုလေသူကစိတ်တာကိုကျွန်တော်တပြီးတော့ကျွန်တော်ကိုတင်လိုက်တာကျွန်တော်မသိဘူးအဲ့ဆိုရင်တီးလိုက်တာတော့တီးလိုက်တာလေးကဟိုစိတ်ကလေးကငါစိတ်ကတီးပါလားဒီဟာလေးကိုငါတီးပါလားဆိုတဲ့ဟာလေးကိုတဲ့အဲပြန်ကြည့်လိုက်တဲ့ဆက်ချင်ပါဟာဒီကျွန်တော်နောက်တစ်ချိန်ထိုင်မြင်မြောင်ကြည့်လားနောက်တစ်ချိန်ကထိုင်မြင်မြောင်လေဆက်နေရလေသူကအချိန်နဲ့အချိန်နဲ့ဆက်နေတယ်နော်ကျွန်တော်ကအဲ့ဒီလုံရင်းနဲ့လည်းငါထိုင်နေတာမဟုတ်တာနော်ကျွန်တော်လမ်းချောင်းနေရတော့ရေချိုးနေတော့လည်းဒီကောင်ကအဲ့ဟာကိုပဲကျွန်တော်အာယုံကရောက်နေတာလေရောက်နေနေလဲထိုင်တော့ကျတော့ဒါဆိုရင်ဒါကိုတိပါလားလို့လိုက်လိုက်တာနဲ့လေသူကလုံရင်းတန်းတန်းဘာတွေဖြစ်လာအောင်ဆိုတော့ဟောဒီဘက်ကကြီးကြီးနဲ့ကြားလိုက်တယ်ကြားလိုက်အောင်ငါစိတ်ကဒီကနေ့ကြားလိုက်ပါလားဆက်ချိန်မှာနောက်တစ်ခုကပေါ်လာတယ်ဟောသူကစိတ်ကလေဒီလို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 လေသူကတိပါလားစိတ်သွားတယ်ကိုဒီလိုလိုက်တည်နေရကြည့်လားဒီလိုလိုက်တည်နေဟာနောက်ဆုံးမှအချက်တွေကမြန်းလာတာဗျာဟောနဲ့ဟာစိတ်ကတိအိုင်းမြန်းအဲခုံးကြီးကတင်ငန်းလေးဖြတ်သွားလေလေးထိုးလိုက်တာဟောလေလေးထိုးတော့ငါသိပါလားစိတ်တော့ဆက်လိုက်လိုက်ရှူနေအမှန်ကျွန်တော်အဲ့တော့သတိကတ်တယ်လေသတိကတ်တာအမှန်လေဖလို့ဒီကတော့စိတ်သွားတဲ့ကိုကိုစိတ်သွားတဲ့ကိုကိုသိနေဟောသိပါလားဆိုပဲချုပ်သွားတယ်သိပါလားဆိုပျောက်သွားတယ်သိပါလားလို့သိလိုက်တာချင်းနောက်တစ်ခုကသိနေပြီစိတ်ကရောက်နေတယ်အလောက်ထိလိုက်သိရစစစစစနဲ့မြန်းလာတယ်မြန်းလာတဲ့အချိန်မှာဆရာတော်သွားလျှောက်တယ်အဲ့ဒါဆိုလို့ရှိရင်နဲ့အဲဒီတဲ့စိတ်ကငါနဲ့မဆိုင်ပါလားဆိုတာထက်လောက်ကြီးရဲ့တုံးတက်ကြီးဆိုတဲ့ချိန်မှာဆရာတော်ကလေဟာဘာမှလာမပြောတာနော် तू ကသူ့လက်ဆင်ကတခုပြီးတခုကကျွန်တော်ဒီနေ့ဒီအောင်တော်တော်အံ့ဩတယ်ဆရာတော်ကိုပြလာဟိုလောက်ပါလားဆိုတဲ့ချိန်မှာကျွန်တော်ဟောတိပါလားငါနဲ့မဆိုင်ပါလားဆိုတဲ့ခါကြီးရှုလာအဲ့ချိန်မှာလေငါနဲ့ဆိုင်ပေါ်တဲ့ဆိုင်မှာဟိုဟိုအမအမျိုးသားလေကိုနိုင်အန်းနေတီးပေးတာကျွန်တော်တရားထိုင်နေချိန်မှာတဲ့စိတ်ကကြီးမျက်လုံးလေးရတဲ့ထင်ကမျက်စံလေးရတဲ့လှုပ်နေတယ်တဲ့ကျွန်တော်တမာတိကတီးတာတီးနေခန္ဓာကိုယ်ကလာငြိမ်တာတဲ့မျက်စံလေးလှုပ်နေတယ်တဲ့ဆိုတော့အဲ့ဒါဘာလဲမသိဘူးတဲ့တခုခုတဲ့ဆိုတော့ကျွန်တော်ဆရာတော်ကိုသွားလျှောက်တာဆရာတော်ကလျှောက်တော့ဆရာတော်ကဘာလဲဆိုတော့ကျွန်တော်အဲ့ချိန်မှာတပည့်တော်တတိယတော့မလှုပ်ဘူးခင်ဗျာလို့ဒီကမျက်လုံးကလှုပ်နေတယ်လို့ဘာလို့လှုပ်တာအောင်ဆိုတော့မျက်စံလှုပ်တာအောင်ဆိုတော့တပည့်တော်ကဒီအတန်ကြာရင်မျက်လုံးကဒီဘက်ကိုဟိုအာယုံကတိလိုက်တယ်ကဒီကိုရောက်သွားတော့ကြာတော့လို့မျက်လုံးကဒီရောက်တယ်ဒီဘက်ဆိုရင်မျက်လုံးကအဲ့ဒါကြောင့်ဒီဘက်ကမျက်စံလေးကလှုပ်နေတာလို့ခင်ဗျာအော်အဲ့ဒါဆိုလို့ရှိရင်နဲ့ဆရာတော့ဘာလို့ပြောလို့ဆိုတာခွန်ကြီးကတော့ဘာမှမပါရှိဘူးနဲ့ခင်ဗျာစိတ်ကြီးကိုပေါ်တိုင်းလိုက်ဆိုရစိတ်ကိုသူကအစိတ်ကိုစိတ်တောက်ရှုလို့ရှုခန်းလိုက်တယ်နောက်ထပ်သူကရှုကထပ်ပြီးလိုက်တယ်တော့အမှန်ကျွန်တော်ကလည်းဘယ်သိမလဲဟိလာမျက်စံမလှုပ်အောင်ပဲကျွန်တော်ကမျက်စံလှုပ်တယ်ဆိုတော့ဒါမငြိမ်ဘူးဆိုတာမကောင်းဘူးဆိုရယ်မျက်စံမလို့လို့လက်စိတ်ဘောကဘာရှိလဲဘာမှမရှိဘူးကြားတယ်ဘာမှမရှိဘူးလို့ပြောလိုက်တဲ့အချိန်မှာခုနကတော့ဘာမှမရှိဘူးဆိုတာရှိသေးလားတဲ့ဘာလည်းမရှိတော့ဘူးဗျာမရှိတော့ဘူးဗျာလို့ပြောလိုက်တဲ့အချိန်မှာအခုနကတော့မရှိတော့ဘူးလားမရှိတော့ဘူးဗျာဟာပြီးတော့သိပြီဗျာမရှိဘူးမရှိဟာမရှိတော့ဗျာချုပ်သွားပြန်ပြီတဲ့ပြက်သွားပြန်ပြီတဲ့ပြက်သွားပြန်ပြီလို့ပြောလိုက်တဲ့အချိန်မှာခုနကတော့ပြက်ကလည်းပြက်မရှိတော့ဗျာစက်တိုက်ကိုဟိုရှေ့ဟာနေတော့စက်တိုက်ပြက်ဟာအဲ့ဒါကျွန်တော်အဲ့ဒါပဲလိုက်တော့တာအာတိပီဖျားဆိုတာနဲ့လေကျွန်တော်အဲ့ဒီနေ့နှစ်ရက်လောက်ပေါ့အဲ့ဒါနဲ့ဟောချုပ်သွားပြန်ပြီချုပ်သွားပြန်ပြီဆိုတဲ့ဟာကရှိလိုက်တဲ့အချိန်မှာအာမရှိတော့ပြန်ဘူးချုပ်သွားပြန်ပြီဟာချုပ်သွားပြန်ပြီစိတ်ထဲမှာချုပ်သွားပြန်ပြီချုပ်နေတယ်အဲချုပ်နေရဲဆိုတဲ့အချိန်မှာဟိုချုပ်တလုံးကပေါ်လာပြီလေနောက်ထပ်ချုပ်တလုံးပေါ်လာပြီချုပ်သွားချုပ်ပြက်ပြက်တယ်ပေါ့နော်ပြက်တယ်လို့သိလိုက်တဲ့အချိန်မှာဒီဟာကိုပြက်တယ်လို့သိလိုက်တဲ့အချိန်မှာပြက်ဆိုတဲ့တလုံးကနောက်မှပေါ်နေပြန်နော်ပြက်ပြန်ပြန်မို့ပြက်နေရင်ပြက်တလုံးပေါ်နေရအဲ့ပြက်တလုံးပေါ်နေပြီဆိုတာသိလိုက်တဲ့အချိန်မှာနောက်ကပြက်တလုံးကပေါ်နေပြန်စိတ်ကလေပြက်ကံပေါ်နေဟိုအဲ့ဟောမှာဇက်တိုက်လိုင်းနဲ့တားငင်းတာငင်းသွားတာငင်းသွားအဲ့ကောင်ကလိုက်လာတာပေါ့နော်လိုက်လာရင်တန်းကျွန်တော်က10ရက်ပြောင်းဆောင်မဆိုင်နဲ့တော့ကျွန်တော်30ရက်နေ့ကျွန်တော်ကခီးထွက်သွားတယ်အဲ့နေပဲတပီတော်လို့ခုနကတော့ချုပ်တလုံးလုံရင်ခုနကချုပ်ဆိုတာပဲမြင်းနေရဲ့ခင်ဗျာလို့ချုပ်ကိုပဲကြည့်နေလိုက်တယ်ချုပ်ပြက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 ်တာပဲဖြစ်နေတယ်လို့ဆွဲချင်မှာကျွန်တော်အဲ့ဒါနဲ့ပဲပြက်နေတာနဲ့ပဲကျွန်တော်အဲ့ကိုရဲ့စကံပြီးသွားတာပြီးသွားတာ
ပြက်နေဆိုတာနဲ့ပဲပြက်နေတာပေါ့နော်အဲ့ဒီမှာခုနချုပ်ဆဲပေါ့နော်ပြက်ဆဲကိုတူတူပါပဲချုပ်ဆဲနဲ့ပြက်ဆဲကတူတူပါပဲအဲ့ဒီအချိန်မှာနော်ဒီနိုင်ဒီကိုယ့်ရဲ့စကံကျွန်တော်တစ်နှစ်လုံးလုပ်ဖို့ရအတွက်ကျွန်တော်အမှန်တမ်းပြောရရင်တစ်နှစ်လုံးကြာမှာအိမ်မှာ3ချိန်မဲလုပ်ဘူးလေတခါမှမလုပ်ဘူးဒီလားတခါမှမလုပ်ဖြစ်ဘူးဘာဖြစ်လို့ဆိုတော့မနေ့ဆိုလဲမအားလို့ပြည်ကျောင်းဘူးအားနဲ့ဟိုအားနဲ့တော့စိတ်သာရှိတယ်မလုပ်ဖြစ်ဘူးဟာကျွန်တော်လေးကျွန်တော်အဲ့ဒီတစ်နှစ်ပြည့်ခံကြီးရကြောက်လာငါအိမ်မှာလုပ်မယ်ဆိုတော့မလုပ်ဘူးလားဟာဒီထဲမှာလုပ်ဒီထဲမှာလုပ်မယ်မလုပ်ဘူးမလုပ်ဘူးဆိုတာကျွန်တော်အိမ်မှာမလုပ်ဖြစ်တာကိုကြောက်သွားတာကြောက်သွားတဲ့အချိန်မှာငါနာကြီးရှိလုပ်ရှင်နေငါဒီတော်တာမှမဖြစ်ရင်ငါဒီခုနေသေးသွားရင်ငါဒုက္ခရောက်မယ်ဟုတ်ကဲ့ဆိုတာကြောက်လာတယ်ကျွန်တော်ရဲ့ပန်းနိုင်ရည်ရွယ်ချက်လေးရှိနေသေးရအောင်နော်ရှိနေသေးတော့မဖြစ်ရင်ကြောက်တယ်ဆိုတဲ့ဟာမှာအဲ့နဲ့ဒီနိုင်ရှိလှုပ်ချင်တာနဲ့ဒီကျွန်တော်ကရည်ရွယ်ချက်တော့ရှိပြီလားအဲ့ဒါလည်းမောက်ဝေတို့ကျေးဇူးပါပဲဘာလို့လဲဆိုတော့ကျွန်တော်ဆာရင်ငါတနှစ်လုံးပြက်လာကြာပြီငါဒီဟာကြီးဆလို့ရင်ငါအစာတွေပြန်လို့ရမယ်ထင်တယ်ဆိုပြီးတော့ကျွန်တော်ပြန်ဝင်လိုက်တာကိုယ့်ရဲ့စကံကိုအစ်စ်ပြန်ဝင်လိုက်တယ်ဟုတ်ကဲ့အစ်စ်ပြန်ဝင်လိုက်တဲ့အချိန်မှာဒါပေမဲ့လို့ဗျာမပြောက်ဘူးတိလားမပြောက်ဘူးဗျာဗျာဘုခွန်းတဲ့တော့ကကိုယ့်စကံအစ်စ်ပြန်တော့အောက်လာမှာဗျာဟုတ်ဒီမှာလေပြီးခဲ့တာပြီးခဲ့တာပါအောက်တော့ပါလေပြီးခဲ့တဲ့ပြန်ဝင်လိုက်တာမပြောက်ဘူးဗျာကျွန်တော်ရှူရှူထွက်လိမ့်ဝင်လေရှူတာရှူရှူရှူလေအစာနဲ့ပြန်လုပ်မယ်ဆိုပြီးတော့အစာပြန်ဝင်တာဒါပေမဲ့လို့ရှူလို့ရှူလိုက်တာနဲ့မရခွန်းတော့ခြုံစက်ပြန်ရောက်ပါဟုတ်ခွန်းတော့ခြုံစက်ပြန်ရောက်ပါอ๋อตู้เนี่ยอเส้นอ่ะเลเวลอ่ะหมอโหโหเลเวลทาร์เก็ตเลเวลก็เปลี่ยนออกอ่ะทาร์เก็ตเลเวลยောက်ตาเว้ยเนี่ยบลูเปลี่ยนมีฉะๆไม่เลื่อยหรอกครับชุบเซ้ไม่เปลี่ยนยောက်ว่ะฮะชุบเซ้ไม่เปลี่ยนยောက်ว่ะแกอะไรส่วนนี้แหละไม่ตัดหน่ายหมูสมมุติว่าชุบเซ้ไม่ชุบฉันว่าอะอย่างน้องอ่ะโหลชูมั้ยปองเชิงนี่พี่เอาลงมั้ยโหซินซ้าไปมั้ยโหไม่ผิดหูว่าชุบเซ้ไม่เปลี่ยนยောက်อีสิทธิ์เกลี้ยงแหละหนูก็เลยလွတ်ထားပြီလားဖြစ်လားဘုံရခဏလို့ကြာပါတော့နော်ကြာပြီတော့မှဘုံကြာပြီတော့မှပထမဘုံကြာပြီတော့မှစိတ်လူခဏကိုဟိုဘောင်းချိန်တော့ကလွတ်တယ်လွတ်ထားတာပါတော့လွတ်ထားတဲ့ဟာမှာကျွန်တော်တို့ကဟိုဟာဖြစ်နေတာဗာလဲအဲ့အနေပဲထိုင်းနေတာအဲ့အနေထိုင်းနေတဲ့လမ်းအဲဟိုမမွန်ချုံနေလားမနီမာနဲ့ဟုတ်တယ်မနီမာနဲ့ဟိုမဟွာနဲ့ဒေါက်ဆင်ရင်းနဲ့လာတာလာပြီတော့မှအဲဗာနဲ့ထိုင်းနေရတော့နဲ့ကျွမ်းမဲချုပ်ဆင်းနဲ့ထိုင်းနေတာလို့ပြောတာချုပ်ဆင်းနဲ့ထိုင်းနေတာပြောရင်လည်းကျွန်တော်ကလေအဲ့ဟာနေပဲလူတွေထထသွားတာအားနာတာပေါ့နော်ကျွန်တော်ကဒီဆက်ဆက်ထိုင်းနေတယ်နှစ်နာရီပြည့်လဲကျွန်တော်ကမထအောင်ဘူးသုံးနာရီလောက်ဆက်ထိုင်းသုံးနာရီလောက်ကတော့ငယ်တဲ့လူလူခဏနဲ့ထိုင်းနေတော့အားနာလာလူတွေလည်းကျန်တဲ့လူတွေလည်းခွန်ကြီးတွေလည်းအားနာပါပေါ့နော်ကျွန်တော်မဖြုတ်ခဲနဲ့နေတော့အားနာတော့ကျတော့ကဲမထူတော့ဘူးလို့ကျွန်တော်ဒီမှာနေနိုင်ရှိလုပ်မယ်လို့ဘုကကနိုင်ရှိထိုင်မယ်လို့ဟိုရည်ရချက်ကလည်းဟိုကြောက်တဲ့ဟာရှိနေတာပေါ့နော်အဲ့နိုင်ရှိလုပ်မယ်ဆိုတော့ဆရာတော်တော့လျှောက်တယ်ဆရာတော်ကလည်းအော်လန်ကျမ်းမှလို့ဆိုတော့မဖြစ်ဘူးဆိုတော့ဟာဒီမောက်ဝေရန်နေသူလိုက်လျှောက်ပြီးတာလျှောက်ပြီးတော့နိုင်ရှိလို့ရှင်လို့လို့ပြောတာအဲ့တော့ဟောကျွန်တော်တယောက်တည်းကိုအဖေကဟိုဦးထွန်းကြီးလာမရှင်နော်နော်အဲ့တော့၃၅လေးဆိုတော့ဟော၃ထိုင်လိုက်၅ထိုင်လိုက်ဟိုအော်လန်ကိုတက်ပါမယ်ဒီမှာအော်လန်ကိုပါမယ်အဲ့ကိုကိုရဲ့မပြေခင်ပါဘာကိုရဲ့မပြေခင်မှာကျွန်တော်ခွဲပြီးတော့၃၅လေးလုပ်နေတာ3လောက်လိုက်5လောက်လိုက်ဆောက်ပါကိုထိုင်အခုဆောက်ဆောက်ပါဆောက်ပါတော့လောက်တိုင်း5လိုက်4လိုက်ဒါပေမဲ့4လိုက်မထိုင်ပြပါအောင်3နဲ့5နဲ့ပဲပြီးပြီးသွားတာ3နဲ့5နဲ့ထိုင်လိုက်4လိုက်ကျတော့ဟောစစ်ကဟမ်ကိစ္စလေးပေါ်လာလိုက်ကိစ္စလေးပေါ်လာလိုက်အဲမလုပ်ဖြစ်လိုက်3နဲ့5နဲ့လုပ်လိုက်ဖြစ်နေဒါပေမဲ့လို့လीအဲ့ဒီနေ့မှာဘာပြောလို့ဆိုတော့မနေ့4နိုင်မှာထိုင်လိုက်တယ်နော်မနေ့4နိုင်မှာအငယ်ဦးထွန်းကြီးနဲ့ကျွန်တော်ထိုင်လိုက်တာဟုတ်4နိုင်ရနေစွန်းစားကြည့်ဆုံးမယ်ဆိုပြီးတော့ဟော4 5 6 9ခွန်ကဖြုတ်ဆူဆာကြမယ်ဆိုတော့ကြည်ရထားတာဒါပေမဲ့လို့လေကျွန်တော်အဲ့ဒီကခံလိုက်တာမှမဖြုတ်ဖြစ်တော့မဖြုတ်ဖြစ်တော့ဆိုတော့ကျွန်တော်ချုပ်ဆဲကိုမိနေတာချုပ်ဆဲတိဒါဝဲရှိနေတာဟုတ်တယ်ချုပ်ဆဲတိမိနေတဲ့ခါမှာဟိုအမားတို့မမွန်ချုံလည်းပြောဘူးတယ်ကျွန်တော်မမွန်ချုံကတော့ပြောဘူးတယ်အဲကျွန်တော်သူ့ကိုတော့အတင်းသူ့အဲ့တော့အတင်းလိုက်ကပ်ပြီးအတင်းလိုက်မေးနေတာဘာလို့ဆိုတော့ကျွန်တော်ဖြစ်တော့ဆိုတော့ရတော့ချုပ်ဆဲကိုကြည့်နေနေလဲအဲ့ချုပ်ဆဲကလေအဲကြီးနေတာជីជីနေတာជីနေနေတော့ကြောက်ကြက်တော့ထိုင်ရတယ်ရတယ်ဆိုတော့ကျွန်တော်ဘလောက်ထိထိုင်တော့၄နာရီရနေညနေ၂နာရီလောက်နေတော့တနာရီခွဲတိအောင်တနာရီခွဲနေ့မနေ့အာရုံစုံလည်းထိုင်မစားဘူးနေ့စုံလည်းမစားတော့ကျွန်တော်စက်တိုက်ထိုင်ရတော့မနေ့ကနေထိုင်တယ်ညနေမနေ့၄နာရီရနေထိုင်ရတာဟိုဟာနေ့လေတနာရီခွဲတိအောင်တနာရီခွဲကြောက်ကြောက်တော့အယူနဲ့ကျွန်တော်လည်းဆိုတော့ကြောက်ပါ၉နာရီလောက်ရှိတော့
9 นาทีจ่อเลย9นาทีก็ไม่ถูกมาไม่ถูกไอ้เดี๋ยวจะไม่ถูกตัวนี้เอาอันนี้ลาชุบไข่นะตัวนี้ซ้อมซ้ําตัวบ่ซ้อมซ้ําซ้อมซ้ําซ้อมซ้ําอ๋อไม่ซ้อมลุดออกอะคือไอ้อู้ซ้อมเลยซื้อไอ้ตะนี้ลงไม่ซ้ําไม่ออกบ่ซ้ําไม่ออกเลยหมอเลยตรุก็โหว่าไอ้เนี่ยไม่ซ้ําไม่ไล่ออกเลยญาติจารย์เราอู้ไม่ซ้ําซ้ําไอ้บ่ไอ้ว่าจาซันยุคล้านนี่ไอ้เนี่ยซ้ําไล่เลยจาซันยุคเนี่ยไม่เปล่าจริงๆล่ะไม่ซ้ําไล่ဘာလို့ဆိုတင်းနေကုန်မစားဘူးစားရမယ်ဆိုတော့ဟာဆန်ကျူလာမှလာမှာသူ့ကိုစားရတော့ဘူကောဘူကောဘူကောဆောက်ဆဲဘူကောလည်းလာပြီးတို့လုပ်နေရတယ်စားတယ်အဲ့နေကြတော့သူကစမင်းစားတယ်သူတနေ့လုံးဘာမှလည်းမစားသေးဘူးဆိုပြီးတော့နာအင်းဖြုတ်ခိုင်းတာဖြုတ်ခိုင်းပြီးတော့ဒီမှာဘာလဲမသိအကောင်တက်တယ်ဆိုသူကအကောင်လာနှုတ်ကြနှုတ်ကြဆီမှာကျွန်တော်ပြုတ်သွားတော့ဟောဒီမျက်ဖုံးကိုလာနှုတ်တာလာတာနှုတ်ချက်ပဲဟုတ်ကဲ့လာနှုတ်တာပြုတ်သွားတော့ဘာအကောင်တက်နေလဲကြာနေတော့ဘုံဘုံလေးကလွဲ့ပြီးတော့ဒီလိုပဲလေကံမွေးလေးရလေးတော့ဉာဏ်နဲ့ဟောမတော့ညက်ခုံလေးကလှုပ်လှုပ်လိုက်တာဒီလိုအကောင်မျိုးဖြစ်နေတာတိုက်လိုက်တိုက်လိုက်ဖြစ်နေတော့အဲ့အမွေးလေးကရွာတော့လှုပ်လို့ကြွကြွဖြစ်ပါသေးဆိုရင်အဲ့ဟာလေးကိုတော့မလိုက်တာအဲ့မှာပြုတ်သွားတယ်အဲ့ငွေရနေစားပြီးတော့ကျွန်တော်ပြန်ထိုင်နေအဲပြန်ထိုင်နေအဲ့ငွေကပြန်မရောက်ဟုတ်လားအဲ့ငွေကဟိုချီချင်းနေအောင်ပြန်မရောက်အဲ့ငွေကရောက်လေငါမဟုတ်သေးပါဘူးလေးဆိုတော့ထင်တာပေါ့နော်နောက်ဆုံးမှကျတော့ဒီမှာလုတ်လို့တော့တိတ်မလွယ်ဘူးကျွန်တော်ဆုံးဖြတ်လိုက်တာဆရာတော်နဲ့ရင်သွားလျှောက်တာဆရာတော်သွားလျှောက်တာဆရာတော်နဲ့ဘယ်သူမှမရှိခင်လျှောက်တာမှန်တော့အဲ့တော့ကတော့ဟိုမလျှောက်ရဲဘူးပေါ့နော်ဆရာတော်တပည့်တော်ကိုဟိုဝါရင်းကြမှာမလုတ်ပါနဲ့ခင်ဗျာတပည့်တော်အခုလုတ်ပြီပါခင်ဗျာတပည့်တော်တော့အခုလုတ်မှပဲလုတ်ရှင်တာပါခင်ဗျာတခါကြီးဘာလို့ရုံးနဲ့ဟုတ်လားတခါကြီးကဘာလို့ရုံးလားတပည့်တော်ကလို့အခု2012ခုနှစ်အတွင်းနော်2012ခုနှစ်ဒီဒီဇင်ဘာလမကုန်ခင်မှာတပည့်တော်ကဒါဖြစ်တာမဖြစ်တာနောက်ထရတာမရတာနောက်ထတပည့်တော်ကတောတာမယ်တော့အနည်းဆုံးဖြစ်နေတာခင်ဗျာတပည့်တော်ကြီးရဲ့ချက်ကရှိတာလေဟုတ်လားတပည့်တော်တောတာမယ်ဖြစ်နေတာတပည့်တော်တက်ခဲ့တဲ့ကရှိတယ်လို့2012ခုနှစ်မကြော်ခြင်းဘူးလို့တောတာမယ်ဖြစ်တာတပည့်တော်ဟောအဲ့ဒီခါမရရင်တပည့်တော်ဘလို့မှတပည့်တော်ဆရာတော်ကတင်ပြန်လိုက်ပါအောင်နားလိုက်ပါအောင်လှုပ်ထိလှုပ်ပါအောင်ဆိုရင်တပည့်တော်စိတ်ပါမှာမဟုတ်ဘူးလို့ဆရာတော်ကညာကြီးသွားလျှောက်တာဟုတ်လားဟုတ်ကဲ့နော်သွားလျှောက်တာဖြစ်ပြီးမှတောတာပဲဖြစ်လို့ဖြစ်တရားကံဖြစ်ဖြစ်ပေါ်လို့တရားကံအင်းတောတာပဲတော့အနည်းဆုံးဖြစ်ချင်တာခင်ဗျားလို့2012ခုနှစ်အတွင်းမှာတရားကံတောတာဖြစ်တော်ပြီခင်ဗျားလို့ဆရာတော်ကြိုက်တယ်လို့ဒီလက်ကြီးမြောက်ထားဆိုလည်းမြောက်ထားမယ်ချီတော်တစ်ချောင်းနဲ့ရက်နေဆိုလည်းတပည့်တော်ရက်နေဆရာတော်ကြိုက်တာခိုင်ကျွန်တော်တပည့်တော်လည်းရတယ်ပြာတရားတိတ်ချက်ပြီးတော့ရုပ်ရှင်ခင်ဗျားလို့ဟောတပည့်တော်ဘာမှမသိဘူးနော်လို့ခင်ဗျားသာလည်းမသိဘူးတရားတော်ကတရားလေးဟုတ်ခုနကတော့လက်မြောက်သားဆိုလက်မြောက်နေအဲ့တော့အမျိုးမျိုးမေးတာပေါ့လေဘယ်လိုလုပ်မလဲပေါ့လေနောက်ဆုံးပိုင်းကတော့တပည့်တော်အဲ့ဒါမရဘဲနဲ့ရမှလုပ်ရမယ်ဆိုလုပ်မယ်လို့တားရီတပည့်ကြီးဆွန့်ခဲ့ရမယ်ဆိုရင်တော့တပည့်တော်လို့ဘလောက်ဒီဘုန်းကြီးကလည်းမေးတော့ဆိုတော့ဟောလုပ်တဲ့အချိန်မှာအဲ့လိုဆွန့်ထားမှလည်းရတော့ရမှာပဲမှန်တပည့်တော်ဟောတပည့်တော်ရဲ့သားသမီးတွေမိမိမတွေမိဘတွေကိုတပည့်တော်စွန့်ခဲ့တဲ့ဘဝတွေများပါပြီခင်ဗျာเนาะသူတို့ရှိတယ်သူတို့လက်ရှိတယ်เนาะအဲ့ရလျှောက်တာများပါပြီခင်ဗျာလို့ဒီဘဝမှာစွန့်တာလည်းအရင်ဘဝတော့စွန့်တာနေတူတူပါပဲလို့တပည့်တော်အဲ့လိုစိတ်ဆုံးဖြတ်နိုင်ပါတယ်ခင်ဗျာလို့လက်ချက်မှာဆုံးဖြတ်နိုင်ပါခင်ဗျာဆိုတော့တပည့်တော်အဲ့လောက်ထိခုကိုလှုပ်ချင်တာခင်ဗျာလို့တပည့်တော်၁၂ခုနှစ်ကိုမကြော်ချင်ဘူးခင်ဗျာလို့ဆက်ချက်မှာအဲ့ဒါဆိုတော့ကျွန်မဆရာတော်ကလည်းစိတ်လျှော့ပြီးတော့မှအဲအားဆိုရင်အွန်လိုင်းကိုလိုက်ခဲ့တဲ့ဆရာတော်လည်းအဲ့ဒီရက်ဒီအားတယ်တဲ့ဆရာတော်လည်းရိုက်ခဲ့အားတယ်ဆိုဒီမှာတော့မနေနိုင်ဘူးဆိုတော့ချိန်မှာအချိန်မှာအွန်လိုင်းကိုလိုက်သွားတာဟုတ်ကဲ့အွန်လိုင်းလိုက်သွားတဲ့အချိန်မှာလေဟို3-5-4 3ရက်ထိုင်ဟုတ်ကဲ့ဒီလား3-5-4 3ရက်ထိုင်ရဲ့3ရက်ထိုင်တဲ့အချိန်မှာကျွန်တော်ချုပ်ဆဲကိုလိုက်တယ်ချုပ်ဆဲဆိုတာပြောတော့တာဟိုဒီအားမမရှိတဲ့ဟာလေးချုံနေတဲ့ဟာလေးလွယ်လွယ်လေးနော်သဘောပေါက်ရတော်တော်နည်းနည်းနားလေရခက်တယ်နော်သူကတိလားနားလေရခက်တယ်ဟာဘာလို့ဘလို့နားလေရခက်တာဆိုတော့ဒီပြည်တော်ကမင်းနဲ့နေတိုင်းဟောနောက်ဆုံးမှဒုတိယနဲ့တွေ့တယ်ဒုတိယနဲ့တွေ့ရလဲအဲဘောလုံးမွဲကံလို့ရတဲ့ကားတဲ့တီဟိုတော့ဟိုတော့တာမဲ့တရားကံဖြစ်ဖို့အရေးလို့လုတ်တယ်လို့ပဲတဲ့ဘောလုံးမွဲကံလို့ပဲတဲ့အဲတော့ဘောလုံးမွဲမကံခင်မှာဟိုပြင်ဘလုံးကံနဲ့ပညာတက်ရတယ်တဲ့ပညာတက်ဖို့အရေးကကြွက်သားတွေခံရမယ်တဲ့ကြွက်သားတွေခံဖို့အရေးကအလေးမှမယ်သူပြောတာအဲ့ဒီလိုပဲတဲ့အလေးမှတာဟာတိလနဲ့တူတယ်တဲ့ဟုတ်ကဲ့နော်ကြွက်သားတွေတက်တာဟာတမာရင်းနဲ့တူတယ်တဲ့နော်အစင်ကျင်တဲ့ဟာတွေကပညာနဲ့တူတယ်တဲ့အဲ့ဒီသုံးခုစုံပြီးဆိုမှဘလုံးဝဲပြန်အောင်နိုင်မှာပေါ့တဲ့ဟာအဲ့ဒါကိုသတိရလိုက်တာဟုတ်ကဲ့ဟုတ်ကဲ့
ထရီရလိုက်တဲ့အချိန်မှာကျွန်တော်သူ့နဲ့ပြောတယ်သူ့နဲ့ပြောတယ်ကျွန်တော်မြင်မြန်နဲ့ပြောတယ်သူကြီးရောကျွန်တော်ဟိုတရားသွားကြည့်တဲ့အခါမှာကျွန်တော်တီလာဆောင်မယ်ဆိုတော့ဟိုကလှုပ်လိုက်ရှင်နေလို့ခုံကြီးဝလိုက်ခေါင်းမယ်ထင်တယ်ခုံကြီးဝလိုက်ခေါင်းမယ်ထင်တယ်ဆိုတာသူကလည်းဝှေ့ရှင်ဝှေ့ပေါ်တဲ့ဆိုတာဝှေ့ရှင်ဝှေ့ပေါ်ဆိုရင်မှာကျွန်တော်ဒါဆိုရင်အောက်ချီအလေးမာတာရသွားပြီလေကျွန်တော်အလေးမာတဲ့လုပ်ငန်းပြီးသွားပြီလေဟုတ်တယ်မလားအဲ့တော့ကျွန်တော်ခုံကြီးဝတယ်အင်းတပည့်တော်哦တက်နိုင်နေမြတပည့်တော်အញ្ញံနဲ့တိတလောက်229တွဲတိတ်ဆောင်ဆောင်းသိမ်းပါမယ်ခင်ဗျာလို့တိတ်ဆန်ချတယ်တိတ်ဆန်ချပြီးတော့ကျွန်တော်ဟိုတေချာပေါ်လဲဥဟိုမကျိုးအောင်ဆောင်းတယ်12နိုင်မကျုံမင်းတခုမှမစားဘူးကျွန်တော်အေးချစ်လာကတ်တာဘာမှမစားဘူးအတီလောက်ကိုကထိန်းတာကိုသွားမယ်လမ်းကြောင်းအတွက်အားလိုတယ်လေအဲ့လိုတော့တီလာဆောင်းတယ်ဟုတ်ကဲ့နောက်ပြီးတော့ခုနတမာတိလုပ်တယ်ချုပ်ဆဲကိုလေ3ရက်ထိုင်တဲ့ခါမှာကျွန်တော်ကမေးရှင်နေရဒီချုပ်ဆဲဆိုတာဘာမှမရှိတဲ့နေရာကိုဟိုဘာလို့ကြည်ခိုင်းတာတော့ဆိုရဲအသေးပဲကိုမေးရှင်နေတာဟုတ်ကဲ့မေးရှင်နေတာစိတ်ထဲမှာခဏခဏဖြစ်နေဟုတ်ကဲ့တိလားဖြစ်ထိုင်နေချိန်မှာလည်းကျွန်တော်ကမေးရှင်နေစိတ်ကရှိတော့ဟိုပောက်ပေါက်နေတာပောက်ပေါက်နေတာပောက်ပေါက်နေတော့ဆရာတော်ကိုဆွန်းစားရင်းနဲ့လဲဆွန်းစားပြီးမေးရုံမဲလို့ကျွန်တော်စိတ်ကူးလာတာဒါပေမဲ့ဆွန်းလဲစားပြီးရောဆရာတော်ကကျွန်တော်တရားဟောပါဟုတ်ကဲ့ကျွန်တော်10နိုင်15တနိုင်20လောက်ကြာဟုတ်ကဲ့တရားဟောတာဟုတ်ကဲ့ကျွန်တော်မေးမယ်လို့လိုက်ဦးစင်းဦးရင်ကြီးမမေးနဲ့အောင်ဆရာတော်ရှင်းတာနားထောင်ဟုတ်ကဲ့ရှင်းတာနားထောင်ဟုတ်ကဲ့နားထောင်နေနားထောင်နေနားထောင်နေဒါပေမဲ့ကျွန်တော်ကထပ်မေးမယ်လို့လေဗာရီရှင်းနေလေအဲ့ဒီထင်မှာအတူချုပ်ဆိုရင်အတူချုပ်မေးရဟိုကချုပ်ဆဲဆိုတာဘာကြောင်တော့ကျွန်တော်မေးမယ့်ဟာကိုသူကဆရာတော်သိတယ်အော်ကျွန်တော်ထူးဆန်းတယ်နော်ထူးဆန်းတာရဲ့အများကြီးပဲဆရာတော်ကတော့ကျွန်တော်ကအနည်းချက်ကိုတော်တော်ကြီးနေလာနေလာလို့သိရဟုတ်ကဲ့တိလားကိုဆရာတော်လို့ပြောတာမဟုတ်ဘူးဟုတ်ပါဘူးနော်အကုန်လုံးရဲ့ဆရာတော်ပါပဲအတူတူပဲနော်ဒီကျွန်တော်မေးမိအောင်သူကတည်ပြီးသားပဲတည်ပြီးသားပဲတည်နေတာကျွန်တော်ရင်ထဲမှာတည်နေတာကိုသူသိတည်နေတာဆိုတာကိုမသိဘူးလေကျွန်တော်ကသူသိမှန်းပဲသိမှာအဲ့တော့ကျွန်တော်ကမေးရှင်နဲ့လှုပ်လိုက်ဟာမေးလေးလှုပ်လိုက်ဦးစင်းကြဲဆရာတော်ပြောတာရင်စုံးအောင်နားထောင်စုံးအောင်နားထောင်ပြီးဦးစင်းကြိုက်တာမေးနားထောင်မေးဟုတ်ကဲ့နော်အဲစုံးအောင်ရင်နားထောင်လိုက်တာနဲ့ဦးစင်းရင်ထဲကမေးမဲ့စကားဟာဆရာတော်ကိုမေးပြမှာမဟုတ်တော့ဘူးလေသူအဲ့လိုပြောပြဟုတ်ကဲ့ပြောပါကိုကဘာမှမမေးရသေးဘူးကဲဆရာတော်ပြောတာအရင်နားထောင်လိုက်ပါဦးမလေးဆိုနားထောင်လိုက်တာဟုတ်ကဲ့နားထောင်လိုက်တော့မှဘာရှင်းတော့ဆိုတော့ချုပ်ဆဲကိုဘာကြောင့်ကြည့်ရတယ်လဲဆိုတာနိဗ္ဗာန်လို့ရှင်းတာမလားတဲ့ဦးစင်ကနိဗ္ဗာန်လို့ရှင်းတယ်ဆိုတာပြည့်ညက် Paramat กินတဲ့နေရာကိုတွားရှင်တာတဲ့စိတ်ကလေးကိုတည်ရှင်တာတဲ့အဲ့တော့ Paramat กินတဲ့ Paramat ဒီဟိုရှုရအတွက်ပြည့်ညက်กินတဲ့နေရာမှာစိတ်ကိုရှိမှရမှာတဲ့နော်အတူချုပ်ပါနော်အကောင်မှပြောပါအဲ့တဏှာခွဲလို့ကြာရှင်းလားကြည့်ပြောလဲကျွန်တော်လဲမရှင်းတာမေးတာပါနော်အဲ့တော့ပြင်းညက်กินတဲ့နေရာမှာပြင်းညက်กินတဲ့ဆိုတာဘာမှမရှိတဲ့နော်ဘာပြင်းညက်မှမရှိတဲ့ဘာမှမရှိတဲ့ဟာစိတ်แท้မှာဘာမှမရှိတာဘာဆွဲမှမရှိတာဘာတမုတ်ချက်မှမရှိတဲ့ဟာဘာနာမည်ပေးတာမှမရှိတဲ့ဟာကဲဆိုရက်စိတ်ကလေးကိုစိတ်ရှိမှပဲတပရမတ်ကိုကြည့်မှရမှာတဲ့အဲ့တော့အဲ့ဒါကိုပြင်းညက်กินတဲ့စိတ်လို့ခေါ်တယ်တဲ့အဲ့ဒါကြောင့်ဘာမှမရှိတဲ့စိတ်ကလေးတစ်လုံးကိုတိစီခြင်းလို့ဆွဲနေစီခြင်းလို့သူကသူကချုပ်ဆဲဆိုတာကိုပြောတာတဲ့အဲ့တော့ဦးစင်းမေးမဲ့ဟာတွေကိုပြောလီရှုပ်လီပြောလီအေရှင်ဦးစင်းခဲမှာနားမလဲတွေအေစကားတွေလဲကုန်မှာတဲ့အဲ့တော့အဲ့ဒါကိုမရှင်းဘူးတဲ့အဲ့ဒါကြောင့်ရှင်းမင်းနောက်ဆုံးမှပြောပြပါတော့နော်အဲ့တော့ပြပရမတ်ကိုကြည့်ကျင်တဲ့အတွက်ပြည့်ညဘာမှမရှိတဲ့ရှင်းနေတဲ့စိတ်ကလေးကိုသူကတိစီခြင်းတဲ့အတွက်ချုပ်ဆဲကိုတိခိုင်းချုပ်ဆဲကိုတိခိုင်းတာဟာတဲ့ချုပ်ဆဲဆိုတာချုပ်တာပဲဖြစ်ဖြစ်ပျောက်တာပဲဖြစ်ဖြစ်မရှိတာပဲဖြစ်ဖြစ်ရှင်းနေတာပဲရှိတယ်အားနေတာရှိအတူတူပဲတဲ့ရှင်းတယ်ရှင်းတယ်ပေါ့ရှင်းတယ်တိလားအဲ့ဒါတော့ကြည့်ကျွန်တော်ရဲ့ကြီးပွားရင်အဲ့ဒါပဲဟုတ်ကျွန်တော်မေးချင်တာအဲ့ဒါပဲဆရာတော်ကျွန်တော်မေးလို့မမေးလိုက်ရပဲနဲ့ရှင်းသွားတာအဲ့ဒါပဲတိလားနောက်တစ်ခုကလေဘာဖြစ်တော့ဆိုတော့ကျွန်တော်ဟောနောက်တစ်ခုကတကယ်ကြီးပွားရောအဲ့ဒါဟုတ်ကဲ့တိလားနောက်လုတ်လို့မယ်ဆိုရင်အဲ့ဒါကြီးပွားမယ်ဟုတ်ကျွန်တော်အားပါပါလို့ဘာလို့ပြောပါဗျာကြီးကြီးပွားမယ်ကျွန်တော်တိတိလောက်ပြောပြတာဟောမှားတယ်ပိုင်ပါဘုံပါနော်ဟုတ်နောက်ဆရာကဒီပရမတ်ဆိုတာဘာရင်လုံးခင်ဗျာလို့ကျွန်တော်လည်းဘာမှမပြီးပဲတရားဆိုတော့ဘုန်းကြီးနဲ့ပြီးမှပဲကျွန်တော်လုပ်ခွင့်ရလေဘာမှမသိဘူးကျွန်တော်လည်းတိလားပရမတ်ဆိုတာဘာရင်လို့ဆိုတာမီးဆိုတာပူတယ်တဲ့မီးဆိုတာပူတယ်တဲ့မီးတောက်ကပူတယ်တဲ့မားတယ်ဆိုတာဖြစ်သွားတာတဲ့မားတယ်ဆိုတာမဖြစ်ဘူးခင်ဗျာညာအဲ့တော့ဟောပန်းသားကလဲနေတယ်တဲ့နော်
ตัวเลียนเนี่ยยัดดาเนี่ยสิเลยเนาะเนาะปังอ่ะปังอ่ะเนี่ยเลียนเนี่ยยัดดาเนี่ยสิเลยไอ้นี่ก็ตั้วไอ้ปังอ่ะอยู่เมียนไก่ไล่อยู่สิไอ้ตันฮะเปี่ยวตัวได้สิล่ะเนี่ยเมียนมาตัวเนี่ยปังอ่ะเปี่ยวตัวเลยสรตะบี้หลอลูกปังอ่ะไม่ลุกๆเพิ่นเนี่ยตะบี้หลออกกูชี้ไปแล้วลงแทงล่ะอ่ะตั้วสั่นจีบาล่ะไอ้เปี่ยวล่ะตุงเนตุมาเปียอ่ะตุงเนตุอีสั่นจีเนี่ยตุงเนตุสั่นจีแล้วหุบดาเว้ยตุงเนตุอ่ะเปี่ยวไปเห็นน่ะไม่หุบเลยตั้วคุยว่าดาโอ้ฮ่าไม่รู้เว้ยอ่ะหุบดิฮ่ามามาในตัวชื่อดาเว้ยอ๋ออะห่าปรมัตถ์เลยขอดาเนาะอ๋ออ๋อหุบดาเว้ยอ๋ออะห่าจังว่าตะคูเว้ยตะคูชินน่ะตะนาจนๆแล้วจ๋าเนาะไอ้ซุนซ่าจองเนี่ยมาชินเนี่ยเนาะชินเนี่ยโหအဲ့တော့သွားလာပြမတ်တွေပြောရအောင်အများကြီးပေါ့နော်ဆရာပြောတယ်အဲ့နဲ့ရှင်းတော့ရှင်းသွားပြီးထိုင်တယ်ကျွန်တော်အဲ့လေးရက်ပဲကြာတယ်ထိုင်တာကျွန်တော်အရင်သဘောပေါက်သွားအဲ့လေဘာဖြစ်လို့ဆိုတော့ကျင်းနောက်အဲ့တခုအဲ့တခုရှိသေးတယ်နောက်တဲ့အကီးပွိုင်းဆိုတာမပြောရဘူးဒီအယိုးကြီးဆိုတဲ့သဘောဟာလူကြီးမဟုတ်ဘူးလူကြီးမဟုတ်အမုံနေလို့ပြောရင်နားလည်မလားတဲ့လူတွေကိုပြောရင်ရှင်းမလားတဲ့လူတွေကိုဟာဒါလူမဟုတ်အမုံနေဆိုရင်မရှင်းရှင်းနေတာမဘူးမှလက်မခံဘူးတဲ့အဲ့တော့အယိုးကြီးအယိုးစုကြီးလို့အရင်ပြောရတာအယိုးစုဆိုတာပြည့်ညက်ပဲတဲ့ဟုတ်လားဆရာတော်ပြောတော့နော်အဲကီးဘွားရောဟုတ်လားအယိုးစုဆိုတာပြည့်ညက်ပဲတဲ့အယိုးစုကနေမှဆက်ရှုမှာပဲဒီအယိုးစုဆိုတာဘာနဲ့လောက်တာဆိုတာဆိုရင်အမုံနေဖြစ်သွားဒီဒီနော်အမုံဖြစ်သွားအဲ့ဒီလိုပဲစိတ်ကူရောပြည့်ညက်ကလေးနဲ့ဟိုဟာဟိုဟာတမာလေးကိုလှည့်ပြီးလှည့်စားပြီးခေါ်ရတယ်လို့ပဲတဲ့ခဏလေးတော့နည်းနည်းလေးနည်းနည်းလေးချုံချုံပြီးလှည့်လှည့်ခေါ်ရတာဘောတဲ့ဟုတ်ကဲ့ဒီလားအဲ့ဒါကီးဘွားနော်ကျွန်တော်အနေနဲ့တော့ကီးဘွားပဲဒီလားကျွန်တော်အနေနဲ့ကီးဘွားပဲအယိုးလို့ပြောလိုက်တာလေပြင်းရက်ပဲလူလူမဟုတ်ဘူးလို့ပြောရင်အမုံနေလို့ပြောရင်တော့လက်မခံဘူးလေအယိုးကြီးဆိုမှ तू ကဟိုဟာတန်ရုပ်တင်နေပြက်သွားလေဟုတ်တယ်မလားအယိုးကြီးဆိုတော့တွန့်သွားပေါ့နော်အဲ့အဲ့ဒီအနေမှာဆက်ရှင်ရင်ကျမှဟောပြက်ပြက်နေအမုံနေဖြစ်သွားပေါ့နော်ဟာအဲ့ဒါကိုကျွန်တော်အရင်သဘောပေါက်ပါဟုတ်ကဲ့ဒီစိတ်ကလေးရှင်းနေပြောင်းနေဘာမှမရှိဘူးအားနားနေတဲ့စိတ်ကလေးဆိုတာဘာမှမရှိရဟုတ်ကဲ့အဲ့ဒီကောင်ကိုကြိုက်တယ်လို့ပြင်းညက်တယ်ရတယ်ဟုတ်ကဲ့ကြိုက်တယ်လို့ဝေဖန်လို့ရတယ်ဟုတ်ကဲ့ဟုတ်တယ်မလားကြိုက်တယ်လို့ဝေဖန်လို့ရတယ်စိတ်ကိုမဝေဖန်ဘူးလို့ပြောတာပေါ့ဟုတ်ကဲ့နော်ဝေဖန်လို့ရတယ်ဒီစိတ်ကလေးဟာဘာမှမရှိဘူးဆိုတာဘာမှမရှိဘူးရှင်းနေတယ်အားနေတယ်နားနေတယ်ချုပ်နေတယ်ပျောက်နေတယ်လေးနေတယ်ကြိုက်တယ်လို့ဝေဖန်ဒါပေမဲ့ကိုပြောတယ်လို့ပြောပြင်းညက်တတ်ရှင်တယ်လို့တက်ဒီစိတ်ဟာတော့ဘာမှမရှိအောင်ရှင်းနေအောင်ကိုတည်နေအောင်ဒါပဲစိတ်ဆိုတော့မိတွေ့ရာတခုမရှိဘဲနဲ့အလုံးမလုံးပဲနဲ့ तू မနေနိုင်စိတ်ကကျွန်တော်ရဲ့ခံယူချက်လေးနော်ခံယူချက်စိတ်ကမိတွေ့ရာမရှိဘဲနဲ့ तू မနေဘူးတိရအဲ့တော့ဒီကောင်ကိုမိတွေ့ရာငါဘယ်နေရာမှာ तू အလုပ်ပေးလိုက်မလဲလို့ကျွန်တော်စဉ်းစားလိုက်တာဒီကောင်ကစိတ်ကိုဒီစိတ်ကို तू ဘယ်မှာမိတွေ့ရာ तू အလုပ်ပေးလိုက်မလဲလို့စဉ်းစားလိုက်တာစဉ်းစားလိုက်တဲ့အချိန်မှာဒီပကြီးကားကြီးဘာမှရှိထားလိုက်နော်အဲ့ဟာကိုစိတ်အလုံးလို့လောထားတယ်ဘာမှရှိဘူးရှင်းနေတယ်အားနေလုံးဝဘာမှရှိပြောင်းနေတယ်အဲဘာမှကိုမရှိဘူးရှင်းနေတယ်လင်းနေတယ်အားနေတိုက်တူလို့တုံးတက်နေဒါပေမဲ့တုံးတက်တိုင်းဟာတုံးတက်နေရှင်းနေတယ်လင်းနေတယ်အားနေဘာမှမရှိဘူးပြောင်းနေတယ်ချုပ်နေတယ်ဆိုရဲစိတ်ကကိုကတိတာပဲရှိတယ်ပြောတာပဲရှိတယ်လေဟိုတုံးတက်တာပဲရှိတယ်တုံးတက်တဲ့စိတ်ပဲဒါပေမဲ့အာယုံကကြာတော့တကယ်စိတ်အလုံးကဘာမှမရှိတဲ့ပြည့်ညက်ကင်းနေတဲ့ဟာကိုပဲဇက်တက်ကြည့်နေတာကြည့်နေအဲ့ကောင်ကလုံးလုံးဝမလုပ်ဘူးစိတ်ကလေသူအလုပ်ကအမြဲတမ်းဇက်တိုက်ပေးတာဟုတ်နော်ဟုတ်ကဲ့ဟဲ့လားအလုပ်ကဇက်တိုက်ပေးတာဇက်တိုက်ပေးတော့ဒီကောင်ထွက်ချင်လို့မရဘူးတော့ချုပ်ဆင်းရနေလုံးဝမလုပ်ဘူးတော့ဟုတ်လားချုပ်ဆင်းရနေလုံးဝမလုပ်ဘူးချုပ်ပျောက်နေတာပဲပျောက်နေတာပဲပျောက်နေတာဘာမှမရှိတာပျောက်နေတာပဲမြင်နေတာလေပျောက်နေတာပဲမြင်နေတာပျောက်နေတာမြင်တဲ့အချိန်လုံရင်းလုံရင်းလုံရင်းနဲ့အဲဓမ္မအဆောင်နေဆိုတာအဲ့အချိန်ညမှာပေါ့လားခုနကတော့ရှင်းနေပျောက်နေချုပ်နေဘာမှမရှိဘူးကိုအားနေနားနေဆိုတဲ့စိတ်တရားတဖြည်းဖြည်းချင်းမှအဲ့ဒီစကားလုံးစကားပြောတဲ့တုံးတက်တဲ့အလုံးကြီးကယော့သွားပျော့ပြီးမှပျောက်နေတဲ့ချုပ်နေတယ်ပဲကျန်တော့ပျောက်နေတဲ့ချုပ်နေတယ်ကနေမှထိုင်ရင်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 မှချုပ်နေတဲ့ဟာပဲကျန်တော့ပျောက်နေတဲ့ဟာပဲကျန်တော့နောက်ဆုံးမှကျတော့ထိုင်ရင်ထိုင်ရင်နဲ့ကျွန်တော်လေးအဲ9ရက်မြောက်လောက်ကျတော့9ရက်မြောက်9ရက်မြောက်ပဲ9ရက်မြောက်4ရက်မြောက်ရတစ်ချက်ဆင်းတာထိုင်ပြီလေအဲ4ရက်မြောက်ပဲလေးမြောင်မှာကျွန်တော်ဘာဖြစ်တုံးဆိုတော့ကျွန်တော်ကအဲ့လောက်တစ်ချက်ဆင်နိုင်ည၈နိုင်နဲ့၉နိုင်ကျတော့ကျွန်တော်ပြင်းစိတ်ပေါ့စိတ်မရှိတာစိတ်မရှိတယ်ဆိုတော့စိတ်တူတာပဲလို့မဝေရပြောခုတယ်နော်မဝေရပြောခုတယ်အဲ၈နိုင်၉နိုင်လောက်ပဲဟုတ်ကဲ့အဲ့ချုပ်နေတာကိုကြည့်ရင်လည်းပြင်းစိတ်ပေါ်တာမဟုတ်အဲ့ဒီအချိန်ညဘာဖြစ်သွားလို့ဆိုတော့နေရှိသေးတယ်ဟိုက
如意啊，如意，一个人看啥都不行嘛。现在哪里看那些嘛？兄弟啊，你公个的东西，哎嘛，你那面公个的东西也特别要弄啥子不？我帮他弄一下了。谁干的？你瞧谁做的？瞧为表的、心里的事情里面的，别嘛多弄一下了。哎，你要第一年，第一年嘛，第一年，第一年嘛，第一年的，你看那物业的帮忙弄一下了，行吗？我们理得到。嗯。哎，弄个兄弟表的、心里的，我懂得的。哎，行嘛，哎，路来弄一下，哎，路来干的，你看。教你啊，教你啊，得了，教你表你啊，里面教来讲的哩，对啦，啊，你那里嘛，我没哩，教你得了，得来讲的票价，得来讲的票价，哈，得来讲嘛，爸妈的路路面啊，对啊，爸妈的路路面啊，哩，就那，那什么，哎呀，你出钱了，谁没钱了，谁没钱了，这个人哦，谁没钱了，爸妈的过路路面啊，哈，谁个的啊的，新的，爸妈的没钱，是吧呗？俺路嘞，俺路龙东在路面啊，地有哩地呢，地有哩地啊，你说门地在多，门地在多是俺家屋啊，地下门过门地有哩，对啦，零零两年的嘛，门地有哩咯，俺是嘛，今朝爬楼来着是不？今朝爬楼来着嘛，从我身边去的，今朝就哎，这个散开，第二年赚钱了，就是赚钱，赚钱那边讲咯，这面上的小关节，啊哈，嘛工厂也行。好的那一路的要杀的啊这那一路的我的爱情嘛就不要啊可以封一边呢封一边呢和这样对呀这样就要这样嘛就要爱人创业封一边没去看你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 封一边没去看湖南乐器，哈，这哪一个见着嘞？这哪一老高了，光着出去，哇，出去我就熟了嘛。这哪一个弹啊？这个弹来着嘛？是，哎行嘛，别弹来着。哎，别别弹来的行嘛？湖南话，你别要多远哦？别要多远嘞？西面西边蛮多的，奥义不要，这家人呢？就我，就我，奥义不要，家人呢？看哪里？哎行嘛了，不过嘞，哎你行嘛了，哎你行嘛了，谁的包嘞？俺包了是吧？爸妈了，对了没有？他们，我看他们兄弟伙了，家里的，就是那些人家里的，我的，俺包的，俺包的呀，俺的那些人包的，谁来包的呀？第二个那些都落家了，那个那些你，比如江西那些姑娘，你才给他们讲，第姑娘眼里谁那些土了，都落家了，呀，对呀，都落家了，谁说道理？谁说道理都落家了？那家，听着吗？哎呀，那个第。别的呢，不如新厦门的是吧？那你们谈什么了没有？谈什么是吧？我谈什么了没有？谈什么是说家了？这边的呢，俺这户新嘛厦门是不？知道？俺也没没家了，明天 A 家查了，知道？哎，伢了，伢了 ，A 都没伢嘞，知道？哦 ，A 你，下楼 A 点你多找你嘞，下楼那边都有，我到达下里到达那边，慢比 A 的伢嘞，慢比 A 也没比我五路，知道家了？没比 A 人 A 没比我少哩，没比 A 人嘞嘞亚嘞嘞，对不对？那我讲还比我来着，A 你没亚嘞，你在哪样做不着？亚一里，谁哪一老去啦？谁哪一老？谁在哪一老去啦 ？A 你没亚嘞，你在哪样做呢？真的，爸妈们蛮无辜的，晓得吗？最近啊，最近长沙里对比 A 没少不着，对比 A 的，最近啊，对比亚我相对的，相对比 A 的，对啦。那俺那开开的皮皮鞋，还有你腰下，知道吗？腰下有多少斤？知道不？你六了，你六了，六了，你六了，你讲把我六了，嗯，原来你念六了，嗯，知道的，哦，那过不让他六了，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 六了行吗？知道的要车六了，没得给啥，的上校的都说六的，嗯，对啦，上校的不爱六的是吧？知道我的，真要六一百的没，一百的也没够，嗯嗯，对啦，嗯。因为里面没那毛的了，两米那个是，起码不来的，哎呀，多少也出来的，把那布老师咯，见到都一米八的，这个一米八的吧，像碰硬的，一米八的，蛮有一米八的，我跟你表表，还有一米八的，见到别谁的从小也从小也没经历，我没嘛属于要家里也多人么啦，哎呀，一米八的呀，对了，见到不老一米八的是不？都哦，就那表表，那我想出不来了，叫表表不满的啊，表表，都哦嘞，就那十元钱才来过来的，都十元钱刚学来的，超快六倍来的，好干就干干，好不空的干来，要不你的干来，就找别人谁过来，哎呀，这么多嘞，就那九年过来，谁过来？谁
多你了嘛哩，那我说没不比多，谁多你啊？搞了，我那五零年你听到没？都后边跟我们交换的，天天的骂水的，明白没有？哦，就谁多来着嘛？哎，对了，多来着，哎哥，哎老弟，打地看的，叫人家的是吧？你还得看的，哎，瞧我摔秃了吧？哎，白天嘛，再给我偷一点买东西的，小点的，哪位你送干？对呀，哎，白天嘛，哎，哎，行嘛，牛来，牛来了讲，哈，不来的，打不来，打多少来就不来，就那哎哥。东站的超前的，超前的。对了，我看看他那个人，哎呀，不断的，不断的。哎呀妈，他一下说，哦，这是一个厉害，如厉害，哎呀，哎呀，这个没办法，能，一切。真的，这家伙对了，他哪个对呗？能，这如厉害，哎呀，没有，谁没有？能，谁没有？然后这样，第一个大伙，你有人不会了，能。啊，牛蛋的不完了，哎，你吃个多少提要的咯？对啦，牛肋蛋的不满的，牛蛋的不的，还行嘛，秋菜问题，秋菜问题一道两的，还行，一样没差咯，一样的秋菜问题来着呢，秋蛋的一年着一道两，下面谁个差了没就牛肋蛋的，可能讲一买肋蛋多一点不一样，好，来不拉面，好不拉面哦，好，老太，喏，老太，这秋菜路买来的哈。他说路线，这秋菜哦，没比哎家哈嘞，就哈哎家吧啦，哎家吧啦，喏，秋菜哦，没比哎家嘞，哎家吧啦，对啦，对比硬嘞，哎家，对比硬哎家嘞，哎家吧啦属于吃的呀，喏，那冬节是多少？冬节是多少？那我讲了，那你那么理解个八龙说了，哈，他说路线啊，这嘛哎家嘛哎家嘞，是偏向菜家嘞，嘟嘟喂，喏。如果哎呀，生命哎不是好的。如果哎呀，我嘛，那哎来干呢？这伢子嘛，伢子嘛，多大呢？嘟嘟哎。哦，慢慢过去，慢的。不，如果谁个嘟嘟哎，谁个？嘟哎耶，谁个没有哩？这伢子比哎嘞，哎家呗，嘟嘟哎，谁个没家嘟嘟哎哩？那第二呢？可能话，谁个呢？都爱他那边去的，如果哎呢？哎呦。就哎呀，我嘛哎呀哈，这下子嘛都还太孬嘞，就一哎你还是宝贝，然后就那话面嘞要表表喏，就一都哎你还是宝贝，喏，好点喏，就那东家喏，如果如果多太孬哈，就一哎你啊，喏，如果哎你啊呗，谁个自己呢对他了，啊，这哪种路线呢？哎，那呢？对上呢？猪猪哎，他说 heavy 路线，不知道。底下多大面？教书啊，那心理啊，那啊，这里那我来宾来江西啊，那我那今年不那那新米我教你把你学了那，那那完了，他说啊，你路线我们路人，我可能哎呀，我嘛哎来点青年，猪猪哎，我嘛多大年纪了？猪猪你看人家猪猪哎是吧？叫那帅哥，看那个别强一点呗，哎呀，我嘛看看那别强一点，猪猪哎路，叫那多懂点米啊，懂点点钱嘛，叫那底下多大年？对啦，啊，俺说你啥比较？天天那些嘛，三六几的，哈，这个猪猪月呀，这里零的十一零的干的呀，不是，啊，都那一样了，你一十几包的，你老了这些生产业，产业都那一样，俺那一样，产业加了都那一样，一十几包是，可哪里成的？天哪，对啦，可哪里成的？还有些嘛，你说啥的？第一的 ，OK， 喏，这个的啊，这都这些嘛，不我们喊喏，对啦。那阿里阿里，这里阿会做，根本是的，是阿罗布啊嘛。OK， 对啦。OK， 阿些东西咯，我，哎，你从啥比 A 来 ？OK，A 来点行嘛？阿些东西咯 ，A 没有弄来着，但哪一滴滴阿 A 没玻璃 ？OK， 但哪一滴滴 A 没弄来 ？OK， 谁顾？阿妹，阿妈都做生产的咯，人家帮我弄弄完是吧？人家帮我弄弄完。对吧？新的完了，旧的完了，新的完了，啊，没新完了，说下来都完了，啊，你完了，哪里完了，说下来都完了，知道吗？你，对啦，啊，你钱嘛，知道个谁嘛？知道我修过，然后得给归啦。OK， 啊，我新那年东镇的嘛，喏。OK， 知道我上校的读的西嘛，喏。OK， 新西了的，啊啦，啊你知道我把东镇变喏，知道在哪一地的 A 没 ？OK， 啊，在哪一座山上 ？OK， 喏，现在哪一座啊你？红泥哦，在哪一组啊？嘛，他们 ，OK， 那红泥了嘛？云南的这边多产源 ，ACC 呗 ，Happy 毛豆 ，OK， 那产源怎么？不嘛，啊，明明一表了，
ကျွန်တော်အမှားတော့ရည်ရွယ်ချက်ကမြန်မြန်အိပ်တော့ချုပ်ဆဲလိုက်တာမဟုတ်ဘူးเนาะဒါပေမဲ့ချိန်ချင်းမှာဟောကိုပစ်ချလိုက်ဟုတ်ကဲ့ပစ်ချလိုက်ပြီးတော့မှကိုပစ်ချလိုက်ပြီးမှဘုံဆိုပစ်ချလိုက်တာဘာမှမလုပ်တော့ဘုံဆိုပစ်ပြီးတော့မှဒီကနေချုပ်ထားတဲ့ဟာတွေမှန်တယ်မြောက်ရှော့ချလိုက်ဟုတ်ကဲ့ရှော့ချလိုက်ပြီးဆိုတော့မြန်မြန်အိပ်ပြောင်းလို့မှန်ရည်ရွယ်ချက်ကစိတ်ကိုအားထားလိုက်ငါဘာတွေးမှမရှိနေတော့နားထားလိုက်တော့ဟုတ်ကဲ့ချိန်ချင်းမှာရှင်းနေလိုက်တော့ဟုတ်ကဲ့ဒါမှမြန်မြန်အိပ်ပြောင်းလို့ဟုတ်ကဲ့နားကိုကြီးကလာတော့မယ်ငါမအိတ်လဲဘယ်နဲ့လုံးမလဲအေးမော်ပဲနေလိမ့်မယ်အားထားလိုက်တော့နားထားလိုက်တော့ခြေထဲမှာရှင်းထားလိုက်တော့ဟိုရှင်းလေဘာမှမရှိလေပဲစိတ်ကတတိယစိတ်ကိုတွားတွားပြီးခိုင်းနေတာဟုတ်ကဲ့စတိတွားတွားထားနေတဲ့အတွက်စိတ်ကဘာမှမရှိတာအချိန်မှာဟုတ်ကဲ့အားနေတာစံဘာမှမရှိရဲ့နားနေတာအားထားလိုက်နားထားလိုက်လုံးပြီးစိတ်ကကြီးလာလေဟာကြီးလာအိတ်မပြောလေအိတ်မပြောပဲနဲ့ငါခဏလေးအားထားလိုက်တော့နားထားလိုက်တော့စင်မှာကြီးပြီးအားနေတယ်ငါစိတ်ကတော့အားနေတယ်ပြောရမပြောရမေ့သွားတယ်အချိန်ကအားနေငါစိတ်ကနားနေရဲဆိုလို့လားနေရခဏလေးလေလဲလဲထမြည်ပေါ့ဗျာတင်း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 လေဟာငါမအိပ်လိုက်ရဘူးတနားကြီးတနားကြီးပြည့်သွားတာဟာငါမအိပ်လိုက်ရဘူးတိလားစိတ်ကဟုတ်တကယ်တကယ်အဲ့ဒါတော့ငါမအိပ်လိုက်ရပါလားဆိုချင်မှာဒါပေမဲ့မအိပ်လိုက်ရလို့ဘုန်းကြီးကတော့ကိုးကထတနားကြီးတို့ကလည်းထိတ်ကဖျားနေရှိရစောင့်နေဟာဘုန်းကြီးဈေးစစ်လို့လည်းမပြောငါ15မိနစ်လောက်တော့ဈေးစစ်ပြီးလုံမယ်ဆိုပေကြအဲ့တော့ကျွန်တော်ကဟိုအဖြစ်မှန်ပြောပြပြောပြောပါပြောပြတော့ကျွန်တော်ထားလဲထားလိုက်တဲ့အချိန်မှာဒီแท้ကိုထွက်အောင်မှာထားအောင်မှာတော်တော်ပင်ပန်းတာဒီแท้မှာပဲအားနေနေတာဟောစိတ်ရည်မှာပဲနေနေဒီနေရာမှာပဲနေစိတ်ကအားမိနားနေရာလေးပဲနေနေတာဩကျွန်တော်အဲ့ဒါကိုတရားမှန်မသိသေးဘူးဟုတ်လားအားမိနားနေရောဒါပေမဲ့မြန်ထွက်အောင်မှာတော်တော်ဝင်လေးရထားအောင်မှာအလန့်ထားမိအောင်မှာတော့တော်တော်ဝင်လေးရထွက်ပြီးတော့လေအားမိနားနေဩစိတ်ကစိတ်ရဲ့သဘောကလေလူလီလိုပါလားစိတ်ကဘာမှမလုပ်ပါပဲအာနာနေတဲ့နေရာမှာသူတော်တော်နေချင်တာပါဘာလို့ပေါ့လေကျွန်တော်ကတုံးတက်တာလေဟုတ်ကဲ့စဉ်းစားမိတာဒါနဲ့ရှင်းလုံးစလေးဖားကြည့်လိုက်တာမိခလုံးလေးတော့အကုန်လုံးလှုပ်ရှားသမျှအကုန်လုံးကတိအောင်တိရလိုက်တိတယ်တမျိုးကြီးကတိရလိုက်တိရကန်တိရဒါကန်ညာတိကန်ညာကိုလေကျွန်တော်မအိတ်လိုက်ရပါမယ်လို့ထားလိုက်တော့ကြာသူကလမ်းတယ်အိပ်ပြီးသားလုံးကအိအဲ့တော့မပြောဘူးလို့ကတုံးတက်ကြီးတာပြို့တော့မပြောဘူးတေးချာရဲ့ဟုတ်ကဲ့ဒါပေမဲ့သူကလမ်းနေဟုတ်ကဲ့ဟာအဲ့ဒီချိန်မှာကျွန်တော်ကခုနကတည်းကဟာတုံးတက်တာပဲသူကလမ်းနေတယ်အိပ်ပြီးသားဖြစ်နေတယ်အိမ်မက်နဲ့အိမ်သားနဲ့တော့လမ်းနေတယ်ဟာအဲ့ဒီချိန်မှာသူ့ရဲ့အကျိုးကျေးဇူးကိုကျွန်တော်သိသွားတာသိသွားတာအဲ့ဒီချိန်မှာအဲငါးရက်မြောက်နော်ငါးရက်မြောက်ကိုငါးရက်မြောက်နေ့ရက်အဲထိုင်ပြီးတော့6ရက်မြောက်ကျတော့ဟိုဟာဆရာတော်ကဆရာတော်ကဟိုတရုံမှနှစ်ယောက်တရားဟောဟောနေတရားဟောနေဒါပေမဲ့သူတို့ဟောတဲ့တရားကလေဥစဉ်ကြီးကမနာပါနဲ့ဦးနဲ့ဟိုဟိုတရားပွင့်သမားမနာပါနဲ့ဦးနဲ့မနာပါနဲ့ဦးဆိုတဲ့ကိမှာသူကမေးခွန်းမေးလိုက်တာခုနကတော့ဇေဘန်လေးနေဇေဘန်ဇေဘန်လေးကိုတဲ့ဟိုဟိုဟိုတရုံမှတရုံကတရားမတက်လို့ပြန်တော့မယ်ဆိုလို့ဆရာတော်ကရှုခွက်ပြောင်းခဲ့တာအဲဒါဇေဘန်လေးကိုတဲ့အဲတင်းရောက်ကြည့်လိုက်တဲ့ဇေဝယ်လာလားမဝယ်လာလားမလုပ်လေတော့ဖြေတောင်းလိုက်တာဒါပေမဲ့ကျွန်တော်တရားထိုင်နေချိန်မှာအဲ့ဒါပေါ်လာပေါ်လာတဲ့ချိန်မှာကျွန်တော်ပေါ်နေဒီဘလူးဟာဝယ်လာမဝယ်လာဆိုတာသိတယ်เนาะကျွန်တော်သုံးတန်သိတယ်အဲ့တရားမှာသိတယ်ဘယ်လိုလုပ်တယ်လဲဈေးစစ်လားဘာကန်မဝယ်လားဝယ်လားဆိုတာသိတယ်ရတယ်လားမလားလားဆိုတာကျွန်တော်တေချာသုံးတက်ကြည့်တယ်ပေါ်လာတဲ့ဟာတွေနဲ့တိုက်ကြည့်ရလေတိုက်ကြည့်ရတဲ့ချိန်မှာဆရာတော်နောင်းနေရရှောက်ရှင်တာရှောက်ရှင်တယ် तू သူတို့တရုံမကြီးကိုမေးတဲ့အချိန်မှာတော့မှကျွန်တော်ကဟိုသူတို့ဖြေတာကိုကစိတ်ဆွဲတယ်ကိုလိုခင်မှာသူတို့သူတို့ဖြေတဲ့အချိန်မှာအပြင်သွားဈေးညလျှောက်ကိုလည်းရောက်ပြီးဆိုမှသွားတာဆရာတော်တို့ဈေးကဒီလိုဒီလိုရှိတယ်ဈေးဝယ်လာဒီလိုရှိတယ်မွေလာလာဒီလိုဒီလိုရှိတယ်ဆိုတော့ဟာဦးစင်းကြီးကမှန်နေတဲ့ဟုတ်လားမှန်နေတဲ့ဦးစင်းကြီးအဲ့ဒါမှန်နေတဲ့အဲ့ဒါအဲနောက်ထပ်တရားထပ်ဟောတယ်ဟုတ်ကဲ့ခင်ဗျာထပ်ပါရမို့တရားမကြီးခေါ်တာတရားမကြီးခေါ်တဲ့အချိန်မှာသူနားလိုက်ရင်အခုနောက်တဲ့တရားကြတော့လေ तू ကပေါ်သမျှကိုတဲ့တိုက်ဆိုင်မှုဟိုဘယ်လိုသုံးသက်ကြီးဆိုရဟာအဲ့မှာခြုံဆဲလာရင်လည်းအဲဦးရင်းကြီးနဲ့အဲ့ဒီညီလန်းကိုဟိုတွားရင်နဲ့ဦးရင်းကြီးကအရက်ထဲကိုတွားအောင်ပါတဲ့နော်အရက်ထဲကိုတွားအောင်ပါတဲ့အဲ့ဒီညီလန်းနဲ့တွားရင်ကြာမယ်တဲ့ဦးစင်းကြီးလိုရဲပန်းတိုင်ကိုဖောက်ရံကြာမင်းတဲ့တော့သမာဓိကိုပဲအဆုံးထိအောင်တက်လိုက်ပါတဲ့အဲ့ဒါမှမြန်မင်းတဲ့ဘုန်းကြီးတားကောင်းတယ်နော်ပြစ်ဆက်တယ်နီလန်းတွေတားကောင်းတယ်ရှော့ကတ်တွေတားကောင်းတယ်ကျွန်တော်တို့ကလည်းဘာလို့ကလို့အဲ့လိုမြန်မြန်လေးဖြတ်လန်းရပဲကုတ်ခတ်ကြောက်ကြွားကြွားအဲ့လိုတက်ချင်တာနဲ့တော့ပဲဘုန်းကြီးတဲ့
တွေးတဲ့လို့နေမှာပါဒါပေမဲ့ကျွန်တော်ဘယ်တော့လို့ဆိုတော့အော်ဒါဆိုအဲ့နီလဲလို့တော့မဖြစ်ဘူးငါတမာလေးကိုပဲချုပ်ဆဲကိုပဲလိုက်မယ်ဆိုရင်နောက်တနေ့တစ်ချက်ဆင်းတာကြီးချုပ်ဆဲလိုက်တာချုပ်ဆဲလိုက်တဲ့ခါမှာဘယ်တော့ဖြစ်တယ်ဆိုတော့ခုနကတော့သူမျက်စိမိတ်မထိုင်ရတော့ဟိုအင်ဂျင်နီယာတော့မျက်စိမိတ်မတည်ရဘူးဟုတ်ตัวเมสซี่เมย์โดดีโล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 นี่ซ้อมล่ะบาล่ะเตยอ่ะวะเนาะอินดีแมนเตยอ่ะเมสซี่เมย์ไล่ตาเนี่ยตัวฉุบตัวเราตัวจောက်ตรงเนี้ยมาลองมีตาเว้ยคอนกรีตแท้ลองมีตาเว้ยดีโลซ้อมเตยทางดีโลเปลี่ยนเปลี่ยนหมดอย่างสัวตลอดไม่ขึ้นไหนเนาะพอตัวด้าฉุบตัวดิดีโลดีโลเตยโหสัวตลอดไม่เหลือတော့ตัวฉุบตัวดิฉุบตามาตลอดก็ฉุบตากูก็บ่ามาลุบๆไม่อยากฉุบไอ้เฉยมาฉุบตัวนี้สรอกกูก็ถามบอกเลยคือดุริยเมสซี่เมย์ชาโรไอ้เดียวกองนี้หม่อนี่จะตัดเลยป่ะทีนี้ก็ลงไม่ได้หูโหพี่ก็ญัสิพ่นมีเต็มเลยเสียเราแจ่มีสมมาญัสิเป่งเลยลูกทีนี้มาไอ้หลุเตียญัสิไม่ไล่ได้ฉุบว่ะจนเอาไอ้อ่ะคนนี้อ่ะนีลั่นตีวีซ่าเลยตีวีซ่างาบลูอภิชินอ่ะมั้ยล่ะดีปี้เนี่ยสิทธิ์ป่ะเนาะสิทธิ์ไม่ရှိได้สิทธิ์บลูชินอ่ะมั้ยแล้วประมาณเยชวยแล้วตั้วแล้วแล้วซินซ่าอีกแล้วชาวเนาะโอ้งาบ้ามากไม่ရှိเว้ยอ้าနေด่าหูอ่ะดีหาโหย่องาตั้วด่าเว้ยဒါကွာတရားပဲဒီအာနာမရှင်းနေရဒီလက်နဲ့ကိုသုံးရမယ်ဆိုတာတိသွားတာအရှင်မတိလားဟာဒီတစ်ခါသာဖြည့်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 ငါအာပြီးနာပြီးတော့မှအဲ့အာလေးကြီးနေမယ်လို့လားကျွန်တော်ကစိတ်ဆုံးဖြတ်လိုက်တာဟုတ်ကဲ့တရားရှုွက်တွေ့ရောဟုတ်ကဲ့ရှုွက်တွေ့ရောအတော့ဒီနေ့ကျတော့အစောကြီးညနေချိန်အောင်ဆောင်းတော့အစောကြီးအဲ့လိုဖြစ်သွားခဏလေးနဲ့ဖြစ်ဖြစ်သွားတော့အာပြီးနာနဲ့ကြီးရှင်းနေအာချုပ်ရောခဏကိုလည်းမပါဘူးလို့တော့ချုပ်ဆဲရလဲအဲချုပ်တာချုပ်ဆဲမျက်မှောက်ပြူတာနဲ့ထွက်လို့လည်းမရတော့ဘူးဖွက်လို့လည်းမရတော့ဘာမှလည်းဖွက်လို့မရနည်းနည်းလေးထွက်ချင်လို့ထွက်ချင်လို့လုတ်လည်းမရအောင်ပြန်ချုပ်သွားတာပဲသူကဒီနည်းနည်းလေးတွေးစီဖော်မယ်လို့နာနဲ့ဒီကတက်လာဒီအငွေ့အရှင်ကြီးတက်လာအဲ့ဒီကောင်ကတော့အခုလို့အဲ့ဒီချုပ်ဆဲဘာကြောင့်လိုက်တုန်းဆိုအဲ့ဒီကောင်လော်ကီမှာအတုံးတော်တော်တက်တယ်ဟုတ်လားကျွန်တော်ဆန်ယူကျွန်တော်ရဲ့တွေးဆုံရအောင်ပြောပြတာဘာလို့လဲဆိုတော့ကျွန်တော်ဒီငွေ့ငွေ့လေးတက်တာနဲ့ပြန်ဆွဲချသွားတယ်ဆိုတာဒီလော်ကီမှာဘလောက်တက်တုန်းဆိုတော့ကျွန်တော်အဲ့ရထဲမှာအခုစရောက်တော့လေဒေါသလေးဖြစ်လိုက်တာနဲ့ဒီကိုတက်လာငွေလေးဒေါသလေးကငွေလေးတက်လာတက်သွားတာနဲ့ဒီလေးထားလိုက်ပြီးချက်မှာဟာပြန်ချုပ်သွားပြန်ချက်ဟာလောဘတက်တယ်နော်တော့ဒီလုံငန်းကလုံမယ်ဆိုအရင်ကတော့လောဘရှိမှဇောရှိမှဇောကတ်ထားမှငါအောင်မြင်တယ်လို့ဒီတော့ထင်တာဟုတ်ကဲ့မဟုတ်ဘူးဟုတ်ကဲ့ဟဲ့လားအဲ့ဒါလေးတည်းဆန်းကြောင်ကလောဘလေးလို့တခုခုတက်တော့မင်းလောဘလေးဒီလုံငန်းကလောဘလေးငါမရရအောင်လုပ်မယ်ဆိုထားလိုက်တာဒီငွေတက်တက်လိုက်တာလည်းမင်းဆွဲချပါဆက်စုပ်ထားတယ်တိလားအဲ့ဒါအရန်ထူးဆန်းတယ်ဟုတ်ကဲ့တရားဖြစ်နေတော့ဒါပေမဲ့အဲ့မှာတရားဆောင်ချုပ်တာချုပ်ချုပ်သွားတာကိုသူကတိလိုက်တယ်တက်လာတာလည်းတိတယ်ချုပ်သွားတာလည်းကိုကတိတယ်အဲ့အချိန်မှာကိုကဘာမှလုပ်ချင်မလို့ခုကြအနိစ္စဒုက္ခအနတ္တသဘောလေးပဲသဘောလေးပဲတိယုံလေးပဲရှိတော့တယ်တိလားအဲ့တော့အလောက်တောင်အကျိုးရှိအဲ့ချုပ်ဆက်လိုက်တော့ဟာရီကချုပ်သွားရင်မှကိုကချုပ်ဆက်လိုက်မယ်ဆိုတဲ့အချိန်မှာသဘောလေးတက်လာမရပါလားရွှတ်ချပါတော့ငွေလေးတက်လာချုပ်ကြသွားပြီဆွဲချတော့ပြန်ဟုတ်အဲ့တော့ဆွဲတော့တော့မဖြစ်အောင်တော့တိနေဘူးဟာမဖြစ်အောင်ကိုတူရတာသူကဓမ္မကသူကဆွဲလို့ပါဓမ္မဆွဲဓမ္မဆွဲလို့ပါအဲ့မှာလောကီမှာလည်းအကျိုးရှိရပြောပြကိုယ့်ရဲ့အပူတွေမခံရတော့တိလားအပူတွေမခံရတော့နောက်ကျပြောပြဒီမဲ့အဲ့တော့ဘာဖြစ်တုံးဆိုတော့ကျွန်တော်အဲ့လိုလေအားနေနေရလိုင်းနေလိုက်လေကဲမင်းကြည့်ချင်တဲ့စိတ်ကလေးကဒီမှာပါလားကွာဆိုရင်ဒီမှာပဲကြည့်စုလို့လို့ပဲရှိတဲ့နေရာမှာရောက်ဒီလိုလေးကြည့်နေုံပဲလေအဲ့ဒီအချိန်မှာလေကျွန်တော်ကိုလေโอ้บลูนี่ปีนพี่โดมาบดูอ่ะหลุดออกมาดิซักๆๆๆๆโอ้อินเดียเนี่ยซัดตัวจ๋าว่ะเออถ่ายไล่ไปนิสิเมย์ไปแล้วเนี่ยนิสิเมย์ไปแล้วเนี่ยซัดๆๆๆตัวกูคนน่ะเตะท้าไอ้อินเดียแท็กกูตัวอ่ะเน้นๆโลราปูรายตัวอ่ะตะโกนจ๋าว่ะอ๋อจ๋าซัดๆๆๆๆตัวกูก้าวเนี่ยว่ะดิโอ้ลิฉันโล่นไหนน่ะบ่ออโลจ๋าว่ะนะจ๋าซั่นเจ๋เลยอ่ะบดูอ่ะหลุดมาไม่ดิฉันก็တော့เตียวก็โล่นไหลเตยโลกูโหเสกก็ทินน่ะเว้ยพี่ล่ะကျွန်တော်တော်လည်းလောက်တော့မဟုတ်အဲ့တော့ငါးရက်မြောက်မှာငါးရက်မြောက်မှာကျွန်တော်အဲ့တိုင်းလေးနေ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 ဟိုအားနေနှားနေရှင်ရတဲ့နေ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 ဒါပေမဲ့လို့ကျွန်တော်ကဘလော့တွေဖြစ်တော့နောက်တစ်နေ့ကျတော့အဲ့ငါးရက်မြောက်နေမှာပဲခွန်ကြီးကခွန်ကြီးကြီးတဲ့ round ကြီးတန်းပြီတဲ့ခွန်ကြီးကတိလို့ပေါ်လေးပြောတာကိုကတော့ဘယ်တိမှတော့ round ကြီးတန်းပြီဆိုတော့24နာရီ round ကြီးတန်းပြီတဲ့ဟုတ်တော့ round ဆိုတာ24နာရီ round ကြီးတန်းပြီဆိုတော့တစ်ချက်စင်နာရီနဲ့ပဲလုပ်မယ်လို့မ round ဘူးလို့ခွန်ကြီးကြီးစစ်တာမလုပ်ပါနဲ့ဘုရားလို့တပည့်တော်တစ်ချက်စင်နာရီလေးဆန့်ကြည့်လိုက်ပါဦးမယ်လို့ဘာဆန်းအောင်လဲခွန်ကြီးကတရားနဲ့ပတ်သက်လို့ဆိုတာအမှားမခံဘူးဟုတ်လားဘာဆန်းအောင်လဲဘာလန့်ပါဟဲ့
半夜我来我们表达嘛，好电话费啊电话费啊，是吧？这朋友给我下了，下了的，为啥你嘛？半夜我来表达嘛，主要这七岁那有半夜我来我们表达，七十岁来表达的，对啦。然后嘛叫他我你看一下我弟弟弟弟我没有钱的我不想啊叫钱的呀叫对呀我他说哎你嘛喂对啦敲一下你嘛真的话滴溜溜来的嗯哎哪个的就这钱嘛真的话到来的到来的钱嘛里发现什么时候滴多了滴多了钱嘛里快点的话快点的下场我就说你都不能把你的尿你就叫上来的哈里上来的哈里好好好我给他的要开机啊我没事来混进来的哈里哎你哈里混进来的你都叫我上来的时候都给我弄上你啊嗯然后我等看啊我给他的要开机啊我老我老我今年不会洗澡的老你讲不了也老老你讲不了也老叫了哎呦那边超越尿叫了低多了那低多了低多了请我发现中的时候你的哈里算上来的这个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 我现在哎呀我现在把一点了你的妈来没弄进来哎呦我压力比嘛就是我都离开你了我都离开你妈呗对吧你都压嗯啊哎呀来你听说你看你平方地比家了呗对吧平方地比家了哎呀那那同意标路啊谁还要标路啊饶死你弄啊饶没路不啊谁来没嘛啊标了没路啊这种时候第一呀别人嘛看见嘛哪台呢那同意平常是多少台呢大概过来等下路地台拿嘛，啊！在年年修那边大树昂了，大多少那弄也是的，啊！地面上的土他的路，哎，泥路么的有几弄啊嘞？哎哟，啊，湖南多产的，云南产的，哎，啊，看那产的嘛，啊，慢慢的嘞，湖南这样多产的，啊，地摊的绿的，啊，农的让是让了没？是不是嘛？谁办来嘛？红泥让开就让那么不安，让你就让那是不是？这个，嗯，过来过，过过下来，嗯，下来的钱嘛。哇比如老天爷讲婚姻啊让着让着嘛啦我跟你弟弟着老手嘛啦的那手着吧我不要让嘛让嘛不要就是表现嘛的那些嘛是比如这种哎你谈来的嘛你这种天天爱出生啊你老子有气用的带你气用的呗所带路来不成这种天天哎呀天哪是不是 OK 哎你行嘛这种你年纪啊还没乖比如这种这领口会加多了这种爱出生不录你知道你想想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 想对啊臭塞我的这种标表臭塞我的这种爱情嘛不老的才能说记住臭你的事情好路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 弄你的这种没漏这种近你的事情没漏来近你的敌人没漏了敌人没漏了敌人漏了没漏了还行吧你看三台出啊三台出啊行吧空间要撤开的对啊一的那么无人一的三台出一的撤出了行吧这种出来的出来的这些微信出来的你是要昏迷啊这种这种阿姨被踹远了踹远什么你说奥班长出来的奥班出来的这种你是没原地来的你说的朋友你说的后头人家比他的家比他是哦我不他的我今天就比较没他的我呀我的阿姨妈妈出来的没了可是我奥班长出来的奥班长出来的保证是说这个边境来做嫁到嘛嘞嫁到嘛嘞是吧没保护的姑娘你得出来保护的出来不会把抓来保护的抓来保护是吧还不把你抓住新年的笑的他说是的哪一出现别人抬的是的哪一出现别人抬的哎你请嘛
看到侬啊，几百年系列的，几百年啊哩，那就偏包烂的包的家了，对呀，古家了，老没老的家了，你摔倒嘛，是不是？没标路，没标路，哎呀，你包烂的还是系列，包烂的还是呀，我哩摔倒嘛，是不是？没标啦，还行嘛，估计你就又骗你，是不是家？哎呀，他妈的包呗，哎呀，他来的，嗯，他来是不？十点来就叫太阳，十点来就叫太阳了，就这样明天的，明天的。但是我也说，等哪一块老成的，等哪一老家了，这种天哪里嘛哩，天哪里嘛，这苦苦，万一他多么么的，对啦，天哪里嘛，哈一块了几片呢？如果要不，哎，阿哥说天哪里嘛，这苦苦哩，哎，哪里个，哈来一块了几老几了，老点就看哪几了，这你要看的，哈，这种我不如嘛，我看下看呢，这种嘛哩，多少都快要呗。啊，看啊看来啊，看来地那里嘛，爸妈没修片的，对啦，看来喏，看来喏，包来一片比较嘛的，爸妈没修片比较，我来一片的，他说看啊看的，哎他那边产业产业里，我那俺那土包啦，地爸妈没修的还有地爸妈没修的还有没地的，对啦，起码爸妈没修的嘛，过来地爸妈没修，哎爸妈没修啊，有个几年那没修的，地那嘛几年，爸妈没修片的，几年。叫的那里，没得俺那里头叫着，就是他比较嘛。那你爸妈没去，地啊那，可能出生地啊那不落瓜了。不不，没，这种比较偏了。哎呀，没人下吧，就是。哦，出生地有基因，基因是吧？带点的片。OK。带啥子啊？可能话，就是表来下的，啥子地来哪里啊？哦，最少俺讲这个，咱历史的，咱我修改就比较偏了，就是嘛。爸妈说这个还哪个，如果修改的。OK。还出生地啊？修改呗，别人嘛，只有这种爱情嘛哩，不是的，人家嘛改的，对啦，不是，都是偏偏改的，就天安了，我们改的，对，改变没有，这种啊，只我也出生呢，都那八体重，八十三重是吧？哎呀呗，对呀，好你们也喊呀，那那么屌呢？背后没嘞，地嘛改的没多，地那嘛哪改的好地，地那嘛改的是吧？所以说，没有没得讲，他也嘛讲。我你底下你还看这个路，比如地麻路，这种菜路也他地麻路，这种地肉麻路，我你不都弄不来了，我你打我一马拿去，我不打我，你要什么菜呢？我不打我，我不打那种，哎呀，没那个，别信了，对啦，别信了，因为叫地麻地家的地麻，比如你在山里这种地肉嘛，那底下菜路都没修成的，是不是？我你菜呢菜呢？看面子，就看看面子嘞，姑娘嘞，弄啊弄，哎，这么的不会哈，妈的，多大份脾气呢？说嘞，因为这个嘞，交流不平是吧？给么出啊哇，都跟那两对嘞，恭喜吧，玻璃，恭喜，嗯，对呀，本来那也无所谓，就那这个人爱讲有谁送钱比较嘛，谁家嘞，旁边面了嘞，从抢就抢来点钱嘛，然后送饭去了，背后么嘞，他送饭太那个讲嘛，哎呀，出第二的钱嘛，哎天嘛的。啊，必然，不能说鸡的鸡菜的币，鸡菜的币，懂吗？鸡鲜的呗。嗯。哎，这嘛，你不能说，不能说不跟人家撒娇啊，撒撒撒的娇，懂吗？鸡你不，懂吗？多少都待遇他呗，待遇多少？哎，这嘛鸡的啦，鸡的还是鸡币的，再得老你了，是吧？我还没丢。嗯。对啊。哎，这没必要的，哎，这嘛不会没那些啥。啊，我嘞。啥产业钱嘛？那钱赚不到，哎，过来比较，哎，对呀，对啦，那钱赚不到，哎，哎，这样钱啊，妈，这样不会赚了，没天地嘛，哎，叫我嘛，对呀，这样，天地嘛，我呀，啪啪啪的叫，啪，不如骗骗老我哩，下次骗到那个，那空间点哇，底下的也是，底那地方也是，各种赚不到嘛，哎，就周边的都骗嘛，骗到还不到嘛，起码几天包了，几哎天嘛，过来过来几天嘛，几呢？鸡鸭的包了，鸡鸭的包，鸡鸭的，鸡鸭的包呢？你摘得了？爱情嘛的，哎，那爸妈没得要，爸妈没得要就不用要了。爸妈没得，哎，鸡鸭的有没进？这里哎，你有没进的吧？啊，哎，鸡的嘛没进的啦，苦苦没苦爱没要，对啦。哎，这里也问下，你吃肉干那嘛？他肯没吃的，都嘛肯没吃的。哎，你比嘛，咱俩啥了呀？我们离石家庄也比较远，哎呦嘛啥了？苦得你呀，姑娘，爸妈不给，然后你给老人给压的，得你呀，姑娘。石家庄还叫人，还叫别人接呀？还叫嘛啥了？哎呀嘛，咱俩啥了？咱俩不
你我们看的都是鸡皮嘛，哎呦嘛，真难受，腰不着，这把老娘我腰不稳，那你要我腰嘛，真难受了，啥？那你要我腰，真那么啥的？那你要我腰呢？他妈的，他妈的有，没吃着我没腰，给轻松腰了，老哥，老哥，老哥，你听讲，这哪一家的菜哪一台的？这哪一家的？你瞧哪一家的？对面哪的？哎呀，啊，没家的，菜哪一台的？我那哥，我在酒店里的，我在酒店里是吧？哎，你这个，你这产业的，你这里要跟我问哪来的呢？对吧？现在你走路票数也行嘛啦，啊，公安产业都行啊。哦。我现在你产业，我问他了没有？人家说，人家讲的，这哪有产业？现在抽烟，我等你票多少钱嘛？嗯。好，没地方，公安产业嘛。公安产业，路，公安产业，路，行嘛？记得着，那还记得着现在抽烟。好，好大呗。他说，哎，起码说 ，sorry， 哎，起码啥啥钱？不会啊，都不会啊，算算算是假币大呗，算电币大呗，那你要问我电币大呗，算算算算棉花嘛，妈妈看哪里路片多啊？啊，贵呀，库库路多少嘛假的，买那个二十的，那你多少呗？多少钱嘛？如果你们哎，钱哪钱哪的没，爸妈我们这边的你呢？爸妈钱哪的没，爸妈没，哎呀妈，你呢？以前那路嘞，多路棉花，哎呀妈，你呢？你比如嘛，你那股票那么讲的，基呢？基呢？基哎基的天嘛为你呢？啊，我也股市还比较那么讲的，股路讲路我们听啊，股票不股票看的，啊，股嘛没股嘛票看的我听啊，对啦，对讲啦，哎讲，对啦，今朝我哎那还输钱啦，今朝我还没输开头喏，对啦，哦，是啊，他说今朝我不老输了呀，今朝安心嘛哩。这种花季的各季的花季的这这里要不花季的各季的花季的各季的这种爱情嘛老季的老季嘛花季的哦各季的哇各季的不有增加的啊老季有高价哎季的这季有各季的季的不季的季的季的哎季的这嘛年年了哇喏年年哎你讲话不有这年了是嘛这种十来年了哇十来年了爱情嘛没那磨练的大了这种保养的对啦，对讲啦，哎讲 ，OK， 对讲啦，哎讲你别讲，虾肉多少的，虾肉伢十点来出的你嘛，现在快票比十点来嘛，电脑嘛多少的，虾肉你看的，嗯，就是我肉白鱼锅里，我阿姑白鱼，虾鱼就熬的多啦，没有嘛嘞，虾肉爱心就嘛变多啦，啊，变多，变多啊，虾肉，变多啦，变多啦，虾肉特别肉再打开喏，嗯，特别肉，哎，这里阿姑。哦，花季路来下来，各季路来下来，只要这里要过呢，把这路再打开喏。这种话嘞，过不多了，你那容积比较嘛，大掉了。嗯，俺那是流行的，像说哎种嘛，是人的打工了，是吧？这些这些的，他嘛没丢丢不进，他是流行的，流行的，蛮久了，现在跑起来的，嗯，跑了，跑了，蛮久跑起来，他是。大数量的破衣来，破烂的，不会那么破烂，多不不，今天你破烂的多，啥是破烂的？他光说天上破烂的，对吧？破烂了，破烂了嘛？大数量的破烂，啊，这米数量的破烂，嗯，他破烂，嗯，反正嘛，这米数量破烂行嘛，没有大细的啦，没细了，嗯，大数量行嘛，这米细的啦，还没细了，他好点偏了，嗯，是吧？好点偏，一点多了的。哎，你多路嘛，把路弄。哎，你多路是吧？这边呐，那新的库 ，OK， 那新的库是吧？那是那是问题的。现在我老李看着弄，库不是，这里要问你，不是嘛？不用见得，是嘛？就差一点我弄，差就三三十差，还是人家面那边，对啦。不会加的面的，三十加啊，不是嘛？不用的，这里要问题没加没可能弄的，差哪的，是吧？不是嘛？不用嘛，把面的来的，你呢？独立要问我，这我独立要问嘛，三米内的，不他妈问嘛，面的好嘛啥的。独立要问我叫来的，独立要问我驾驭，这里要问题过来的，这里要问嘛，八年的来的，按八卦的来的，好二路嘛啥的，好好。看路面啊，路面啊，路面啊，现在话，你那，你欧龙那里多少多少平路面啊？看哪个的对面平路面啊？这今朝话，哎，现在话，苗苗三米，第一今朝话，那边十七元咯，十九元咯，那边三元了吧？今朝话，哎，现在话呢，那。弄你啊，对啦，弄你光弄是啰哩，哎，免息亏嘞，免息亏没有，不是嘛不会那你嘞，免息亏没得你也不会那你嘞，免息亏你来呀嘞，你对吧？可能侬没有别人嘞，好的，对吧？我，你也不会嘛，你，你，你也不会嘛，你，都不光了嘛，对吧？
ကျွန်တော်ဒီရောက်ကြည့်နေတယ်ဗျာဟုတ်တတိယဝင်မှာအနေနဲ့ဘာမြင်လဲတတိယဝင်မှာမြင်လို့ရှိရင်ဖရာတို့ဒီမှာတရုတ်လို့ဒီမှာတရုတ်လို့ဒီမှာတရုတ်ပြီးတော့သုံးရုံမြင်တယ်ဖရာတို့ဟုတ်တယ်ဒီမှာဘယ်ဘက်ပထမတတိယဝင်တတိယဝင်မှာတတိယဝင်မှာတတိယဝင်မှာသုံးရုံမြင်တယ်တဲ့နော်သုံးရုံမြင်တယ်တဲ့သုံးရုံမြင်တယ်ပေါ့နော်သုံးရုံမြင်တယ်အဲ့တော့ပထမမြင်တာနဲ့ဒုတိယဟုတ်ကဲ့ဟုတ်ကဲ့ဒီလိုပြောတာလားနေဖရားလို့ရုပ်တရားဆက်ပေါ်နေတယ်လို့ဒီလိုပေါ်နေတဲ့ရုပ်တရားဒီမှာပေါ်နေတာဒါရင်မြင်တယ်တတိယဘုံမှာမြင်နေတာလေမြင်နေပထမရုပ်တရားကိုဖလင်နေလို့ပဲဖရားလို့ဖလင်နေမှလေးကြည့်နေတာရုပ်ရှင်ကဖလင်တာဆွဲလိုက်လို့ဒါလှုပ်တယ်ထင်တာဟုတ်တော့ရုပ်တရားရွရွဆက်နေတယ်အဲ့ဒီလိုပဲဖရားကအဲ့အဲ့တူတော့လှုပ်တော့တယ်ဘာလို့ခံမသိဘာလို့ခံမသိကဲလို့ဆိုရတယ်လို့အောင်ပါလေ तू လက်မြောက်ဆိုတော့ကိုကမြောက်ထားမယ်ပြောထားတာဆိုညာအဲလို့အောင်ပါလေကိုကလေတော့မှလို့ဆိုမှာနောက်ဆိုးမိုင်းမြောက်မှာဘာဖြစ်တော့လို့တော့ကျွန်တော်မနဲ့ကြတော့မနဲ့ကြတော့အဲ့ဒီသားလို့သူကခေါ်ကြည့်လိုက်ခေါ်လာလိုက်မယူလို့ခေါ်ကြည့်လိုက်အိမ်လို့ခေါ်ကြည့်လိုက်ခေါ်ကြည့်လိုက်ဟုတ်ကဲ့စိတ်ထဲမှာတမျိုးဖြစ်နေတယ်ထိုင်ရမှာထိုင်တာမဟုတ်တော့ပွားတာလို့ခေါ်မှာပေါ့နော်တမျိုးဖြစ်နေတာတမျိုးကြီးဖြစ်နေတယ်။ဆိုင်ဆိုင်တော့။တမျိုးကြီးဖြစ်နေတာ။ကျွန်တော်စိတ်ထဲမှာတမျိုးကြီးတော့ဖြစ်နေတယ်။မရှိရလိုက်ပြောက်လိုက်မရှိလိုက်မစိတ်ကူးလိုက်ပေါ်လာလိုက်မရှိလိုက်နောက်စိတ်ကူးပေါ်လိုက်စိတ်ကူးကခဏခဏပေါ်လိုက်တစ်ခါခဏခဏမြင်လိုက်ခဏခဏပြောက်နေလိုက်ဆိုတာဖြစ်နေအောင်မရှိဘူးဖြစ်နေ။အဲ့ဆရာတော်ကိုလေစိတ်ထဲမှာတမျိုးကြီးဖြစ်တာနဲ့ဆရာတော်ကိုသွားလျှောက်တာ။ဘာမှမသိဘူးဖြစ်နေ။ဆရာတော်လုံခိုင်းတာကြီးလေတမျိုးကြီးပေါ်ဒီမှာတမျိုးကြီးဖြစ်နေရပေါ့နော်။ဟုတ်ကဲ့။ဆရာတော်ကိုသွားလျှောက်လိုက်တော့လေလဲလျှောက်တာတွေကသူ့အတာသူလျှောက်နေကျွန်တော်လည်းမလျှောက်ဘူးဟောကိုမတော်နော်ထားလျှောက်တာသူ့အတာသူလျှောက်နေဟောသူတို့ကမလေးလျှောက်တာမဟုတ်ဘူးဘူးဖြစ်နေမြင်ရတာတွေလည်းမြင်လိုက်တိုင်းပေါ်လိုက်တိုင်းပြောက်လိုက်တိုင်းပေါ်လိုက်တိုင်းပြောက်လိုက်တိုင်းနေဖြစ်နေတာပေါ့နော်ဒီမှာရုပ်တရားလည်းပေါ်လိုက်တိုင်းပြောက်လိုက်တိုင်းနေဖြစ်နေဟုတ်ကဲ့လမ်းလျှောက်တယ်လျှောက်တိုင်းလည်းကျွန်တော်လျှောက်တာမဟုတ်ဘူးဟုတ်ကဲ့ကျွန်တော်လည်းမလျှောက်ခိုင်းဘူးဟုတ်ကဲ့စင်းတယ်ကိုယ့်ရဲ့နေရာလည်းကျွန်တော်ကိုယ်ခိုင်းတာမဟုတ်ဘူးဒါပေမဲ့စိတ်ကကျွန်တော်အဲ့ဒီရက်ကစိတ်ကတော့ကျွန်တော်ကိုငါစိတ်ကတတိထားနေတာနဲ့ဒီရုပ်ကိုဘာလို့တော့ပေါင်းတာလဲဆိုတာစိတ်သားမြန်လို့လားငါစိတ်ကငါမထိန်းနိုင်ရလို့လားဆိုတာကျွန်တော်ထင်းနေတာတန်နေရဖြစ်နေဟုတ်ကဲ့ဒါမဲ့လုတ်တယ်လုတ်တယ်နေလေထိုင်ဝင်လဲလုတ်ပေါ်လीဆက်ဆက်လုတ်ရင်းလုတ်ရင်းနဲ့ပုံလာပြီးတော့မှကျွန်တော်လीဘယ်သူမှလည်းမပြောရဲဘူးတတိယဝင်ကြရတော့လည်းခွန်ကြီးကပြောတာမဟုတ်ဘူးဥပဒေမပြောနောက်ဆုံးမှညမှာအတိရပါတော့တွေးနေလည်းမှအခုဖြစ်တဲ့ဟာတွေကလည်းခန္ဓာကိုယ်တွေ့တဲ့ဟာတွေကလည်းဆရာတော်ကအဖြေမှပြောမှထားပဲနဲ့ဟုတ်ကဲ့ပေါ်ရင်ပေါ်ရင်ဘာဖြစ်တော့ဆိုတော့ကျွန်တော်တကယ်အမှန်ပြောပြတာပေါ်ရင်တော့အကုန်သိနေကြတယ်ဆိုအဲ့လိုဟာနှစ်ရက်သုံးရက်သိတဲ့ဟာကိုသိနေကြတာနောက်ဆုံးပိုင်းလေအကုန်လုံးလုတ်ကြည့်တော့မှဒါဟာသိတယ်မှန်ဟုတ်ကောင်းတာထုတ်ချင်မှဖဲဦးမယ်ဒီလောကကြီးကလည်းစိတ်ကူးမှပဲပေါ်တာဆရာတော်ပြောတယ်ဆရာနော်နော်ခန္ဓာကိုယ်တွေ့ရတဲ့လောကကြီးကလည်းစိတ်ကူးမှပဲပေါ်တာဘာမှမဆိုစိတ်ကူးမှပဲပေါ်တာပေါ်လိုက်တယ်စိတ်မကူးရင်မပေါ်ဘူးလားလူတွေကြည့်လိုက်ရင်လည်းဟိုမှာဓာတ်တိုင်ကြီးကြည့်ရတယ်လို့ပဲတတ်မဲ့ရတယ်လေဓာတ်တိုင်ကြီးကြည့်လိုက်လို့ရှိရင်လည်းအတွင်းထဲကိုဖောက်ကြည့်လိုက်လို့တန်ချောင်းနေနဲ့ဒီလက်မြေနဲ့တဲနေပဲရှိတယ်လို့ပဲလူတွေကိုကြည့်လိုက်ရင်လည်းကြည့်လိုက်ရင်လူတွေထဲမှာအယိုးနဲ့အေးနဲ့အသားနဲ့သွေးနဲ့သူ့ဓာတ်တွေပဲရှိတာအဲ့လိုဖြစ်နေတယ်ဖြစ်နေချိန်မှာနောက်ဆုံးမှကျတော့လုံရင်းလုံရင်းလုံရင်းနဲ့လောကကြီးကမရှိပါဘူးဘာလို့လောကကြီးကဘာလည်းမရှိဘူးလောကကြီးဘာလဲငါတို့လည်းငါလည်းမရှိဘူးလောကကြီးမရှိဘူးဆိုတာကြီးကိုတိလိုက်တဲ့အချိန်မှာအရင်ကဘယ်လိုဖြစ်မှန်းမသိဘူးအရင်တော့ကကိုထင်တာကြီးမှားနေတာကြီးဟေးလောကကြီးဆိုတာရှိရဲ့လို့ထင်တာကြီးကမရှိဘူးဆိုတာကြီးကိုဒီခင်းခင်းကနေတိလိုက်တဲ့အချိန်မှာလေဒီအခါကျတော့အဲ့တော့အရင်မှားနေတာကြီးကိုနှဲ့ပြီးတော့ကျွန်တော်လေးလူတွေလည်းမသိအောင်အဲ့ဒီမှာဘုရားရှင်ရှိမှာကျွန်တော်ကြိတ်ငိုးနေတာ။ဟုတ်ဟုတ်။တရှုံးဆုံးတမျိုးငိုးနေတော့နော်။ဒီလေးချောင်းလိုက်။လောကကြီးပြန်စဉ်းစားလိုက်။မဖြစ်တဲ့ဓာတ်ကြီးပေါ်ဓာတ်ကြီးဟုတ်လား။ဟုတ်။ဒီပေါ်ဓာတ်ကြီးဒီဟာကြီးအစစ်စစ်ဒီလိုတွေဖြစ်တာလေ။တကယ်ဖြစ်ခဲ့တာပဲ။ပေါ်ဓာတ်လည်းတကယ်စိတ်မကူးလို့မပေါ်ဓာတ်လည်းတကယ်ပဲ။ဟုတ်ကဲ့။ဟော။မှားတယ်လား။ငါဖြစ်တာကြီးမှားနေတယ်လား။ဒီကောသုံးတက်ပြောလေ။မင်းတို့မရအောင်မှန်းနေတယ်သူက။ဟုတ်ကဲ့။နော်။မှန်းနေတာနော်။မှန်းဖို့မှန်းနေတာ။မှန်းနေဆိုတော့လေဟာမားပါတယ်လို့ဆွဲလို့လည်းမရဘူးပြန်ပြန်ပြီးတော့မှားသလားလို့ပြန်ဆွဲကြည့်လည်းမရဘူးမှန်းနေတယ်သူကလောကကြီးကမရှိဘူးဖြစ်နေတာဘာလို့လောကကြီးရှိမှမရှိပဲနေဘူးဟာကျွန်တော်က
တော့အဲ့ဒါနဲ့ရိုးရိုးငိုပြီးတော့မှအော်နောက်ဆုံးမှညမှာတော်တော်လေးကြာမှတတိပြန်ကပ်သွားဟာတတိကပ်လို့ဆိုဆရာတော်ဆေးပေးလိုက်ပြီသားအဲ့ဒီဆေးဘောကပြန်မတော့ဘူးဖြည့်ဆေးဘူးဟုတ်ကဲ့ဟုတ်လားဟုတ်ကဲ့ဆရာတော်ဖြည့်ဆေးပေးလိုက်ပြီသားညာဟုတ်ကဲ့ဖြည့်ဆေးဆိုတော့ဘာလို့ဆိုတော့အော်ဒါတွေဟာအနိစ္စသဘောမမြဲတဲ့သဘောဒါတွေဟာဆင်းရဲတဲ့သဘောငါလောက်တာလည်းမဟုတ်ဘူးသူ့ဟာသူဖြည့်ချင်လို့ဖြည့်ပြက်ချင်လို့ပြက်ဆိုတာငါနဲ့လည်းမဆိုင်ပါလားအနတ္တသဘောဆိုတာကိုလည်းသုံးသက်ဆိုတာကိုမေးနေတာနောက်ဆုံးမှညာမှာအဲ့ဟာလေးသတိဝင်လာတာညာမှာအော်ဒါလေသူ့တဲ့ဘောနဲ့ဖြစ်ပြီးသူ့ဘောနဲ့သူပြက်သွားကြတာပါလားငါနဲ့လည်းမဆိုင်ပါလားအနတ္တသဘောပါလားဆိုတဲ့အချိန်မှာစိတ်ကပြန်ငြိမ်သွားတာအဲ့ချိန်မှာအေးသွားတာတိလားတော်တော်ကောင်းပါလေအဲ့ဒါအခေးပဲရှိသေးတယ်အခေးပဲရှိသေးတယ်အဲ့ဒါလည်းအခေးပဲရှိသေးတယ်ဟောဘုန်းကြီးတော်တော်ကောင်းလေနော်ညာအခေးပဲရှိသေးတယ်အဲ့ဒါဟာထက်ထိုင်ကြီးရှိသလိုပဲဖျားသွားလျှောက်တော့ကြတော့ပြီးတော့လူတွေရှားထဲမှာလည်းဆရာတော်မှာဧည့်သည်တွေရှိရင်လည်းမလျှောက်ရဲဘူးကိုလောက်တာကြီးမှားနေလားဆိုတော့မသိမှညာမသိလို့လေဆရာတော်ကြာမှာစူလဲဆဲလဲခံရမှာငါဖြစ်လဲတန်းတန်းနိုင်ဦးသာဒါမှကို့လမ်းကြောင်းကိုသူပြလို့ရမှာလေဆရာတော်တပည့်တော်ရင်ထဲမှာဆရာတော်ဆုံးစားတော့မှတော့ဒီလိုပြောသေးရင်းနဲ့တမျိုးကြီးဖြစ်နေလမ်းလျှောက်တာကြီးကသူ့အတူရှောင်းနေလို့ပြောတယ်မလားလို့ဆရာတော်လို့ပြီးတော့နေကင်းမှအဲ့လိုလှုပ်လိုက်တော့ကြာတော့လို့ပြီးတော့စိတ်ကတမျိုးကြီးဖြစ်ပြီးတော့သူ့တော့ဘယ်သူမှမသိအောင်ရှောက်တာပါလူရှင်းတော့ကြာမှညနေတီချင်းအောင်စောင့်ပြီးတော့မှဟိလာဟမ်ပြီးတော့စိတ်ကတမျိုးကြီးဖြစ်ပြီးတော့မှအရင်တော့ကပြီးတော့မှားပြီးတော့မြင်ခဲ့တာကြီးလို့ယူဆခင်းပြီးတော့ဝင်းနေနေပြီးတော့မှပြီးတော့တနေ့ကတော့တော်တော်ကြာငိုးနေတာလို့ဟိလာငိုးနေရတာလို့ပြောရင်တော့အမြင်နဲ့ခုမြင်အခုတခြားကြီးဖြစ်နေဆက်ဆိုကြိုက်တာနဲ့ဒီမှာတစ်ခုဒီမှာတစ်ခွဲထိတာလေးနဲ့တိတာလေးနဲ့တရွဲနောက်ကျအဲ့ရန်ဒီမှာဒီမှာတရွဲလာပေါ့နော်နော်တစုံတစုံလာပေါ့လေဟုတ်တယ်ဟုတ်တယ်ဟုတ်လုံတိုင်းလုံတိုင်းလုံတိုင်းဟာတစုံတစုံဖြစ်နေတစုံတစုံဖြစ်နေတယ်နော်ဟုတ်လားအဲ့ချိန်မှာပိုးမြင်တဲ့လေးရဲ့မျက်နှာကိုဆက်ဆိုတိုက်သွားတယ်နော်ပိုးမြင်တဲ့လေးလေလမ်းလျှောက်တဲ့အချိန်မှာပိုးမြင်တဲ့လေးတိုက်သွားတယ်ပြီးဝင်မြင်တဲ့လေးတိုက်သွားအချိန်မှာဆက်ဆိုဒီနေရာမှာတရွဲအမေဆက်ဆိုဒီမှာတရွဲလာပေါ်တယ်ဗျာဟုတ်လားဟုတ်လားတရွဲလာပေါ်တယ်လုံရင်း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 နဲ့ကျွန်တော်တနားရီလောက်ကြာပြီးသွားတယ်ဟောဆရာတော်ခိုင်းတာဟာဒါပြီးကျင်လို့ညောခဲ့ကျွန်တော်အဲ့ချိန်မှာတနားရီလောက်လုပ်ပြီးတော့အဲ့နေမှာသူကလည်းအဲ့တော့ရောက်လာရောက်လာတယ်တရားထိုင်ဖို့လို့ဘာလို့အိမ်မှာထိုင်မယ်လို့ဘာလို့ဆိုတော့အဲ့လိုရင်းလည်းကျွန်တော်အဲ့တနည်းမရှုလိုက်တော့မပွားလိုက်သူတရားထိုင်မဲ့ကိစ္စတွေပိုင်းနဲ့အဲဒီတော့ TM မှာရှာနဲ့ထိကြတယ်လို့ဒီမှာတစ်ခုပေါ်တယ်အဲ့ဒါအားတဲ့ချိုးတယ်လားငန်းတယ်လားတဲ့ချိုးတယ်ပြားချိုးတယ်လို့ဘယ်ကသိရအောင်ဟောကွဲတာလက်ညောင်းကွဲတာလုံးဝမပြောဆရာတော်စိတ်တလောက်ရှုပဲပြီသူဘယ်တော့မှအဖြေပြောမပြောကျွန်တော်တနားရီကျော်လောက်ကြာတယ်အဲ့မှာကျွန်တော်လုံးဝမသိဘူးပေါ်လာပဲတည်တယ်ဒီမှာတို့ရက်ပေါ်ဒီမှာတို့ရက်ပေါ်လည်းတည်တယ်နော်လုံးဝအဖြေမပြောဘူးဟိလာဦးသိန်းဦးသိန်းကြီးတဲ့ညံတဲ့လားမဖြေနဲ့ဟောဆရာတော်လေးဆရာတော်ရဲ့ဇလန်းကြီးအများကြီးတော့ပညာကြီးအများကြီးတော့ရက်ဆက်တယ်နော်ညံလည်းမဖြေနဲ့ကိုယ်ကလည်းဘာလို့ပြောတာစာသီးနဲ့ဖြေမဖြေနဲ့ကိုယ်ရက်ဆိုတာအဲ့ဒါမဟုတ်ဘူးဟုတ်ကဲ့ကျွန်တော်ကိုယ်တော့တွေ့တယ်ဒါပေမဲ့ညံနေနဲ့လောက်ခါညံနေနဲ့ပေါ်နေမှာညံနေညံမှာပါတယ်လေညံပေါ်တယ်ကျွန်တော်တနားကြီးလောက်ရှုတဲ့ဟာနဲ့ပဲတနားကြီးလောက်ရှုွက်လေးနဲ့သူ့ကိုသွားရှင်းတာဟုတ်ကျွန်တော်တနားကြီးလောက်ရှုတဲ့ပေါ်တဲ့ဟာကိုညံနဲ့သွားပြီးတော့သွားဖြေလိုက်တာဘယ်လို့မှမသိဘူးကျွန်တော်ဘယ်လို့မှခံစားလို့မရအောင်ဘုန်းကြီးကမရှိဘူးဟာမဖြေရရင်တော့ငါမနေနိုင်ဘူးဒါကဘုန်းကြီးရောဖြင့်ဘုန်းကြီးသွားရင်နေနိုင်ဘုန်းကြီးကအားနာနဲ့ဖုံးဆက်ဘုန်းကြီးတိပြီခင်ဗျာလို့ဒါကြီးပြောအရင်ပြောရတယ်တပြည့်တော်လို့နေနဲ့ကျောင်းနဲ့စက္ကနဲထိလိုက်တဲ့အချိန်မှာထိတဲ့အချိန်လေးနဲ့နော်ထိရာလေးနဲ့နေရာလေးနဲ့ထိရာလေးကိုလည်းတိတယ်နော်တိတဲ့ဟာလေးရယ်ထိရာလေးရယ်နေအောင်နဲ့ဒီကျောလေးနဲ့ထိရာလေးလည်းတိတယ်ထိရာလေးထိသဘောလေးရယ်ကဲထိတယ်ဆိုရင်အတိသဘောလေးရယ်ပေါ်တယ်ဗျာလို့အဲ့ဒီအနေမှာအဲ့ဒီအတိသဘောလေးရယ်တိသဘောဆိုတဲ့အာယုံလေးရာလို့ဒီကိုစီးကြသွားတယ်ဗျာလို့ခေတ်စီးတန်းလေးလိုပဲလို့နော်သူကပူရာလေးကိုตัวปูเลยสัวเลยซี้จ๋าตัวเลยพะยาไอ้นี่เฉยมาตะบี้တော့ปูเลยสัวไม่ติดเลยหนอทีนี้ดีแน่หยอกไปสัวมาไอ้กองนครถี่ดาเยดีแน่จองมาตัวปูเลยสัวหาเลยตัวขันซ้าไล่ดาฮะเนาะขันซ้าได้ตะบอเนี่ยขันซ้าได้ตะบอเลนี่ถี่ตะบอเลโจนตะบี้တော့ดีจ้ามาติดาพะยาดีอันนี้มาดีโตตัวดาอายุแม้สิติดีเลยติล่ะอายุแม้สิติดีเลยโคงอยู่ว่าเฉยมาติล่ะติอ่ะไอ้เฉยจ้ามาဟာအဲ့ဒီနည်းနည်းလေးရောပညာတွေကဘုန်းကြီးပညာတွေတော်တော်ကိုနဲ့ဆိုင်နေဘုန်းကြီးကတော်တော်ကိုကောင်းနေ
ပြီးသူပညာတွေကိုလေလုံးဝမကွယ်မကွယ်ဘူးကျွန်တော်တို့ဒီတိုင်းပြတာတော်တော်ကိုကျင့်ကြံကောင်းတယ်ပူကြမှာတော့တည်တော်လေးရှိတယ်ဖရားလို့ပြောရှင်ပါပြီးတော့ဒီနေ့ကိုစီးသွားတဲ့ဘောလေးအာယုံကလေးဒီကိုစီးသွားတာလေးပြီးတော့တည်လိုက်တယ်နော်ပူတယ်စီးသွားဒီနေ့လေးရောက်မှဒီပြီးတော့ပူတယ်ဆိုတာတည်တာလို့ဟုတ်ကဲ့နော်ဒီမရောမရှင်းဒီပြောပူတယ်ဆိုတာမသိသေးဘူးလို့ရှင်းပါလားတာသူစိတ်ပါလားဟမ်ဟမ်အနိစ္စသဘောဒါတွေကဆင်းရဲဒုက္ခသဘောအနတ္တသဘောအချက်တိုင်းသိနေရမှာတုံးတက်မှာဟာအဲ့ရှင်မဟုတ်တာပဲဖြစ်ပြန်ရောဟုတ်လားဖြစ်ပြန်ရောအဲ့ဟာကိုဒီကျွန်တော်အဲ့ရှင်မမလစ်ရဲတော့ဘူးဟုတ်ကြီးကတန်ရန်စာညကြရင်တဲ့အဲ့တိုင်တုံးတက်ပြီးတော့ရှူထားတဲ့ည10နာရီခွဲမှတွေ့မယ်တဲ့ဟုတ်ကဲ့ပါကျွန်တော်ဘယ်ဖို့မဲကျွန်တော်တစ်ခါခံရပြီလစ်ညံနဲ့လစ်လို့မရဘူးပြန်ကျွန်တော်ဇက်တိုက်ရှူတာရှူနေတော့ဇက်တိုက်ရှူတာဇက်တိုက်ရှူတော့ကြာဘလော့ဒီဖြစ်တော့တော့နေညံနေလေကြာမှာကျွန်တော်ခုနေရလို့ပဲကျွန်တော်ဘာဖြစ်သွားလို့ဆိုတော့ကျွန်တော်စိတ်ကိုရှူရင်းရှူရင်းနဲ့ဒီစိတ်ဟာကိုယ်တိုင်းပေါ်တိုင်းစိတ်ဟာမပေါ်နဲ့လို့လည်းခိုင်းလို့မရပေါ်လို့လည်းခိုင်းလို့မရစိတ်ကလည်းသူ့ဟာကိုပေါ်နေကျွန်တော်လေအဲ့တော့ရေချိုးလိုက်တယ်ပူတယ်ရေဟူကြလာပူတယ်ဆိုတာနဲ့လက်ကကူကအေးဘက်ကိုလှည့်ပြီးသားပဲနော်ရေလေးစီးကြတော့ကလည်းပူတယ်ဆိုတဲ့ဟာလည်းဒီလိုစီးပြီးတော့ပူတယ်ဆိုတာတိလိုက်တဲ့အချိန်မှာ तू ကစိတ်ကခိုင်းပြီလားပဲကျွန်တော်ခိုင်းတာမဟုတ်ဘူးလားစိတ်ကခိုင်းတာစိတ်က तू ခိုင်းတာတဲ့အေးတဲ့ဘက်ကိုလှည့်လိုက်တာညွန့်နံညွန့်နံတာဟုတ်လားဟောအေးတဲ့ဘက်ကိုလှည့်လိုက်တယ်ပူတဲ့ဘက်ကိုချင်းလိုက်တယ်ဟောငါလေးမခိုင်းမနဲ့ तू ဘာလို့လုပ်နေလဲတော့တော့လေခါအစင်းကြရင်သူကိုယ်လိုက်တယ်အခုကြရင်သူကိုယ်သွားတယ်ဟုတ်ငါခိုင်းတာမဟုတ်ဘူးဘာလို့လုံတာတော့ဖျားစင်မှလည်းထိုင်လိုက်ရောဗျာတခုပြီးတခုပေါ်တော့တာဗျာအာဆက်တိုက်ဆက်တိုက်ဟုတ်ပေါ်တော့တာဘာလို့လို့ဆိုတော့ဒီစိတ်ဟာအနတ်တာပဲငါမပိုင်ဘူးဟိုနေ့တော့ငါစဉ်းစားနေတာဒီသူခန္ဓာကိုယ်ကြီးကသူ့အတူတူရှောင်းနေအောင်ငါတည့်ရတဲ့အဲခန္ဓာကိုယ်ကြီးဒီကိုယ်ရမယ့်နေရာကျတော့လမ်းကိုယ်ရမယ့်နေရာကျဘာလို့ကိုယ်သွားလဲငါစိတ်ဘာလို့သူ့ကိုသွားပေါင်းတာလဲဆိုတော့တုံးတက်တက်ကိုကိုအဲ့ချိန်ကျမှတိလိုက်တာဒီစိတ်ကိုလည်းကိုမပိုင်ဘူးအဲ့စိတ်ကိုလည်းကိုကပြုတ်သွားပြန်ပါဗျာအဲ့ချိန်မှလေးပိုးပြီးတော့စိတ်ကအဲ့လိုကဆွဲထားတဲ့ငါစိတ်လိုဆွဲထားတဲ့ဟာကြီးပြုတ်ကြသွားတဲ့အချိန်မှလေးခန္ဓာကိုယ်ထဲမှာပြုတ်သွားတဲ့အချိန်မှအရန်ကိုဝင်းနေတာအရင်တော့မှားနေတာတွေဝင်းနေတာပြောတာဟောကျွန်တော်အဲ့လိုကလည်းတစ်ရှူတွေဟိုနာရီကြီးကြားလိုက်မိုးလိုက်အဲ့ချိန်မှလေးဟိုဘလိုကြီးဖြစ်နေမှမသိစိတ်ထဲမှာကြည့်လားအဲ့လိုဖြစ်တာနောက်ဆုံးမှရတော့ဒီလိုတော့အဲ့လိုဖြစ်နေတယ်ခင်ဗျာလို့စိတ်ကလည်းဒီလိုတော့မပိုင်ဘူးလို့တွေ့ရချင်းမှာတော့ကြာလဲဆရာတော်လည်းအဲ့တော့ဆရာတော်မှန်တယ်တဲ့အဲ့လိုရှုရမှာတဲ့ဆိုတော့ဟာနောက်ဆုံးမှအဲ့လားလဲအမပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးအဲ့တော့ပထမဘဝမှာရက်နေတဲ့ဟင်လားခန္ဓာကိုယ်ကိုကြည့်တယ်ခန္ဓာကိုယ်နော်32ခုတန်းသားကြည့်လိုက်တယ်ဆရာတော်သူ့ရှိရင်လောက်ခိုင်းတာနော်ဆရာတော်တရားပြတာပေါ့ပေါ့လေးပဲအနှိမ့်ခံရင်ပြတယ်နော်ယနေ့ကျန်းတောင်းရင်ပြတယ်ဒါမဲ့ဆရာတော်ကပေါ့ပေါ့လေးသူ့ပညာတွေတော်တော်ကောင်းပါလေဟုတ်လားရှင်းနေရပဲနိဗ္ဗာန်ရောက်တည်ထီအောင်ဘယ်လိုသွားရမလဲဆိုတာရှင်းတယ်သောတာပဲဘယ်လိုဖြစ်မလဲဘယ်ချိန်မှငါဘယ်ချိန်ဖြစ်ပြီဘယ်ချိန်မှဘယ်ချိန်ပြတ်မလဲဘယ်ချိန်မှငါမှရိပ်စီရလေခွက်လို့ပေါ့နော်ငါတခွက်ရိပ်ပြီးလားဆိုတာအဲ့ချိန်မှအော်တိုရှင်းနေအောင်ပြည်ငါဘယ်လောက်ကြီးငါရိပ်ရအောင်မလဲဆိုတာတန်းတည်အကိုရောရအောင်တကယ်ကောင်းလိုက်တာမှဒီမှာပြောစရာကကိုယ့်ကိုယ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 ်သုံးတာကိုယ့်ကိုယ်တည်တယ်ဘယ်နှလေးမှရိတ်ခဲ့လို့မှဒီလောက်လောက်တုံးတုံးလေးပုံတပုံကြာပြီဒီနှလေးမှငန်းမျက်နှစ်ဆုပ်လောက်ကျန်ခဲ့အောင်တည်အကိုတည်လားအဲ့လောက်ထိရှင်းတယ်ဆရာတော်32ခုတန်တာရှူဦးတယ်ရှူတဲ့အချိန်မှာပထမဘွယ်မှာရက်နေတယ်တတိယဘွယ်ကြီးအကြမခံတဲ့တော့ထိန်းတာတဲ့နော်ထိန်းတာပထမဘွယ်မှာဘာမြင်တယ်လဲတဲ့ဒီလိုတော့32ခုတန်းသားဒုတိယဘုံကိုဆက်သွားတယ်နော်မဟုတ်တတိယဘုံကိုဆက်သွားတယ်ဒုတိယဘုံမှာရက်မနေနဲ့တတိယဘုံဆက်တော့32ခုတန်းသားဘာမြင်တယ်လဲအမြင်တာလျှောက်ပြန်တတိယဘုံဒုတိယဘုံကိုပြန်တက်တယ်ဟဲ့ဒုတိယဘုံကိုတက်တယ်ဘာမြင်တယ်လဲဩမြင်တာလည်းမတူဘူးပဲပရမဘုံဒုတိယဘုံတတိယဘုံလုံးဝမတူဘူးအခုလို့ရဒီ32ခုတန်းသားရှုရအောင်ပါတိလာရှေဟာရှေဟာဇန်ဇန်တော့ဘာလို့ဆက်ပြောဆက်ခဏပြောတော့ဆက်ပြောတိလာအဲ့ဒါဆက်ပြောအခုတော့ဒီမဲ့ကိုလေးတကူတော့ရှုတဲ့ခါလဲကိုလေးပုံမှာပေါ့နော်ကျွန်တော်တွေ့တဲ့ဟာကိုဒါကနည်းနည်းပြောပြမယ်နည်းနည်းပြောပြမယ်ဆိုတာဆွဲတော့ခါနေပေါ့နော်ကိုကြည့်တဲ့ခါမှာတကယ်ကြည့်ပေါ့နော်တိလာဆက်ရမယ်ပထမဘုံမှာကြည့်ရအောင်မှာထိနေချိန်မှာ32ခွတ်တာတာမှာရှိရဲ့
你龙族你龙有时候用，或者侬啊，你侬啊包回来的，把他妈过来，过些时间侬包回来的，公包了呗，对啦，包公第一年，第一年，第二回来要哦，第二回来要包来包来，或者侬啊，这修理啊啥的，别你啊，实在别打呗，对的啊，来别，哎呀，机票的来别，我你别的，实在不别你啊，你尽量嘛，别不要嘛。แต่แค่ว่าไอ้เราจะมามองผิดเนี่ยของกวาดีนะไอ้เราจะมองเนี่ยมองผิดเนี่ยบ้ามองดีชวนตรงนี้อยู่ยินแน่ชอบไปรู้ยกทุกทางรู้รู้เบี้ยวเนี่ยคุยยกทุกทางคุยรู้เบี้ยวเนี่ยไอ้สิอารมณ์อ่ะดูดูเว้ยดูดีบาร์เนี่ยจ้าดีลงทางไอ้สิใช่ดีกว่าเนี่ยไอ้สิได้ไหมอะคุณรู้ว่าได้ไหมแต่เดียวกันจ้าไอ้สิมาบ้าบอลงสิล่ะพงศ์ยินเนี่ยต้องมาพิจารณาไม่เอาพงศ์ยินดีหรอไอ้ทำไมวะมาสู้ยังไอ้สิดูดิเดียวกันมาตะขาได้เปล่าเนาะอนิจจังสิเลยทุกข์ไม่สิเดียวกันอนัตตาสิเลยครับอืมทีนี้ทุกข์ก็ไม่สิเดียวกันไม่สิพอมันรู้สึกปรมัตถ์นี่เปลี่ยนเนี่ยไม่สิเลยคงไม่มาไม่ใส่เลยทุกข์ก็ไม่ใช่มาอืมเข้าใจมั้ยทีนี้จิตเจตสิปรมัตถ์นี่ตัวก็อารมณ์ก็กวนล่นเนี่ยบ่ไม่สิอืมเข้าใจมั้ยปรมัตถ์นี่เปลี่ยนเนี่ยไม่สิทีนี้ทุกข์ตัวช้าไม่อยู่อืมคงนี่ก็ด้วยเนาะปรมัตถ์นี่เปลี่ยนเนี่ยไม่สิเลยอนิจจังสิทุกข์สิอนิจจังสิอนัตตาสิทุกข์ไม่สิครับทีนี้ดุริยะมันมาเปลี่ยนแต่ไอ้เฉยมาอนิจจังก็ทุกข์อนัตตาก็สิอืมเนี่ยครับเนาะอะล่ะตะเคียนเนาะไอ้ชุไล่แต่เฉยมาป๊อๆๆๆเนี่ยปอแต่เฉยมาดิอ่ะเฉยมาติดเสียอ่ะฮ่าๆนั่นสิทีนี้ไอ้แต่ปัวยะอยู่อืมอะล่ะสมันเลยอืมคุณนี่อ่ะเนาะเบรมอ่ะผีไม่เบียวเนาะกูอ่ะกูปัวอยู่อ่ะอืมไอ้เฉยมาปัวเอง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 เนี่ยทุกข์แต่เฉยมาဟုတ်တယ်တိ။ဘုန်းကြီးဘလောက်တိလို့ဆိုတော့ဒီတိုင်းစိတ်နဲ့လေနောက်ဆုံးလေစိတ်နဲ့ဒီလိုထောက်ကြည့်လို့ရတယ်။ဟုတ်။အဲကိုယ်စိတ်ကိုထောက်ကိုယ်စိတ်ကိုထောက်ထင်းတာခင်ဗျာသူ့စိတ်ကိုထောက်ကြည့်လိုက်။သူ့စိတ်အဲ့လိုတိလိုက်။ခင်ဗျာအဲ့လိုသူကအဲ့လိုကျွမ်းတာ။ဘုန်းကြီးဒီပြောကျွန်တော်တတိလေးလွတ်လိုက်တဲ့အချိန်ကဘုန်းကြီးကပြောပြီးသားပဲ။တတိလွတ်နေဘုန်းကြီး။ဘုန်းကြီးอ่าพ่อนี่ตาจ้วนน่ะเนาะพ่อนี่ตาก็จ้วนน่ะโอเคพ่อนี่ตาก็หลุดทาอยู่ล่ะใช่ล่ะอุเซนนี่ตะดีหล่นนี่เปียวไปซะแล้วอืมอ่าพ่อนี่ตลอดกูอ่านโหก่อนใช่ล่ะพ่อนี่ตะดีอุเซนนี่ตะดีหล่นนี่ฮ่าหุบตาบ่อืมใช่ล่ะเด้งลงไม่เอาเด้งลงไม่เอาอูแม้แม้ลงไม่เอาเนาะจนเอาลิกูกูอ่ะลิ 95% ล่ะเว้ยจนทำมันเลยอ่ะพ่อนี่เนี่ยเราที่ตลอดหลุดทาไปเบ้ห่มมะเลย तू อ่ะโหโลซ้วยลงมาไม่ได้หรอกเนาะซ้วยลงมาไม่ได้หรอกดีล็อกกี้เนี่ยย่องเลยตะหาติตาเลยพ่อเราอ่ะชุบได้เลยมะล่ะชุบได้คุณนี่น่ะสั่นตัวได้ไม่ต้องชุบอีซะเว้ย तू อ่ะที่คว้าจิแล้วเราโหโหโลป่ะเนาะลุงเดียวกับเราโหย้ายย้ายเลยโหอู้มาเปียๆအရင်အစားတန်နဲ့ဟိုဟိုဟိုခွေးဆိုရင်အမဲသားကြိုက်တယ်အမဲသားလုံးဆူဆူဆက်ဆက်ကြိုက်တယ်ခွေးအမဲသားလုံးကြိုက်တယ်နော်စားတယ်ရသားကြိုက်တယ်ဒါပေမဲ့ဒီမှာစားစားပြီးသားဝါဤနေတော့ကျတော့အမဲသားလုံးကြီးလာချတယ်သူကောင်းမန်းသိတယ်စားခြင်းစိတ်တော့ရှိစားတယ်စားခြင်းစိတ်ရှိတယ်နော်ကောင်းမန်းလည်းသိတယ်နော်သူဒါပေမဲ့သူမစားခြင်းတော့ဟဲ့လားတိလားကောင်းမန်းဦးမှာနော်မစားခြင်းတော့နော်အဲ့ဒီလိုပဲညအဲ့ဒီဥပမာတိတ်မှန်အခုအဲ့အရက်ထဲမှာအတိုင်းကြီးကြီးအခုအလုံးတဲ့ချိန်မှာအဲ့ဒီလိုပဲနောက်ပြရတော့ကိုခုနကဘယ်လောက်ကြီးအကောင်းလို့ဆိုတော့ခုနလောဘဆိုတာစိတ်ကလေးနဲ့ကိုယ့်ရဲ့တပည့်နဲ့ပြောရင်ဖြစ်ဖြစ်ဟိုစိတ်ကအခက်မတင်လို့သူ့ကိုစိတ်တုံလို့မယ်ဆိုတာနဲ့ဒီနေ့ကငွေအငွေလေးရင်းနှွေးလေးလိုပဲအငွေလေးထွက်လာတန်းတည်တန်းတည်လိုက်တာနဲ့ तू ကတည်တယ်လေခဲ့တယ် तू က shrug ဆိုချုပ်သွားပြီလားခုနကပြောလို့ပဲချုပ်သွားပြီလားခုနကဝမ်းသာမှုရောဝမ်းနည်းမှုရောတော့တော့ကရောလောဘရော तू อ่ะ strap strap ညံတော့ဟဲ့လားကြည့်လိုက်တာနဲ့အဲ့လိုပဲဟဲ့လားသူစောပေးတဲ့ဥပမာလေးခွေးရအမေသားတော့ကိုမစားနိုင်တော့ဆိုတော့ဘာကိုပေးတဲ့ဥပမာလဲဘာကိုရင်ညွှန်းပြီးပြောတာလဲဟောဘာကိုရင်ညွှန်းပြောတာလဲဒီဥပမာဒီလောကီတွေဟာညာကောင်းမန်းဘာမန်းခံစားလို့ရမှန်းသိတယ်ဒါပေမဲ့ကိုယ်ကမခံစားကြည့်တော့မခံစားနိုင်တော့ဘလုံးမသူဖောက်ဖောက်သူကချင်းချင်းနဲ့မြင်းမြင်သွားတာဟုတ်အရှင်းရမြင်းမြင်သွားတော့အဲ့လိုသူကသူ့ကိုသွားပြီးတော့မညှက်ချင်တော့ကျွန်တော်ကိုအိမ်မက်ကလည်းတော့
那我话你背了行吗？不过你背了行吗？老皮有多少牛来着呢？第二台那行吗？哦，老一麦有多少牛人补的？哎，补满地了，老皮有多少牛钱了？牛钱多少钱嘛？或者一点点嘛？哦，出差里嘛，你那行吗？一点点，一点点多少牛钱了？啊，你啊，叫了，年内年不如牛表，表个羊来啦，加啦都是，年内年啦不如牛的。他说是呢，三十岁来的，就我，啊我了呗。我这里他都不落地了是吧？啊，我不落地了是吧？哦，并不啊，克来讲嘛，吃的嘛，你那些对不对？都白酒啊，你嘛，你不了嘛？这白酒嘛，白尼亚嘛，都打到米里的是吧？哦，算是哎，酒里啊，谁家比较地的了呗？第一，酒里东方木里啊，是都有地的了呗。OK OK。哎，讲嘛，克来讲嘛，谈你啊。OK。喏，对啊，克来讲嘛，谈你那嘞，都把我说是。不问价了，我叫你呢。然后，不问价了，我心暖心暖哦。没太冷了，你就没太冷。家里工农啊，弟弟嘛 ，exactly the same。八米家了，八工农八的。好好嘅，好。工农八的，工农啊，刘亮在对面，不然不往八对的，刘亮往大爹往八对的。好，喏。所以，今年你呢，叫侬，你大爷今年第三趴。好好嘅。派人今年多加了，大爷今年你呢？第一大一批是吧？第一大一批是吧？现在看见，我有老不高嘛。A 是的，跟人家那个 A 是的。我有到拍来的，三队里的地铁，我阿拉年队的给个人国家队给，国家年来的给队给了。好的。第三我拍来钱还便宜嘞，有到不要不要啊！不要到六六现在看见，不要到还不要高嘞。那到现在标了里嘞，就那他不毛人嘞标我们算，就那里来了，就那这个我给我包的。啊，好的，好的。这个我都不好报的。啊，好的，好的。我说今朝这盘牛啥我拍的开了。啊，好的，好的。今朝来伢一拍的，第二来看伢那对面说，今朝看伢我把煤啊么来收回，今朝拍拉开了，没那个。啊，好的，好的，好的。顾煤钱啊么叫把么么收。啊，好的。哦，好的。都起来了，起来了，起来了，起来了。No。哦 ，OK，OK。那叫煤么咯？喏，怕不会嘛？咱把对面啥都偏报的，是不是？这边对的，对的，种类了，就那没不落吧？啊，好嘅，好嘅。爸妈没咱们些。啊，好嘅。什么？啊，好嘅，好嘅。就那，就那你呢？你也是，你呢？比如俺爸在了，哎，这种这种都爱批的。啊，好嘅。到底哎，你面地税、三地税、南地税、天地税，哎，最多钱的税，批单批单嘛，那把来，那都是他批的，是吧？就比如俺来就行了。哎，那我就专门啊，新来的钱嘛，就我包括贵人有名哇，标来的，俺都批过。好好的。俺这他妈不是标来是吧？就那俺都标的，俺给这边的朋友娃娃嘞，女儿的女考嘛，俺给的搞拿来的。哎，拿来的，俺拿来的钱呢，一千来钱，一千来。好。他他可能担保的嘛，我。好的。哎，年底这批来钱嘛，他肯定没担保的。好的。奖金这批来嘛，他担保的。哎，六来五万回来。不买了嘛，六万。六万了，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 六万了。เดี๋ยวเราไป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 เดี๋ย
case ပဲ ဟာဟုတ်ကဲ့တန်းတယ်ပဲအကုန်လုံးသွားနေတာပဲဟာဟုတ်ကဲ့တန်းတယ်အကုန်လုံးသွားနေတာပဲเนาะဟာဟုတ်ကဲ့ internet ဆိုခင်ဗျဒီကနေ internet နှိမ့်လိုက်တဲ့အမေရိကန်ရောက်တာပါဟုတ်ကဲ့ချက်ချင်းမရောက်ဘူးเนาะဒါသို့တော့ဒီကစားကာလာမချားခဲ့တော့အဲ့တဘောမျိုးလေဒီမှာကျတော့နီလုံးဝကြည့်တော့ခင်ဗျပို့တော်မှမြန်သေးတယ်ဟုတ်တယ်ဟုတ်မြန်သေးဆိုတော့သူအပြီးမှဆရာဒါကိုတိတယ်ဟာဟုတ်ကဲ့ဒီဥစ္စာဟုတ်ကဲ့ကျွန်တော်စာဖတ်တယ်တိတယ်တို့တော့ခမားလိုမျိုးတိတာမျိုးကျွန်တော်တို့ခမားလိုမကျင့်မဲ့နဲ့ဘယ်လိုမှမသိနိုင်ဘူးကျွန်တော်တို့လည်းအုံနောက်နဲ့ညာနဲ့တိတာတိတာလေးပဲရှိမှာ။ဟုတ်ကဲ့ညာလိုမျိုးမသိနိုင် even ခလာဟုတ်ကဲ့ဟုတ်ကဲ့ပထမဘဝင်ကြရင်ပါတိလဲပထမဘဝင်ကြရဲဆိုလို့ရှိရင်တိတဲ့ဥစ္စာဖောက်ပြန်တယ်ဆိုရဲရုပ်နဲ့ရုပ်နဲ့ဟုတ်လားခံစားတယ်ဆိုရဲနာမ်တစုံတိတယ်ဖောက်ပြန်တာနဲ့ညှို့တယ်တိတယ်အဲ့ဒါတောင်မှဘာလဲဆိုရင်စ
ဟာဒါကိုယ်တိုင်ဘုံရင်ကြပြီးတော့မှတိမဒါမှဒါရင်ဒါပရမဒါမှဒါလည်းခင်ဗျားပြောလို့အစလေးပဲရှိသေးတယ်အစလေးပဲရှိပရမဝင်ဒုတိယတက်တက်ဝင်ခင်ဗျားပြောတာလေးအကုန်လုံးဒီမှာအစလုံးရှိတယ်ဆိုတော့ဟိုကဲကိုရှင်းရှင်းလင်းလင်းနဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုဝင်တာလေဟုတ်ကဲ့ဟိုအရန်ကိုအာခင်ဗျားဟိုတာရုခေါ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ခေါ်တာနော်ဟုတ်ကဲ့ခေါ်တာတော့ပါလေကျေးဇူးတင်ပါတယ်ဆရာတော်လည်းအခုကျေးဇူးတင်တယ်ဒီမောင်းလို့တော့ကျွန်တော်ဟာနောက်ဆုံးမိတ်ဒီကိုရောက်တာဝင်တာဒီအကိုတို့အမားတို့ဒီဟာကြီးကိုခေါ်မလာရင်လေကျွန်တော်ဘာမှမရမှာမဟုတ်ကျွန်တော်လားအော်နေတာပဲရှိမယ်ကျွန်တော်ကဒီတရားနာရယ်ဆိုရာလေဒီကျွန်တော်တရားနာဖို့အချိန်မရှိလို့တော့တရားနာတာကိုလည်းတားကြီးကိုဟိုဆွဲပြီးတော့မလို့ကိုလုတ်ကြည့်နေတာပေါ့နော်ဆွဲပြီးတော့မှမနာပြဘူးခမန်းကြီးသိရရင်အချိန်မရှိလို့အချိန်မရှိလို့ပေါ့နော်မနာပြဘူးဒီအကိုရဲ့ဒီစောက်ကတော့ဒီစောက်ဖတ်ဖို့နေနေတာလားကျွန်တော်ကယုံကိုယုံမှဒီတပည့်တွေနေနေထောင်ထဲရှိနေတဲ့စောက်ကျွန်တော်ဖတ်နိုင်ဟုတ်တော့သူတို့ဖတ်ခိုင်းတယ်ဝိုင်းခိုင်းတယ်အဲ့ဝိုင်းနာလေးတော့ကိုမကြည့်နိုင်တော့ဘူးဝိုင်းနာကိုဖတ် yes or no yes နဲ့တပါးပါးပါကြီးလိုက်ဒါပဲကျွန်တော်နောက်ဆုံးလက်မှတ်တော့တော့ပဲကျွန်တော်တက်နိုင်တယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်စာဖတ်နိုင်မှာလဲကျွန်တော်ဘာစာမှမဖတ်နိုင်ဘူးဖျားစာတော့မှကျွန်တော်မဖတ်ပဲနဲ့ကျွန်တော်ကြိုက်တဲ့၄ခုပဲကျွန်တော်ဟိုတိုင်းထားပြီးအဲ့၄ခုပဲလုပ်တော့တာဟုတ်ကဲ့ကျွန်တော်အဲ့တော့ကျွန်တော်ကဒီဟာကိုကျွန်တော်မဖတ်နိုင်တော့မဖတ်နိုင်တော့ကြာတော့ကျွန်တော်ကလည်းဖြစ်ချင်တာပဲရှိရဆိုတော့ဆရာတော်သွားအားကိုးလိုက်တာမှဒီအမကိုတို့အမတို့တားကြည့်တင်တယ်ဘာလို့တော်တော်ကိုကျေးဇူးတင်တယ်လိုက်လိုက်လေးလေးဟိုလေကျွန်တော်ဟိုဒီအားကြီးကိုတွန်းမို့တူလို့ပဲနော်တဲ့ဟိုမှာမှာအမားတို့နဲ့ဘုန်းတို့နဲ့တကယ်ကိုလုံးဝအဖြောင်ပဲညာရှင်းနေတာနိဗ္ဗာန်တရားအဖြောင်ပဲဆရာတော်ရဲ့ညီလာလုံးဝ short cut ပဲဟုတ်တာဒါကြည့်လေတကယ်ပါရမီနော်ပါရမီနော်ဒါကသူပိုင်းချလေးထဲမှာလေသူကြော်ရင်းကတခါတဲ့တော်ရှောက်တော်ရှောက်လို့လေဟုတ်ကဲ့ဒီအားလုံးလည်းပါဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ဒါလည်းထက်တနာလေကျောင်းတော်ရှောက်လို့လေဟုတ်ကဲ့ဆိုရင်ရဲ့သရာတရားဟုတ်ကဲ့အားလုံးကိုပဲတော့ခိုင်နေဆိုကြံပေးတယ်ဟုတ်တာတလူခေါ်တာတခုပေါ့နော်ခင်ဗျားခဏကပြောတော့ခင်ဗျားကျေးဇူးတင်တာတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဆိုရင်လည်းနော်ဟုတ်ကဲ့ဘာလဲဆိုရင်ခင်ဗျားဟိုတာလူခေါ်တဲ့အပြင်ပေါ့ဟုတ်ကဲ့ခင်ဗျားလူမျိုးသရာတရားနဲ့ဟုတ်ကဲ့ခင်ဗျားလူမျိုးဟုတ်ကဲ့ဟလာဒီတော်တော်ဗန်နော်ဖြစ်အောင်ဒါရွေးရွယ်ဖြစ်ဖြစ်ဟုတ်တော့အယိုးချေချေအေးခန့်ခန့်အဲ့လိုစိတ်မျိုးရှိဖို့တကယ်တော့ပြောတော့တာလိုတာဒီကေတော့မလွယ်ကူလားလွယ်နာပါဆိုတော့ကျွန်တော်တို့တွေအဲ့ဒီလိုမျိုးစိတ်နဲ့စူးစမ်းအားထုတ်ဖို့အေးကြည့်တာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီချိန်မှလေကျွန်တော်ကလည်းကျွန်တော်တို့အတွက်အာစီလမ်းပြအာစီလမ်းပြလမ်းကိုလေကျူးနေအာမရှော့ဟုတ်ဆရာတော်ရှင်းတာတော့ရှင်းတာပေါ့လို့ဒါပေမဲ့ကိုကျွန်တော်ဟိတ်ရှင်းတာကြတော့လေဘူးချင်းချင်းမှာလေဘူးချင်းချင်းနားလေအောင်ဒီကလေပြောရတယ်ဆရာတော်ကလည်းကြောက်ပါဆရာတော်ဆရာတော်ကညာသိမ့်မြင့်နေတာဟုတ်ဟုတ်ဟုတ်တော့သေးသေးတယ်သေးစိတ်ပဲပြောရတယ်ဆရာတော်ကကြောက်ပါကြောက်တော့ဟုတ်လားတို့တွေ့အစနေစပြီးတို့တွေ့အစနေစပြီးရှင်းပြီးတော့ဖြစ်သွားတာလေအားဟိတ်ကိုရှင်းသွားတာလမ်းကြောင်းကြီးကိုအဲ့ခါကျအရန်ကိုစူးစမ်းခြင်းစိတ်နဲ့ပေါ့ပါစိတ်နဲ့ပေါ့ပါအခုအနောက်ချက်တွေကပေါ်မှာပဲအနောက်ချက်ပေါ်လာမှလေဘယ်တော့ပေါ်တော့ဆိုတော့ဟောကျွန်တော်လေအဲ့ဒီနေရတရားထိုင်ခံနေလေမမမအဖုန်းကြီးကိုခံနေအဲ့ညာကြီးကိုပေါ်လာပြဿနာတွေပေါ်လာနော်ပေါ်လာတော့ညာကြီးပေါ်လာတယ်နောက်တနေ့ပေါ်လာတယ်ဟုတ်လားလာပြောကြတယ်ကျွန်တော်တကယ်တကယ်ကိုဟိုပြောတာဟိုမမဟိုဟာလေတကယ်ကိုကျွန်တော်တို့အမျက်လေအမျက်ငွေလေတင်း1 billion လောက်တင်း 1,000 လောက်မြတ်မိတာကျွန်တော်လည်းစာနေပြီအဲ့ဒါကိုဒီသူများဆွဲယူသွားဆွဲယူပြီးလုပ်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီအချိန်မှာတရက်ကလေးကိုအဲ့ customer ကိုတစ်ချက်ကလေးတစ်ခွန်းတော့သွားပြောလိုက်ရင်ကျွန်တော်အဲ့ကောင်ပြန်ရမှာနော်ကျွန်တော်အကောင်ပြန်ရမှာဟုတ်ကဲ့ရမယ်ဟာကိုကျွန်တော်ဟိုဘယ်လိုဆုံးဖြတ်လိုက်တုံးနော်ကျွန်တော်အော်ငါဒီတော်တာဗန်ဒီ2012ခုနှစ်တွင်ရအောင်ငါလုံးမဲ့ကြီးရချက်တော့ပြောင်းခံလို့မဖြစ်ဘူးဥပမာပြောပြတာဒီအသိန်း1000လောက်ဟာကြီးဟာဆရာတော်ခေါ်ဦးတယ်မွားချီပုံနဲ့တူတယ်နော်ဒီကောင်ကနွားချီဘူကြီးဟာနွားချီဘုံပေါ်ရောက်တဲ့အချိန်မှာနော်နွားချီဘုံပေါ်ရောက်တဲ့အချိန်မှာသူတော့ဝမ်းသာတာမရှိတော့ဘူးပေါ့ဟိုရာဟုတ်တယ်မလားနွားချီဘုံစားတဲ့နွားချီဘူကတော့ကကြီးမှာသူအချမ်းသာတယ်လို့ထင်တယ်အဲပီတိရဲ့ဓာတ်ဖြစ်တယ်အေးငါဒီတိန်တောင်တော့ဟာဒီနွားချီဘူကြီးနွားချီဘုံကြီးလို့နွားချီဘူကြီးငါအဖြစ်မခံနိုင်ဘူးဒီဟာကြီးကဘာမှမဟုတ်ပဲနဲ့ဟာကြီးဟာဟိုဒီတခုစားပဲတော့နောက်ကြံလဲရှာလို့ရတာပဲနော်ဒီဟာတော့ငါစွန့်လိုက်လိုက်တော့မယ်ဘာဖြစ်ဖြစ်ကုတုကံတရားပဲရရင်ရှင်မရရင်ရှင်သူကသူရရှင်ရမရရှင်နေဟာရှိသည်မြတ်ဟာကြီးအကုန်လုံးတိုက်ခဲ့တဲ့မြတ်ကိုငါဒီဟာတော့ငါရအောင်လုပ်မယ်အားလုံးကိုပြစ်ထားလိုက်ပြီ तू ပြောရင်တော့မှဒီတရားကြောင့်ဖုံးပြောခြင်းပြောကျန်တဲ့ဟာဘာမှမပြောနဲ့
ကျွန်တော်သူ့ကိုလည်းအဲ့တိုင်းပြောတာအနောက်ချက်တာပေါ်တာအနောက်ချက်ခန္ဓာကိုယ်မှာလေဒီ3ရက်မြောက်လောက်မှာလေ4ရက်မြောက်4ရက်မြောက်နောက်ထီလက်စားအောင်ထိတာရုပ်ကသူကခန္ဓာဝေဒနာမရှိဘူးလေမှာဝေဒနာမရှိကြတော့ကျွန်တော်ကထင်တာကလေကျွန်တော်အိန္ဒိယတဲထားနေမယ်လေအဲ့4ရက်မြောက်လောက်ဟုတ်လားကျွန်တော်ကဒီလိုကြီးစိုက်ပြီးတော့မှဒီလိုကြီးကိုင်းနေတယ်လို့ထင်တာအာယုံစိတ်ကိုညှို့လိုက်တဲ့အချိန်မှာဒီအာယုံရောက်သွားတဲ့အချိန်မှာနော်ဘယ်အာယုံရောက်တဲ့အချိန်ဘုံကြီးကငါ့ကိုဟိုပြောရင်တော့နော်အိန္ဒိယမတည့်ရင်တော့သူပြောမှာပဲထားပါကျွန်မငယ်ကုန်းနေလဲထားလိုက်လွတ်နေလဲထားလိုက်လို့ပြစ်ထားလိုက်တယ်ပြစ်ထားလိုက်တာတစ်ချက်နော်ထားခံကြီးမှာထားခံကြီးမှာလည်းဟိုပေါ်တယ်ဆိုပေါ်တယ်နော်အဲ့လိုဖြစ်တယ်နော်ဖြုတ်ခံကြီးကြတော့ဖြုတ်ပြီးတော့မှကြည့်လိုက်တော့အိန္ဒိယအမွေတည့်တယ်ပဲဟာတည့်နေဟာငါ့ကိုမျက်စိလဲသားတာပဲအာယုံနေလဲသားတာပဲနောက်တစ်ခါအပေါ်မပေါ်တော့နောက်တစ်ခါတစ်ခါနှစ်ခါပေါ်တယ်နောက်တစ်ခါထိုင်နေမှာဟဲ့ငါလှည့်စားမနေနဲ့ခန္ဓာကိုယ်ငါပြစ်နေညွတ်နေတယ်လုံးဝပြစ်ချန်ထားတယ်ပြစ်ချန်ထားတယ်လုံးဝပြစ်ပြီးဆွန့်ချန်ထားတယ်လှည့်စားရတယ်မခံနိုင်ဘူးပြစ်ချန်ထားတယ်ရမ်းမြင်နေနော်ဒါဆရာကလည်းအများကောင်းနေခုဒါလေးဟိုဆရာတော်မနေ့ကပြောတဲ့စကားလေးကိုကျွန်တော်လေးဟိုအနေနဲ့ကျွန်တော်ထပ်ပြီးတော့ဟိုကိုကျော်ရင်ကိုကျွန်တော်တို့ဟောပါဗျာကျွန်တော်လည်းသာဓုတဲ့ခေါ်ဆုံးရအောင်ဆရာတော်ကပြောလိုက်တယ်ဆိုတော့ကိုကျော်ရင်မရောက်ရလဲဆိုရင်လည်းပေါင်တရားနဲ့ထုလို့ရမယ့်အာဟုပေါင်တရားနဲ့တူနဲ့တစ်ချက်နဲ့ထုရတာဒါမျိုးလုပ်ရမယ်တရားဆရာကဦးကျွန်တော်တို့ရပါတော့လဲဆိုတရားနဲ့ထုရမယ့်အာဟုကျွန်တော်က9ပေါင်တူနဲ့ထုတယ်10ပေါင်တူနဲ့သွားထုတယ်ပေါင်20တူနဲ့သွားထုတယ်ပေါင်50တူအဲ့လိုသွားပြီးတော့တော်တော်ဆန်းတယ်လို့ပြင်ပြလုပ်တယ်အတွက်ကြောင့်မို့ကျွန်တော်တို့တွေကအချင်းကြာကြာနဲ့ကျွန်တော်တို့အဲ့လိုမျိုးအခြေတွေကြာခဲ့တာဆိုတော့ဆရာတော်ပြောပါတယ်ဒါနံပါတ်1နံပါတ်2ကကိုကျော်ဟင်းကကျွန်တော်တို့ရှိမှလည်းဆရာတော်ဇာတ်ညီကိုတောင်းပါတယ်တော်တော်ကလေးတစ်ယောက်ကနေပေါ့ဟိုမိဘတွေစီမှာမဟုတ်တောင်းသလိုပဲတောင်းပါလေဆရာပြားတပည့်တော်တမန်နဲ့မလောက်ပေးပါဗျအဲ့ချိန်မှာမယူလို့မရှိပါဘူးတကားမလုပ်ပါနဲ့မလုပ်ပါနဲ့ဆရာတော်မပေးချင်ဘူးဦးစီမပေးချင်ဘူးပေးလို့ရှိရင်ဒီဘက်တော့ဝလို့မရတော့ပါဘူးလို့ဆရာတော်တားပါလေဒါဆရာတော်တားကြကျွန်တော်လည်းဆရာဦးမျိုးတော်နဲ့တည်ကျော်ဘန်တော့တော်တဲ့ချိန်မှာအဲ့စကားပဲပြောတယ်သို့တော်လည်းပဲဒီကိုကျော်ဟင်းရဲ့သူ့ရဲ့တရားတရားဟိုကသူရမ်းဖြစ်တော့ဒီချိန်မှာလည်းသူ့ရဲ့ဖြစ်ရမယ့်အကြောင်းပေါင်းတွေအားလုံးစုံလာလို့လည်းတက်လာဖြစ်တာပေါ့ဖြစ်တော့အခုနောက်ဆုံးမှာကိုကျော်ဟင်းပြောသွားတဲ့ဒီဒါတော့ကိုကျော်ဟင်းကတော့ဒီခွေးရဲ့ကိုယ်အမေသားကြိုက်တဲ့ဥပမာနဲ့ပြောပါတကယ်တမ်းကျတော့ကိုကျော်ရင်တကယ်ရသူတကယ်စားနေတဲ့အချိန်မှာလာပြီးတော့ဆွန့်ကတ်တဲ့ဆိုးနေခင်းနဲ့ကြည့်တဲ့အချိန်မှာသူဖြစ်တဲ့ဟာလေးကိုသူမပြောခဲ့ဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောပြမယ်လားအဲပြောတော့ပြောတော့ပြောတော့ကျွန်တော်ပြောတာလေးတည်ရပါလေအဲပြောတော့ပြောတော့ပြောတော့ညံသွားလို့တင်းမြောင်းနေအဲလာပြီးတင်းမြောင်းနေမှာဖြစ်တာပြီးသွားပြီအဲ့ဒါကတနည်းဝင်ကြာပြီးတော့ဒုတိယနေ့တတိယနေ့လောက်မှာကျွန်တော်လေးရှုလိုက်တယ်နော်ချစ်တယ်အဲ့မှာထိုင်နေနိုင်လိုက်လေဖာရီဖြစ်ကုန်ဆိုတော့ကျွန်တော်အဲ့လိုဆွန့်လာခဲ့ကြတာပေါ့နော်အွန်လိုင်းဆွန့်လာခဲ့တော့အရင်ဆွန့်လာခဲ့တဲ့အချိန်မှာဆွန့်စားတယ်စားတယ်ဘယ်တော့တော့နိုင်လိမ့်မယ်ခင်ဗျာသူကမနိုင်ဘူးကျွန်တော်မနိုင်ဘူးသူကမနိုင်တယ်နော်ကျွန်တော်တိတာပဲရှိတယ်တော့ဟိုစားရင်စားရင်ကိုထည့်ရလည်းမဟုတ်ဘူးသူကဒီရပရမတ်တွေထည့်ဒီကိုဖြတ်ပြီးဒီကိုဖောက်ပြန်ဒါတွေဖြစ်သွားတာပဲရှိတယ်နော်နော်ဒါတွေဖြစ်သွားတာပဲရှိတယ်နော်သွေးရင်ဖြစ်သွားတာရှိတယ်ခိုင်ဖို့ကျွန်တော်လည်းမဆိုင်ဘူးနော်ကျွန်တော်လည်းတိကိုမတိညာနော်ဆိုင်ရဖြစ်နေနေမှာဘာငါမနဲ့မမဆိုင်မှာလားဆိုတတိကိုထားရင်းနဲ့ဆိုင်နေလည်းနဲ့သူကတူဝင်ပြီးတော့စားနေဒီပြက်ပြီးတော့မှအနေစာရဒုက္ခတွေပေါ့ဒါကြီးဆင်းရဲနေတာပေါ့နော်စားနေဆက်တော့အနတ္တတော့ပဲအနတ္တကိုလည်းမပိုင်ဘူးဟိုလုတာလည်းမဟုတ်ဘူးတောင်းတလဲနေဒီဟိုမှားခဲ့တာတွေပေါ့နော်အိမ်ဆွဲခဲ့တာတွေပေါ့နော်ဟိုကချက်ကြီးကစားခဲ့တာတွေဟိုအဲ့လိုဖြည့်ပြီးတော့မှဒကာကြီးလည်းရှိတယ်နော်သူတို့တော့အဆုံးကြီးတော့ရှောင်းနေနေမောင်ရည်အချင်းအဲဆွန်ဆိုင်နေလည်းမြေကြီးချာတာဟဲ့လားမြေကြီးချာပြီးတော့မှဒီတော့ချက်ရလာပြီးတော့မှနေကြလာတတိယမြန်မကန်သေးဘူးသူ့ဟာတူစားရတယ်သူ့ဟာတူစားရတယ်ရှာဝေါ်ထိပြီးထိသဘောလေးရတယ်အဲအကုန်လုံးကသိနေတာဗျာဘာလို့ဆိုတော့ရှာဝေါ်ထိရထိရလေးဖြစ်တယ်ဖြစ်ဒီကိုချုပ်သွားတယ်နော်ထိရချုပ်တယ်ဟောဆွန်ဆိုတာသိတယ်ထိရလေးပျောက်သွားတယ်ဟောဆက်တယ်ချုပ်တာတွေကချုပ်တာတွေဖြစ်နေဟုတ်ဖြစ်တာတွေရင်းဖြစ်နေတာငါတို့တာလည်းမဟုတ်ဘူးဆိုချင်းမှာဟဲ့ဖြစ်ပြောဆွန်ဆိုင်နေလည်းမြေကြီးချာဟိုဘာလဲ ड़ी ပေါ့နော်အရင်တော့ဟိုခင်းနေတာခင်းနေတာပေါ့နော်ခင်းနေတာတခြားကြီးဖြစ်ပြီးတော့ခင်းနေတာရှိပြီးတော့မှဖဲ့ချလာပြီးတော့နောက်ဆုံးမှဟိုဟိုအနစ်ဆာတော့ဒုက္ခတော့နတ်လာတော့ဆိုပြီးတော့မှငြင်းသွားတာငြင်းသွားပြီးတော့မှဒီသူတို့ကတော့ဘယ်လိုလဲသူတို့တော့ရှင်းမပြလိုက်တော့ပါဘူးဟိုဟာဆင်ဟိုဟာဆင်မကောင်းမဖြစ်ကြပါနဲ့လို့ကျွန်တော်တရားမှတ်တဲ့ဟာမှာဆန်ဟိုဟာအာယုံရောက်သွားလို့ပါလို့အဲ့ချင်မှာဖြစ်တယ်သူတို့အဲ့လိုတောင်းပန်လိုက်တာတောင်းပန်မြဲလေးကြာတော့ဒီမြန်မာလေးကျန်တော့လိုက်ပြီးမှသူတို့ပြောပြတာသူတို့ကလည်းဘာပြောလို့ဆိုတော့အဲ့လိုလေးရောအများကြီးပြောလို့မဖြစ်ဘူးပေါ့နော်သူတို့ဟိုတရားမထိုင်ဘူးလေဆိုတော့ပြောလို့မဖြစ်တော့ဟို
对呀，人家买的那时候，对呀，哦，这没有撇多少路嘛，是不是嘛？要不就嘛，嗯，要不就，要不然不行呢，没把我撇出来呀，还不要来的，反正下路多少的，就说啥路来路，就说啥路啥的，比方说，就提了一个，去抽的是我的呗，地地的，比方说，他一来端起来，比方说，我屋头，在地里的，比方说，这个地里面的多少路啥的，比方说，那提了，地上抽到，另外抽到多少块地呢？抽到块地呢？ 就俺那啥都，俺都骗的，骗了。如果他这样不如听他们的，不如，比如说爸妈说新闻不要来就不如，就是，为啥咯？这新闻咯，查来嘛，就拿来嘛，把这个新疆人的，他就是多查查来，就来闹些来新闻不要米的嘛，俺就骗了。 เสียเราเปล่าจันทร์เราเองอุตส่าห์เราเองแต่ไม่ตามว่าใครเดี๋ยวมามีเจ้าเยอะดูดูในยาดีเสียได้ดอกดาดูไว้สิบาทเลยเสียได้ละเสียได้ละเสียชาวเราอยากมาเนี่ยแต่ไม่เสียได้หมดเสียได้มาจันทร์เราเสียได้ดอกดายาบาทเลยไอ้ยาเนี่ยเสียหูกูจะเอาเงินจะเอาตัวไปเดี๋ยวคนนี้ละเสียละเสียมาจันทร์เราอยากมาถ้าดีจันทร์เราได้แต่เกี่ยวสั่งยืดเองเบี้ยทุกอย่างเยอะแยะจันทร์เราเสียเราเองตอนนั้นมาถ้าทุกอย่างต้องเสียเลยจำเราได้จันทร์เราได้ดีดีดีไปเลยมี
ဆရာတော်ကြီးကနေနောက်ဆုံးပြန်ကန်ဒီမှာကျော်ဆရာတော်ကြီးကိုကျော်ကပ်ပြီးတော့ရှောက်ပါလေဆရာတော်ဘုရားဒါဆိုရင်ဆရာတော်ဘုရားဦးကျော်ရဲ့တရားဆင်ဒီဘယ်ဆင်ရောက်နေပြီလို့ဆရာတော်ဘုရားတတ်မှတ်ပါတယ်ဆိုဒီလိုစကားပြောခြင်းသည်တဲ့ဒါဒါကျွန်တော်တို့ဒါရှင်းမှာပဲကျွန်တော်တို့ဒါပုံမှန်လေးလေးကြောင်းကြောင်းပြောပါမယ်ပြောဝင်နေပြပါဦးကျော်ဟင်းဒီကြီးကဒါဘိယာရဲ့အစင်မှာပြောတဲ့စကားပါတယ်အကြောင်းဒီဆင်ကိုရောက်ပါပြီလို့စေပြောတယ်Taru, Nasia Tiru, Taru, Taru, Taru. Ini ya, mina mina si ini cuma ni. Kalau mina boleh di sini jawab ni. Yang dia ni mina yang siapa? Yang jawab ni. No siapa? No siapa? Tidak ada di kong. Jadi ada. Jadi aku masih lah.ကိုတူဖောက်ထားတဲ့တွင်းကိုကိုကကိုမအောင်ရဘူးတဲ့လောက်စီရကျွေးလေးကျန်လို့လုံနေရတာဆိုတာအခုမှသဘောပေါက်တာအရင်ကတမျိုးထင်နေတယ်အရင်ကဘလို့တမျိုးထင်နေတာသူ့ကိုပြောပြတယ်ဘုံကိုပြောပြတယ်ကျွန်တော်စိတ်တင်းတယ်ပြောကိုတူးတဲ့တွင်းကိုကိုတူးတဲ့တွင်းကိုကိုမအောင်ရဘူးတဲ့လိုင်ကောင်းပေါ့ကိုနားဖို့လိုင်ကောင်းပေါ့ကိုနားမဲ့နေရာလေးပေါ့လေနားမဲ့နေရာဘယ်ဟုတ်မလဲကိုရဲ့အဲ့ရချင်းမှာဘာဖြစ်လို့မသိဘူးကဘာဖြစ်လို့နားလေတော့ဆိုကျွန်တော်ကျွန်တော်ဘယ်ဟုတ်မလဲကျွန်တော်ခုနကတော့တတိယဘုံထဲမှာနေနေကျင်တာပေါ့ကိုတတိယဘုံထဲနေဘာမှမသိတော့ဘူးလေအာချမ်းသာအေးချမ်းလိုက်တာတတိယဘုံမှာနေပြီးတိုးထွက်ရတာတော်တော်ပြင်းမှန်းတာကိုဩတိလာတိုးထွက်ရတယ်ဆရာတော်လည်းအပြင်းနေတယ်ဆိုတာတိုးထွက်ရတာအကိုအရန်ကိုအာယူပြီးတိုးထွက်ရတာဒီလောကီကြီးကနေရတာလေဘယ်အကိုကျွန်တော်နားလေအောင်ပြောပြရအောင်နော်ဆရာတော်ဩ तू လှုပ်ဆရာပြန်နေအောင်မေးတယ်ဘယ်ဟုတ်မှာလို့ तू ကလှုပ်ဆရာကြီးဒီအယူကြီးကျန်နေလို့ဒီတရဝါတွေကိုတနာလုံးကလှုပ်နေရလားဘယ်ဟုတ်လဲ तू อ่ะဘယ်လုရှင်တော့မှာတော့လုရှင်တော့မှာเนาะဟုတ်တယ်ဘာမှလည်းမဟုတ်ငါလည်းမဟုတ်သူလည်းမဟုတ်ဘာမှမဟုတ်ပဲねเนาะနေနေရတာเนาะ तू มาตรงก็ป่ะเสียเราเปล่าဟုတ်တယ်กูเนี่ยโหเจ็ดตัวนี้โหเสียกูมาเนรุชินတော့ล่ะบ่ถั่วตัวชินတော့ล่ะဟုတ်တယ်มั้ยไอ้ดูเสียอยู่ตรงนั้นเจอบังก็มานี่เสียเราโหเสร็จแล้วเจอ MRI มาเสร็จแล้วไอ้เสร็จนี่ตั้งไว้เสียเราไอ้ตัวบังจองบ่เลยเสียเราเสร็จก็ตีตัวไปไอ้นี่ก็ดำมา6ขาเลยดำมาลงมาพออะไรThank you.
ก็ไม่เป็นไรเดี๋ยวไปดูละก็ไม่เป็นไรดูกันนี่โอ้มีดูจิเนี่ยเราจองมาแล้วส่งเนี่ยเพิ่งมาส่งนี่เลยเพิ่งมาส่งแล้วส่งหมูหมูฉันมาเออด้วยจุ๋ยเอาไว้โอเคอ่ะใช่ก็เลยป่ะเนี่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 ยป่ะเน
ใช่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 ใช
ยาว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 
多加了标嘞，什么？就业现在奶奶老哈了，我讲，奶奶就是开在老里哈了，我讲，都够多多。地价嘞都涨差了，地价又涨差了，为什么没地价？我不知道，我，俺们有领导的。ไปหาติ๋ยติ๋ยเลยติ๋ยไปสิเนาะไอ้ห่าฉุบดาอ่ะเสร็จไม่ผิดหรอกนะดิ
哎，我看咱这没洗吧？哎，我抽着是弄的这个空气呀。抽着呢，别着呢，干不了，干不了，干不了。抽着呢，抽着了，别着呢。这阵抓了呢，干啊，干哦，懂吗？干也抓对的，你干点着，拿着，拿来的，拿就不拿了，不好着。不是呀，是干的，不是拿来烧火的。那地方我没洗过啦。那还抓了没洗过？那你这个没洗吗？这个没洗吗？没管我吧。妈姨叫人抽着我，叫我，叫我娃子叫我熬，挨冻干嘛？没记得抽着没？出事了了，叫别的了，哎，丢了，哎，丢了，哎，丢了，哎，ใช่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 ใช
ကျွန်တော်ကျွန်တော်ဟိုနားလည်အောင်လုပ်လို့ပြောရင်တော့ဖြစ်သွားအောင်လဲစိတ်ကိုလုံးဝသွားသိနေချင်မဆွဲတော့ဆွဲတာအားလည်းမှန်တယ်စိတ်ကမဆွဲတော့ဆွဲတော့ဒါတစ်ခုဖြစ်သွားပေါ့နောက်တစ်ခုဖြစ်ရအောင်လဲစိတ်ကိုလည်းမဆွဲတော့ဒါတော့တိတ်တိတ်တော့ဟိုရှိတော့ဆွဲတော့ဆွဲတာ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 ဆွ
်ကျင်မာလှူရှားနေတဲ့စိတ်ကလုံးဝကိုယ်ကအလုံးမခံပါဘူး။သူ့တဘာဝကိုအလုံးမခံတော့ဘူး။ဒါတော့ကိုယ့်ရဲ့အတွေ့အကြုံလေ။ဘယ်လိုပြောတာလဲ။ဒါမှမဟုတ်ဘူး။အတူကမဆရာတော်ဖျားပြောတယ်။သူ့သူ့အစ်စ်ကိုရောက်သွားရင်သူ့ရဲ့တတ်မှတ်ထားတဲ့ level တစ်ခုကိုရောက်သွားရင်ဓမ္မကသူ့အတူဆောင်သွားလိမ့်မယ်ဆိုတော့အဖြေတစ်ခုကိုပေးတာပေါ့နော်။အဲ့ဒါပါလဲဆိုတော့ပြောတည်စင်ပါပေါ့။တည်စင်တော့ပထမဘဝင်ဆိုတာဘယ်လိုလဲဒုတိယဘဝင်ဆိုတာဘယ်လိုလဲဆိုတော့ဒါဟိုတတိယဘဝင်ဆိုတာရှင်မသိတော့မပြောနိုင်ဘူးပေါ့เนาะဆိုတော့ဟိုပထမဘဝင်ဆိုတာဘယ်လိုဆိုတော့အစတကယ်တော့အတော့မသိခဲ့ဘူးပေါ့ဒါပေမဲ့ဟိုယုအနေနဲ့ထူးခြားတယ်ဟိုအတူချုပ်ပြီးပြောလိုက်မယ်ဆိုရင်တော့ပထမဘဝင်ဆိုတဲ့ဟာယုနားလည်လိုက်တာဟိုယုကိုရစ်ပေးတဲ့ဟာကိုပဲသိရမှာပေါ့ဟုတ်ပါဘူးဟုတ်ပါဘူးသူကအိမ်မှာနေတယ်ဟိုလောလောဆယ်တရားထိုင်မယ်လို့စိတ်ကိုတင်းလိုက်တယ်တရားမထိုင်ဘူးယုအိမ်မှာခုံလေးပေါ်မှာပဲထိုင်နေထိုင်နေစိတ်ကလေးကိုတင်းလိုက်တာနဲ့သူကတကယ်ကိုကိုစောင်းနဲ့တေလို့နဲ့တရရောက်ကနေပြန်လိုက်တယ်လို့ပဲယူရခန္ဓာကိုအချိုးစစ်တေပါလေဆိုတာလေလေဟာနယ်လည်းလွတ်သွားတယ်လို့ပုံပုံဆိုပြချလိုက်တယ်သူကအဲ့တော့ကဘယ်အချိန်ဖြစ်ဖြစ်ယူဘယ်အချိန်ဖြစ်ဖြစ်အသားလေးတင်းလိုက်တာနဲ့စိတ်ကလေးကိုကတင်းလိုက်တာနဲ့အော်တိုလောက်ပါအော်တိုရောက်နေတာစိတ်ကညှို့လိုက်တာနဲ့ဟုတ်ကပါလာတယ်ခေါ့စိတ်ကစိတ်ကတော့ဒီခါနဲ့ဒီခါနဲ့ဒီခါနဲ့ဒါနဲ့ကတော့အစ်ဒီဆိုတဲ့ဟာလေးပေါ့ဆိုတော့အဲ့လို तू ကသူ့အော်တိုလောက်သွားလောက်ရပြီးရုပ်ပါဆက်လောက်ရမလဲဆိုတော့မေကွန်ကိုယ့်အကိုပြန်မေးကြည့်မယ်ဆိုရင် तू ကအဲ့ဒီဟာပြီးလိုက်တာနဲ့ယူကခန္ဓာနဲ့ပတ်သက်တဲ့ခန္ဓာကို तू ဘာမှလှုပ်ရှားစရာပြင်စရာအကြောင်းဘာမှမရှိတော့ဘူးလုံးဝယူနဲ့မဆက်ဆက်တော့ဘူး तू ကတစ်ချက်ကလေမဆက်ဆက်တော့တဲ့အကြောင်းမှာယူကခုနကပြောတဲ့ပေါ်စဲသည့်ချုပ်စဲသည့်ကိုယူက like နိုင်သွားအလားဒီယူရတာပထမအဆင့်လို့တော့ဆရာတော်လည်းခွဲမပြအောင်တော့ယူယူထင်တာလို့ပြောပြတာပါအဲ့တော့အဲ့လိုလေးယူသိခဲ့ရတယ်အဲ့ဒီရဲ့နောက်ဆက်တွဲအခုယူဟိုခုနှစ်သွားစဉ်းလိုက်တဲ့အချိန်မှာတိလာတဲ့ဟာကြတော့သူကဒီမှာအိမ်မှာရှိနေတဲ့အချိန်မှာယူကသွားသတိစားသတိပေါ့နော်အရာအားလုံးကိုဟိုယူ
ทำไมซาเลยสุดเลยทำไมเนี่ยอุปกรณ์เห็นสุดเห็นเยสุดซาไล่ดอกละยุติชาเห็นเลยป้ามันไล่ดอกมันไล่ดอกละยุ่งแม่ละย้ามาสุดเลยเนาะเห็นลิซาไล่เกะเนไล่เกะเนเร่ซันเนเร่เทเรียซาไล่ปีเดชยาซาเบียทำไมเดี๋ยวไปเทียบปุยอะไรเด็กแก่พี่เบียดียาย้ายไปอ๋อโอ้เด็กแก่สิ่งนี้มาเนี่ยเด็กเซฟมาเด็กเซฟปอเนี่ยเซฟดียาย้ายไปย้ายไปสิ่งนี้เราอยู่เราไม่ตีเอาเนาะส่วนอ่ะเราอยู่มาไหนเอาไล่ดีเอาไล่จีเอาเนาะเช้าวันเนี่ยเจ้าเนี่ยที่ที่เนี่ยเชิญมาหาเจ้าเกิดที่ชิมีปุยส่วนไอ้ฮาเลยดีโอ้โหจะโดนดีกว่าเจ้ามันก็เชื่อเชื่อเดียวอ่ะยังไงอ่ะลูกเดี๋ยวไล่ตัวไล่เกี่ยวกับจ้าโรตุก้าชัวดีปอมาเวอายุงชินใช่ไหมเนาะส่วนโอ้ยมาไอ้มาหนีเลยตุเล่ไม่ใช่หรอลูกกีซ่าเนี่ยส่วนลูกกีซ่าดีแค่มาเลยชัวอายุนี่ยังไงบ้างเนาะนี่เดี๋ยวจะมาเลยชัวแค่ไหนนี่เฉยไหมเนาะตุลีสก้าลาบอเลยส่วนจ้าโรบลูเจเลยส่วนตุลีดีจ้าโรจิบลูรู้ยังไงบ้างเนาะพี่อ๋อเลยพี่อ๋อเอาชัวจ้าแต่ไปน้าทางไหนกันโอ้พี่เชื่อหมดสุดละตุ๊กย้อเราอยู่น้ำมาเลยไรทำไมตุ๊กย้อเราอยู่ตีเลยตุ๊กเราไปใจบ้าบ้าเลยสายอยู่ไม่ตีมันตุ๊กย้อเลยสกาวอยู่จ้าเลยทำไมได้แบบตุ๊กฮาพี่อยากพี่นี่เราไม่ได้อยากพี่นี่นะถ้าเหมือนตุ๊กใจเนี่ยละแค่นั้นก็ตุ๊กต้องส่งเนี่ยละสิอยากคู่อยู่ว่าพาร์ทคู่มาอยู่ไม่ตีไรกูบอกแต่ในเนี่ยไม่ตีแต่ในเนี่ยเลยทำไมตุ๊กอยู่ว่าตุ๊กจีนี่เลยตุ๊กเราหน้าทองเลยพี่ว่าเลยตุ๊กยิงน้องพี่สุดเลยสิตาดูสิชอบเยอะไหมเจ๊มีรูปนั่งเข้ามาเยอะแล้วบ้านมันไม่ตีไปไหมอยู่อารมณ์แบบแช่ชาเลยแล้วส่วนไอ้เฉียงอยู่มันเป๊ะเฉียงเฉียงยาวเนาะส่วนอารมณ์นี้แหละเวชุตัวเนี่ยจะที่ทางมีหนาเลยแล้วแต่ที่ไอ้เสี่ยวจริงมันตัวใหญ่ดีกว่าเลยตัวอะไรที่อาจารย์เนี่ยใช้ที่กว่าเลยโอ้อารมณ์เนี่ยคลีดเนี่ยจะเกี่ยวเลยกว่าชิ้นส่วนกันเนี่ยตัวเราป้าวแบบกูกูเนี่ยเจ๊ก็อันนั้นไม่พิจารณาเนาะส่วนว่าโอ้ดีเจ๊ดีเนี่ยเนี่ยกันเนี่ยเวชุจะชอบอยู่อารมณ์กูแบบอารมณ์มีกว่าเนาะส่วนพี่ๆตะดิทาล่ะไอ้ตะดิโหยุกัดนี่จ้าเนี่ยนี่บาขึ้นมาเลยสรอกยะอะกงว่ายัดล่ะอะกูน่ะบอกเลยอาจารย์น้ามาเนี่ยเตยกาจี้กูก็ยะเตยกาไม่จี้เลยวะเนาะจี้จอกตัดอ่ะวะเนาะจอกตัดจอกตัดอะยังไม่จี้จิกูวะแต่ไอ้เนี่ยนี่มาเนี่ยไอ้มาเนี่ยไม่ถูกมาไม่ถูกกูเว้ยหลุจี้สรตัวโหตะน้องสุสุตูแลยันจี้ฉินเลยวะเนาะสรอกยุไม่จิ้มไม่จี้อ่ะวะเนาะกว่าอะจี้สรโหจอกเลยสรอกแล้วตูไม่เผาะฉินไม่ปะฉินจี้กูจี้อ่ะมั้ยสรอกฉินมายูอ่ะไอ้ห่าวยูอ่ะไอ้ตะกูยูอ่ะต้องฉะไล่หมี่อ่ะวะฉี่ดิฉันล้าโหฉี่นี่ดิฉันล้าโหฉันล้าบลาจามเลยสรอกยูไม่ติดดังแม้ตูปะว่าเลยฉันล้าญาติได้แท้จี้เนี่ยแหละฉี่ตูอ่ะยูฉินแล้วเดี๋ยวไม่ปีกูจอกเนี่ยสรอกปู่ตูไม่ปะฉินอ้าวยูอ่ะตีบีโหฉี่ดิแล้วไม่ตีบีดิจริงจริงเนี่ยบาดเจ็บเลยสอไอ้ยาสแลนโหบาดคุ้มมาอยู่ตะเคียนแล้วกูไม่ตีไหลกูถ้าเป็นแม่ยุติจริงนี่แหละไอ้นี่หาดิกระจีก้าตะฉะอนีเนี่ยแหละจริงนะกระจีก้าตะฉะอนีเนี่ยแหละจริงพี่แล้วไอ้ยานี่ซาบิจูตีไล่ตากูว่าบ่จริงอ่ะหมอตัวกูล่ะล่ะล่ะจริงกูรู้ไม่เยอะดอกตัวว่าบ่ตัวไม่รู้บ่ว่าเลยน้าเลยคือคุณน่ะอตันลุตรู้บ่อตันเว้ยตีได้ป่ะโหบ่าบ่บอกล่ะอาจารย์อ่ะบ่าบ่าอยู่เจ๊เนี่ยบอกนี่ตาแล้วบ่าบ่าแล้วตัวนี่จะเจอซะบ่อตันแท้ตัวทุจ้าล่ะตีไล่ตาเลยจ้ะไอ้ที่นี่ฉี่นี่เนี่ยยุตีไล่ตาจ้ะเนาะฉี่นี่แหละยัวตัวตัวฉี่อ่ะหมดเลยตัวอยู่ล่ะตาฉี่แล้วยัวมาไอ้โหลฉี่ยินเนี่ยไอ้มาปุ๊บโคว่าปุ๊บยกตีป่ะเนาะชุอเมียนบอกอ่ะโคว่ายกตีดิอ่ะดิอ่ะแทบปุ๊บย้ายทาตัวดิอ่ะแทบปุ๊บนึกโกนี่เนี่ยจะชิดไหนทาๆซะโหลเนี่ยช่วยเชิญมาทางมาตะยกดีมาดีเนี่ยลงมาตะยกแล้วเดี๋ยวเนี่ยลงหน่อยเนี่ยลงเนี่ยคว้าเลยเนาะยุเนี่ยลงเนี่ยมาป่ะหมดเนี่ยลงเนี่ยคว้าได้เนี่ยมาตะยกทีวีมาตะยกป่ะအဲ့တော့တတိတယောက်ဆိုတာဟာယူရဲ့အသက်မပါတော့ဘူးယူသွားမကြည့်တော့ဘူးဒီမြောက်ကိုယူရတပြန်တပြန်ထဲမှာယူရမြင်ရတာအဲ့ဒါကိုယူတတိထားလိုက်မိတာပေါ့နော်တချက်အဲ့ဒီတတိထားလိုက်မိပြီးပြီးအဲ့ဒါပြီးတာနဲ့နောက်မိမနဲ့ကြတော့မမြဲဈေးသွားမယ်ဆိုခေါ်တဲ့အချိန်မှာယူမလိုက်ချင်တော့သေးပါလေယူတိတ်မသွားသွားချင်မရှိတော့လိုက်သွားတယ်ဒါပေမဲ့မိကလည်းပြောတယ်တပြုတ်အိမ်မှာ60ပဲပေါ့60ပါဆက်လဲပေါ့နော်ဆိုမိဘာမှမဖြစ်ဘူးလို့ပြောပေမဲ့မိကလေဒါနဲ့အစင်ပြေလားလို့ပြောလိုက်တဲ့အချိန်မှာတတိပြန်ကတ်ရတယ်ကွာအပြေတယ်မပြေဘူးဆိုတာလေဟိုစဉ်းစားပြီးတော့အဲ့နောက်ဟိုကျူလေအဲ့လိုကိုခေါင်းမထုတ်ချင်တော့လေဟိုပုံမှန်နည်းနည်းပြောရမယ်မိလည်းအားနာပြီးတော့ပြီးစလွယ်ပဲဖြေလိုက်တော့မိလိုက်တယ်မလိုက်ဘူးပေါ့နော်ဖေးရောင်းနဲ့လိုက်တယ်ဆိုရင်ဒီကုန်းထပ်မေးလာပါတော့သူကကြောက်တယ်ဟိုချက်ချင်းလွှဲလိုက်တာပေါ့ဆိုသူမစဉ်းစားချင်ဘူးပေါ့နော်အဲ့လိုမျိုးတော့ပဲရွံ့နေခဲ့ပြီးတော့ဘာမှမရှိလို့မရခဲ့အပြန်လမ်းမှာတခါထပ်ပြီးတော့ထူးကြတာအပြန်လမ်းကျတော့ရွံ့ကြောက်လာတာပေါ့လဲဆိုသူဘာမှကြည့်လို့မရတော့ကားလေးကိုကြည့်လိုက်တဲ့အချိန်မှာကားလေးကဟာဖြူသည်မဲသည်ပူသည်ကွာကြတော့ပရမတ်ကိုမြင်တော့ပညာပြုတ်တော့ပညာပြုတ်သွားတယ်ပညာပြုတ်ပရမတ်ကတည်းကအဲ့လိုတော့ညမ်းမလဲဘာလို့လဲသူကပြည့်တော့ဖြစ်တော့နော်ဆိုတော့ကသူကဟိုဖြူသည်မဲသည်ဟိုအလုံးလားအပြားလားအရှိလားဆိုတာလည်းသူမသိတော့အဲ့ဒီဟာကိုကြည့်လိုက်ရင်သူကရက်သွားတယ်ရက်သွားပြီဆိုတော့တကယ်ပကြီးတစ်ချက်လို့ပဲပကြီးတစ်ချက်တော့ဝါးလာတော့ပကြီးတစ်ချက်လို့ရက်သွားရက်ပြီးတော့ဒါဆိုရုပ်ရှင်မထဲမှာအလဲအလဲတရုပ်ရုပ်တရုပ်လာပေါ့ရှင်မထဲမှာတရုပ်လာပေါ့ပေါ့ပေါ့အဲ့ဒီ
ရင်မထက်မှာပေါ်တဲ့အယုတ်ကူတာယူအာယုံလေးထားဆိုတော့ညံနေပေါ့နော်ကိုယ့်ရဲ့အသိလေးနဲ့ကြည့်နေလိုက်မယ်ဆိုရင်လေအဲ့ဒါကအစအနေဆုံးကြီးခီးလာရောက်သွားတယ်ယူအဲ့တန်းလေးပဲနေနေရသူကအဲ့ဒါလေးကိုတော့ယူသတိထားလိုက်မိတာပေါ့နော်ဆိုတော့အဲ့တော့ဆရာတော်ပြောတဲ့ဖြစ်ချုပ်ဆိုတာဒါကြီးလားပေါ့ကိုမသိခင်မှာမသိသေးခင်အချိန်ထိတော့ယူကဒီမှာထားမယ်ဆိုရင်တော့ဆရာတော်ကဘယ်နာရီခန့်တိုင်းဒီတိုင်းလေးပဲနေလိုက်တော့မယ်ဆိုတဲ့အသိလေးယူဝင်လိုက်တာပေါ့နော်အဲ့တော့အဲ့လိုမျိုးလေးပဲယူတာနားမလည်တဲ့အချိန်မှာပေါ့နော်အဲ့လိုလေးပဲယူမှတ်ထားတာပေါ့မှတ်ပြီးတော့ယူနေလို့မရတော့ဘူးနောက်အဲ့ချိန်အိမ်ထဲပြန်ရောက်တာနဲ့ရောဝမ်းမရလာတဲ့အချိန်မှာထိုင်လိုက်တယ်စာကိုကြည့်တယ်သူကရှင်းပြသွားလားသူဘယ်နာရီရောက်သွားလဲမသိဘူးယူခေါင်းနဲ့တလုံးမှမရောက်နိုင်ဘူးလမ်းပြန်မတက်ရက်တယ်လမ်းပြန်ရှောက်လိုက်တယ်ခဏပြန်ခိုင်းနေဆိုရင်မဟုတ်တော့အမသူ့ဟာမကြည့်ကြလို့လားဆိုနောက်တစ်ယောက်ကသူ့ခန္ဓာကိုပြောမယ်ဆိုကြောက်ရွံ့ငိုကြလားလေငိုကြလားအမဘာလို့လဲဆိုခဏလေးနေဆိုပြီးလမ်းလျှောက်လိုက်ခဏလေးပြန်ထိုင်လိုက်နဲ့မိန်းမ၆ခါလောက်လုံးလိုက်ရတဲ့အချိန်မှာတော်တော်စိတ်ညစ်လာတာပေါ့နော်ဒါပေမဲ့အရှိတမအာယုံကိုနှစ်ပြီးသူတို့ထဲကိုကြည့်လိုက်တဲ့အချိန်မှာသူတို့နဲ့အဲ့လို၃မိုင်ကျော်လုံးသွားတဲ့အချိန်ဒီဒီထဲမှာပဲရှိသွားတာဒီထဲမှာပဲရောက်သွားတာပေါ့ခုနဟာနေသွားပြန်နေသွားခဲ့တာပေါ့နော်ဒီအဲ့လိုလေးလုံးလိုက်တာဆိုတော့ဒါကြီးနဲ့တအုပ်နေပြီးတော့ထူးခြားတာအဲ့ဟာပေါ့မှာအဲ့လိုတော့မင်းဆိုတဲ့အချိန်မှာအဲ့အစ်တီနင်းနဲ့ခုနကပြောသူကြာလေအကုန်သွားတော့ပဲတက်တက်မျက်နှာပဲတက်တက်ခေါင်းထဲမှာလေမလွတ်အောင်တတိထားလာလိုက်တဲ့အချိန်ကြတော့သူကဘာဖြစ်သွားလဲဆိုတော့အဲ့ရဘောရောက်တဲ့အချိန်မှာယူအိတ်တော့မဲဆိုအဲ့ရဘောရောက်ကိုလေဟိုနားလိုက်တာပေါ့နော်ဟိုတက်ဟိုတပြင်းချောက်တယ်မဟုတ်စိတ်ကအဲ့လိုလှုပ်လိုက်ပြီးဆိုတာနဲ့ယူကခါလာလေဟိုအောက်ပိုင်းမပါဘူးဒီအပေါ်ပိုင်းခါလာလေအသက်ကိုဒီလိုအဲ့တော့တစ်ချက်အရှူကိုလေကျော်ငါးခါလောက်ရှူရတယ်ကွာငါးခါစားဒီလိုအသက်တစ်ချက်အရှူမှာသူဖြတ်ဖြတ်ပြီးရှူတော့အောင်ကိုသူကဒီဂျင်နယ်ထဲမှာခါနေတာအဲ့လိုတောက်လျှောက်ခါတော့ဘယ်လိုလဲတစ်ချက်အားဆက်နေကြတော့ယူကြောက်လာတာပေါ့နော်အဲ့လိုမရတော့ဘူးအဲ့တော့ထပြီးတော့အကုန်ပတ်ဝန်းကျင်ကိုကြည့်တယ်ပတ်ဝန်းကျင်စားလေးအပြင်ဘက်ခြံပြင်ဘက်တွေလည်းကြည့်တယ်အခန်းထဲအပစ္စည်းတွေလည်းကြည့်တယ်မှန်ရှိလည်းပတ်ကိုသွားထိုင်ကြည့်တယ်အကုန်ကလေအသက်မဲ့အယုတ်လိုဖြစ်နေကြည့်ရယူကြောက်တော့ကြောက်လာတော့ကြောက်လာတော့တခါဆန်းတယ်မတော်လည်းပြောတယ်နော်ပြောပြီးတော့ယူဘလို့မှမရတော့ဆရာတို့စီတဲ့ဒါရိုက်ဖုန်းမဆက်ရင်လာနေဆရာလေးဒေါက်တာစီဆက်တော့ဆရာလေးဒေါက်တာကတော့သူကမှန်နေတယ်ဒါပေမဲ့တော့ယူဘာပြောလဲဆိုတော့ဟောလေအနတ်တာဘောကိုမြင်အောင်ကြည့်ရမယ်ဆိုတော့ဟောယူနားမလဲယူဒီနေ့တိတိနားမလဲနေဥစားကိုလည်းဆက်မလို့ဖြစ်တော့ဘောနော်ဆိုတော့ဆရာလေးတို့ဆရာလေးပြောတော့ဘာမရှင်းဘူးလို့ဒါပေမဲ့ပြောတော့အဲ့ဒါကိုနားလည်လာတဲ့အချိန်ကြာရင်ဆရာလေးကိုတစ်ခေါက်ပြန်ရှောက်ပါမယ်လို့ဆိုပြီးတော့အဲ့လိုလေးပဲယူညီဒါပေမဲ့ဆရာလေးကိုရင်ဖွင့်လိုက်တဲ့ကြောင့်မလို့ဟောမှန်တယ်လို့ပြောရတဲ့ကြောင့်မလို့ကိုယ်စိတ်ထဲမှာရှင်းသွားတာဘောနော်ရှင်းသွားပြီးတော့အဲ့လိုပထမညဒုတိယညတတိယမြောက်ရကြတော့ယူနေလို့မရတော့အိတ်လို့မရတော့ဘူးဆိုတော့ယူတကယ်မှကိုတနည်းမှကိုမပြောတာမပြောဘဲနဲ့တတိလေးတစ်ခုကပ်ပြီးအဲ့တလိုမျိုးဖြစ်သွားလို့လားတော့မသိဘူးယူအဲ့လိုမရဘူးဒါပေမဲ့ယူမိုးနေတဲ့အချိန်ကနေစပြီးညစင်တာကြီးထိုးတဲ့ချီထိတယ်တနည်းမှမမေဘူးယူပုံမှန်ပဲ run နေတာပေါ့နော်နောက်ပြီးတော့ညကျရင်အဲ့လိုအိတ်မပြောအဲ့ဒါတော့ရောက်ရောက်လာနေကြတော့သူ့ကိုအဲ့ချိန်မှပဲသူကတက်ပြောက်ဝင်ကူပြီးလို့ဆိုတဲ့တင်းကိုကြားလိုက်ရတော့ယူပုံနေလို့မရတော့ဘူးပေါ့နော်နေလို့မရတော့လိုက်လာမယ်ပြောတော့ဆရာတော်ကလည်းခွင့်ပြုလိုက်တယ်ဆိုတော့လိုက်သွားတာပေါ့လိုက်သွားပြီးတော့ရောက်ရောက်ချင်းပဲဆရာတော်ကယူတစ်ချက်ဆယ်နာရီဒီခါမှတော့မထိုင်ဘူးမနာရီရဲမဟာပလင်9နာရီရဲပဲထိုင်လို့ရပါဘာအဲ့တော့ဆရာတော်ကမဆက်ဆက်နိုင်ရဲ့ဘင်းမှာဒီမှာပဲကိုကျော်ဟိတ်နဲ့ဒီအောက်လမ်းမှာဒီမှာအဲကိုဘာလို့ကလေးတရားစကကလေးတရားစကဟာသူအပြင်းနေလာထိုင်တယ်သူကသူ့ကိုဆုံးလာကန်ရင်လည်းသူကမဟာပလင်9နာရီချိန်မဲဆိုတဲ့အမကယူချိန်မလားလဲဆိုကြောက်တော့ကြောက်တယ်လို့ခါမတော့မချိတ်ရဲဆိုရရင်ချိတ်ကြည့်လိုက်ဆိုတော့ယူကမှာပလင်ကတခါလေးတန်းချိတ်လိုက်တာဟို तू อ่ะအဲ့ဒီမှာဘဝင်ကြကျင်တာဟိုသူတို့ဖေကလည်းပြင်ဟိုပြန်ကျင်ပြီဆိုတော့လေဟိုအိမ်မားလည်းကလေးတွေဘယ်လိုလဲမသိဘူးအရေးကြီးနေလောလောလောနဲ့ဆိုတော့သူကလည်းနည်းအလားမယူလိုက်ရအောင်ချက်ချင်းထပြန်လို့ဖြစ်တော့သူကဘဝင်ကမကြဘူးနဲ့အမအိမ်ရောက်တော့အဲ့လိုခါလာအဲ့ဒါအဲ့ဒါကိုပြောကြတာဟုတ်တယ်ဟုတ်အဲ့လိုမျိုးခါလာတကယ်တော့အဲ့မှာသူကဘဝင်ရှင်းရှင်းကြကျင်တယ်ကြကျင်တာဟိုနောက်မှကြဟုတ်ဆိုအဲ့ဒီနေမဟာပလင်ထိုင်တဲ့နေမှာပဲအစရောပြောတယ်ဘာမှမရှိတဲ့နေရာဆိုတာကယူကမျက်စိမျက်စိနဲ့ဟိုညံနဲ့ပေါ့နော်ဟောအဲ့လိုမျိုးယူကတိလိုက်ရတာတကယ်ကိုဘာမှမရှိတာဘာမှမရှိတာလေးကိုယူစောင့်ကြည့်လိုက်ရတာလေအရသာကိုယူအဲ့မတိသွားလိုက်တာတိသွားပြီးရဲ့နောက်ပိုင်းကျတော့ယူထိုင်ရတာဟာယူတွေ့လေအဲ့ဒီမှာတွေးလုံးပေါ်လာလိုက်တာဆရာတော်ကဒါပေါ့မနေ့မိုးလင်းတိထိုင်ဆိုလဲငါဒီတိုင်းထိုင်လိုက်တော့မယ်ပေါ့လာပြောခဲ့ရင်ထိုင်လိုက်တော့မယ်ဆိုတဲ့အတိလေးရောက်တာတက်တော့တက်တာလေးပေါ့တက်တော့ဆိုသူနဲ့ဘာမှကိုအနှောက်ရှက်မပေးတော့ဘူးပေါ့နော်ဆိုတော့ခဏခဏကိုပြန်ပြီးအာရုံထားလိုက်တာနဲ့လေသူ့အပူလေးကိုလောင်ပြီးရည်စည်မှုတွေထားပါတော့ခြေထောက်နှစ်ခုဒီလိုထိတာယူကလည်းလုံကြီးစလေးမခံနိုင်မိတော့လေအဲ့နှစ်ခုကြားထဲမှာဟိုရည်စည်မှုတွေထားပါတော့နောက်နေ့ကျတော့ကိုကမိစားနဲ့ထုံးလို့ပဲပူနေတာခဏခဏတော့ပြန်ကြည့်ရစီတာအဲ့ဒါကိုယူမြင်နေရတယ်ဒါပေမဲ့အဲ့ကုနာပေါ်နေရာလေးကိုယူသွားကြည့်လိုက်လို့ရှိရင်အဲ့ဒါကိုဘလို့အမြင်။အဲ့နှစ်ခုယူကဒကန်လာစီသွားမြင်လိုက်တာပေါ့။တသက်စီအဲ့မာလေးကိုထင်ထင်ရှားရှားယူကမြင်လိုက်တာ။ပြီးတော့ယူရဲ့အတိတ်လေးထဲမှာစတော့မယ်ဆိုရင်အဲ့ညာလေးကိုမျက်လုံးလေးမှဲ့လိုက်တာနဲ့အဲ့ညာလေးကိုရောက်သွားတယ်။ပြီးတော့ရောက်သွားပြီးတော့
ချုပ်သွားပြီးတော့ယူအဲ့တိုင်းလေးပဲနေနေလိုက်တာပေါ့နော်နေလိုက်တော့ဆရာတော်စီရောက်တဲ့ချိန်ညာဆရာတော်ကတစ်ချက်10နာရီဆွဲဆိုတော့ပထမ3နာရီထိုင်ပြီးတော့ညနေကျတော့တနာရီကနေ10နာရီထိထိုင်ဆိုတဲ့ချိန်တနာရီ10နာရီကိုယူထိုင်လိုက်တဲ့ချိန်ကျတော့ထိုင်လိုက်တဲ့ချိန်ကျတော့ဟိုဆရာလေးတို့ပြောတာကတော့ယူ10နာရီနောက်ပိုင်းကျမှပဲနည်းနည်းလှုပ်လာတာတဲ့လှုပ်လာတယ်ဆိုတာလေယူကဘာကိုအဲ့တော့မှပဲယူတက်တက်ကွက်ကွက်ပြီးဆရာတော်ပြောတဲ့စကားပြောတဲ့စိတ်ဆိုတာဘာလဲအရင်ကဘာမှယူမသိဘူးနောက်တစ်ခါကျတော့ဟိုအကျံကျော်လေးစိတ်တွေပေါ့နော်စိတ်တွေကအဲ့မှာတင်ကြမှာယူကတလုံးပြီးတလုံးသိတာဟောဒါကစကားပြောတဲ့စိတ်စကားပေါ်ဆိုပုတ်ပုတ်ပြောနေတာဟုတ်တယ်တတိမလက်စင်တတိကကြည့်ရမှာနင့်လို့တတိထားဆိုရင်လောက်ပါလေကို့အလို့နောက်တစ်ခါဟောဒါလေးတွေ့လာပြီးတော့ဆရာတော်ရှောက်ချင်လိုက်တာဒီလိုနေရာကြီးကဒီလိုပဲနေရမှာလားဆက်လို့ရမှာလားဟုတ်ကို့ကကိုပြောနေကို့ကကိုအလုံးလုံးနေတာဆိုအဲ့ဟာတွေကယူကအဲ့ချိန်ကြမှာတိလိုက်တာတိတဲ့ချိန်မှာအဲ့စိတ်ကိုယူကရက်မယ်လို့တဲ့ချိန်ကြရင်အဲ့စိတ်ကိုမနောသွားချုပ်လိုက်ပြီးတော့အဲ့စိတ်ကိုရက်လိုက်အသက်ရှိပါရက်သွားလိုက်အဲ့ဒါရှိပါရလိုက်တာကိုသတိထားပြီးတော့ဝင်နေထွက်နေမှာသွားမြည်ပြန်တော့အဲ့တော့တစ်ခါအဲ့ရနေလို့ရတယ်တော့တစ်ခါပြန်ပြေးလိုက်ပြေးလိုက်ပြေးရောခုနပြောတဲ့စိတ်ပြန်ပြန်ပေါ်လာပြန်အောင်အဲ့စိတ်ကိုတစ်ခါချုပ်လိုက်အသက်ရှင်မှာသွားပြီးတော့ဒုက္ခပေးလိုက်အသက်ပါရှိမှာရက်ရက်သွားအဲ့မှာအဲ့ရှင်းနိုင်နောက်ပိုင်းမှာကျော်အဲ့လိုဖြစ်သွားတာဖြစ်သွားတာဆိုရှင်းနိုင်နောက်ပိုင်းမှာပေါ့နော်ဆရာလေးတော့ပထမပိုင်းတစ်ချက်ကနေရှင်းနိုင်နောက်ထိမှာယူကတကယ်ကိုယူရဲ့ဒီလိုခန္ဓာလေးတစ်ခုမှာပေါ့နော်အဲ့ခုနပြောတဲ့ဟာနဲ့မတူသူတစ်ချက်ထဲမတူညီတဲ့အဲ့ဘာမှမရှိတဲ့နေရာလေးမှာယူကသူများပါဖြစ်ဖြစ်ယူရဲ့စိတ်ကအဲ့ရခွာလို့မရအောင်ကြားလိုက်တယ်ကြားတာသွားလာတာမဟုတ်ကြားရင်ဒီမှာလာကြားတယ်လို့ပဲကြားနေရတာအဲ့ဒီရဲ့နေရာလေးမှာပဲရွတ်နေတာပေါ့အဲ့ဒီရဲ့နောက်ပိုင်းမှာယူစိတ်ပြန်ထွက်သွားတာပေါ့နော်ဒါပေမဲ့ပြီးကနေကြတော့ယူကဖြုတ်ချလို့မရဘူးပေါ့နော်မရဘဲနဲ့လူကလေးကိုအဲ့ရတဲ့မှာလဲတော့မဲ့တိုင်းရင်ဖြစ်ဖြစ်နေရတယ်ဆိုအဲ့မှာတစ်ခေါက်ဟိုအပီးမှာအဲ့လိုတကောလုံးခါပြီးတော့လေယူဖြစ်သွားပြီးတော့အဲ့ညညစပြီးတော့ယူကအဲ့လိုရပါဘာအဲ့အဲ့ရောမှာလဲလိုက်တာနဲ့ခါတဲ့အချင်းပြတ်သွားတော့ပေါ့ယူအဲ့ချင်းမရှိလိုက်တော့ပေါ့နော်မရှိဘဲနဲ့ယူအဲ့ရနေဆက်လာလိုက်တာ3ရက်မြောက်နေ့မှာမနေ့4နာရီခန်းရက်က4နာရီထိုင်လိုက်တာပေါ့မနေ့4နာရီထိုင်နေနေကြတော့သူကယူကိုအဲ့မှာယူပြောချင်တာဒုတိယဘုံရင်ဆိုတဲ့ဟာမှန်ဆိုတော့ဆရာဘာဘာဆုံးဖြတ်ပေးလိုက်တယ်ဆိုတော့မသိဘူးပေါ့နော်ဒါပေမဲ့ယူထူးရီတတတိလိုက်တာလေးရကြတော့သူကယူကိုအောင်ခတ်ပေးလိုက်တော့လားဆရာတော်ကပြောတယ်ညလုံးကိုစစ်စစ်တောင်မှိတ်လို့မရဘူးလို့ပြောတာလေသူတို့ကတော့တကယ်ကိုစစ်စစ်မှိတ်လိုက်တာနဲ့ဇောပါသွားတယ်ပေါ့နော်ဒီခန္ဓာလေးတစ်ခုလုံးကတကယ်ကိုဟိုတက်မဲ့ဟာပဝါလေးကိုပဝါပေါ့နော်စောင်းနေပါဆိုတော့မစိတ်ထမဝိတ်ရှိအောင်မယ်ပေါ့နော်သူ effect ကိုရှိအောင်မယ်လို့ယူဆတာပေါ့ဒီလိုပဝါလေးကိုဒီလိုရွရွလေးအလိုလေးတင်ထားလိုက်တဲ့အတိုင်းမင်းခန္ဓာလေးကဖွဲ့စည်းထားတာဟိုလိုနေထားတာပေါ့နော်ယူသိလိုက်တဲ့အသည့်အဲ့ဒါ तू ကပေးလိုက်တာယူဒီထဲမှာထိုင်နေပေးလိုက်တဲ့အသည့်ဘာလို့လဲဆိုတော့ယူကအဲ့ဒီနေရာလေးမှာရှုနေနေရာကဘာဖြစ်သွားလဲဆိုတော့အဲ့ဒါကိုတတိအဲ့ဒီမှာနေတတိကပ်ဖို့ရကိုကိုကိုအားပေးနေရတာမမအားအားမနေအလုပ်ကိုအားမနေနဲ့တတိဆိုတဲ့ဟာနောက်တတိကိုကျဲလာအောင်ယူရတတိပေးလာတာပေါ့နော်ဟိုပထမခဏခဏပေးရတာနေတာနောက်ကျတော့တစ်ချက်ကလေးအားရောက်မယ်ကြံမှာတစ်ချက်တတိထားဆိုတဲ့အတွေးလေးတစ်လုံးပေါ်လာတာပေါ့ပေါ်တဲ့ဟာလေးနဲ့ယူကအဲ့ဒါလေးကိုပဲတတိကတ်ထားလိုက်တာပေါ့ကတ်ထားလိုက်တဲ့အချိန်မှာသူကဘာဖြစ်လဲဆိုအဲ့လိုကတ်လိုက်တဲ့အချိန်မှာယူကလေနေလို့အရန်ကောင်းနေဆိုစိတ်ကလေးပေါ်လာတဲ့အတွက်ကြောင့်ယူကဆရာလေးကိုရှောက်ချင်လိုက်တာဆိုတာပြောရတာအစယူကဆရာလေးရှောက်ချင်တယ်ဆိုတာအတွေးလုံးကဆုံးတော့မဆုံးဘူးအဲ့ဆရာလေးကိုရှောက်ချင်လိုက်တာဆိုတော့စိတ်ကလေးအထွက်ပဲရှိသေးတယ်သူကဒီနားလေးမှာအကြောကြီးဖြင်းဖြင်းထလာတယ်ဒီနားလေးမှာအကြောတစ်ခါလေးချက်ချင်းတင်းလာအတင်းပဲရှိသေးတယ်ယူထင်တယ်တိကဒီလိုမျက်နှာပေါ်ထိတာမရောက်သေးဘူးဒီနားလေးကအတင်းပဲရှိသေးတယ်ဒီကနေစပြောလေဟိုတော့တော့ဆရာကောင်းတော့ဟုံးဆိုတော့ဆွဲချတော့လေလေဟိုက်တလိုမျိုးပေါ့နော်အဲ့လိုအသက်ရှင်ပိုင်းရက်ပြီးတော့လေဟိုအားရုံလေးဟိုဆွဲချသွားတယ်လို့ပဲပေါ့နော်ကိုရေကအားကိုဆွဲချသွားတယ်လို့ပဲအဲ့လိုမျိုးဖြစ်သွားလိုက်တာကသူကဘာကိုကိုကိုဒီမှာလေးဟိုအဲ့ရလေးကထနိုင်ရင်မထနိုင်တော့အောင်ကိုအားရော့သွားပြီးလို့သူကထင်လိုက်တာပေါ့နော်ဒီအသွေးတွေအသားတွေကပါသွားပြီလို့ကိုထင်တာအားတစ်စက်မှမရှိတော့တာမရှိတော့တော့အားတစ်စက်မှမရှိတော့ဘူးခန္ဓာရက်လည်းဘာမှမရှိတော့တယ်လို့ပဲယူကခံစားလိုက်ရပါပေါ့နော်အဲ့ဒီအဲ့ချိန်မှာယူမှာတစ်ခုပဲရှိတော့အဲ့ဒီကွာယူကချုပ်ဆဲလေးမှာပဲရှိတော့အဲ့ချုပ်ဆဲယူရဲ့အားကိုရဒါလေးတစ်ခုပဲရှိတော့တယ်တဏဟာယူပါလေဟိုအဲ့ချိန်မှာလူတယောက်ကယူကိုလာတိုးရင်တော့လဲတော့မယ်တက်ရင်လည်းပါသွားတော့မယ်ဆိုတဲ့အနေထားမှာရှိနေပြီပေါ့နော်ဆိုတော့အဲ့ဒီချုပ်ဆဲလေးမှာယူကချုပ်ဆဲလေးမှာပဲအာယုံထားရတော့အဲ့တော့စိတ်ထဲကနေဘာတက်လာလဲဆိုတော့ဒီချုပ်ဆဲကိုလွတ်လွတ်မဖြစ်တော့ဘာမှမမလုပ်နိုင်တော့ဘူးလေမလုပ်နိုင်တော့လို့ဒါလေးကိုယူလွတ်လွတ်မဖြစ်တော့ဘူးဆိုတော့အတိလေးဝင်လိုက်တာနဲ့လေသူကလေဟိုယူရေထဲမှာလေလက်နဲ့အဲ့လိုပြွတ်ဆိုခါလိုက်တယ်လို့ရမ်းသွားတာဝါးသွားတာဝါးတာနဲ့ချက်ချင်းပြန်လျှောက်ဝါးတာနဲ့ချက်ချင်းလေး
ပေါ့လေဆက်ချင်းလေးတတိထားတာလေးကညော့သွားတတိအားညော့လို့သူကတွေးစိတ်လေးပေါ်လာလိုက်တာတတိလေးကိုပြန်ကပ်လိုက်တာနဲ့တော့ပြန်ချီသွားတာချီတော့မှလေအထင်ရှားလေသူအဲ့ဒီနီးနဲ့သူ့ကိုသွားနေတာသူ့ကိုဘောင်ခတ်ပေးလိုက်တော့လားဟိုဆရာကပြောတဲ့ဟာလားတော့မသိဘူးပေါ့နော်သူ့ကိုအဲ့လိုဓမ္မဘောင်ခတ်ပေးလိုက်သလိုပဲနေဒီလမ်းကြောင်းထဲမှာပဲသွားတော့လို့သူ့ကိုပြောလိုက်သလိုပဲခန္ဓာဆိုတာယူနဲ့ဘာမှမဆိုင်တော့မဆိုင်တော့တာဆိုမို့ထင်းငင်းကိုမမြင်ရတော့ဘူးဆိုတော့မဟုတ်တော့ဘူးရှင်းပါမယ်အဲ့အဲ့တဘုံမျိုးဖြစ်သွားတာဟုတ်သူ့အဲ့လိုတော့ပြောတယ်သူ့ရဲ့ဒါအယူအဖြစ်ပဲပြောလိုက်တာပေါ့နော်ဆိုတော့အဲ့ဒီချိုးစဲတဲ့လုံးမှာပဲနေရောလားအဲ့ဟာလေးမှမှတော့မှလေဘာမှကိုအကျော်တင်းလို့မရအောင်သူကယူကိုထိမ့်ချုပ်ထားတာလုံးမဲ့ကျန်တာနဲ့ဒီဟာလေးကခါထွက်လာခါလာအခုတကယ်ရေမှနောက်တူဝါးပြီးခါလာအဲ့တော့ပြန်ကြည့်ချင်းအตาလေးရှင်းမရအตาလေးငင်းငင်းလေးနောက်ဆုံးကြတော့လေဘုလူမမဟိုအားမရှိတဲ့လေခလေးဘာမှနားမလဲပဲဘုလူမမဘာမှမလုပ်နိုင်တော့တဲ့လူတယောက်ကဟိုမျက်စိငငယ်လေးနဲ့လေပါအောင်ပါလေကြည်နေရတယ်လို့လေးပဲကြည်နေလိုက်တော့မှပဲသူကထင်းကြည်နေရကောင်းနေကြည်ယွယွယွကြည်တယ်ပေါ့မော်အဲ့လိုမျိုးလေးဖြစ်နေတော့အဲ့တော့လည်းဖြစ်ပြီးတော့အဲ့ဒါက4နိုင်မှရတဲ့ကျွန်တော်ဆရာတော့အဲ့လိုအဲ့လိုဖြစ်ဖြစ်ချင်းပဲဘယ်တော့အဖြစ်ပေါ်ယွဖြုတ်ဆရာတော့ဖုံးဆက်ဆက်တော့အဲ့ဒါလေးကိုဆရာတော့ရှောက်လိုက်တယ်ပေါ့ရှောက်ပြီးတော့တော်တော်လေးဘုရားစကမှာကြောက်သွားတာအမှန်တော့ရတယ်မော်လေးဒါပေမဲ့တကယ်တရားထုတ်တဲ့စင်မှာအားတော့မလျော့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အခါမှာဆရာတော်ကိုရှောက်ပြီးတော့ထိုင်ရမှာတော့မထိုင်တော့ပါဘူးဆရာတော်နည်းနည်းတော့ကြီးတက်လိုက်တာပေါ့နော်တက်ပြီးတော့နေ့နေ့နေ့လေး9နာရီနဲ့ကကြီးတက်ခင်နေ့နေ့9နာရီနေ့လေး9နာရီထိုင်ရမှာဆိုတော့ထိုင်နေတဲ့စင်ကြောင့်လေအဲ့တိုင်းလေသူကတကယ်ကိုထိုင်လို့အရန်ကောင်းသွားတာပေါ့နော်ကောင်းပြီးတော့ကောင်းသွားတယ်ကောင်းသွားတဲ့အချိန်ကျအဲ့မှာကြတော့ဘာဖြစ်သွားလဲဆိုထူးခြားသွားလဲဆိုအရင်ကလေချုပ်ဆဲလေးကိုယူနေရတဲ့အနေထားနဲ့အခု9နိုင်ခင်းတဲ့အချိန်မှာမြင်ရတဲ့အနေထားနဲ့ဘောကွာသွားတာကွာတော့ဘာလဲဆိုချုပ်ဆဲကအဝေးမှမဟုတ်တော့ကိုနာကတ်ကိုရဲ့ညလုံးမမိတ်အဲ့ချုပ်ဆဲမှာကြည့်နေတာနေပေါ့ပြီးရနေလေးကျမှလေတကယ်လို့အပြားပြက်လေးကျမှသူကစမ်းကြည့်တယ်ဟုတ်လို့ဆရာမရှိတော့ရှောက်လို့ကြည့်တယ်ပြောပြတာကွာလည်းနားမလဲခါကြတော့လေစမ်းကြည့်တယ်ဝေးလုံးဒီလိုနေရတာချက်တွေ့တာချက်တွေ့ကြည့်တာဒီလိုထုတ်ကြည့်တဲ့အချိန်မှာယူအဲ့လိုကိုဘာမှလို့နေရတော့ဘာလို့လဲဆိုတော့ထုတ်လဲထုတ်လို့မဆိုးဘူးထုတ်လဲထုတ်ရောသူကအရင်ပြန်လာတော့ထုတ်လို့မရဘူးလို့မရဘူးထုတ်ရတာကဘာလဲအဲ့ထုတ်ရတာဟာလေအရင်ကပြန်လာတာခန္ဓာကိုယ်မှာရှိတဲ့အာကုံစုပ်တို့ပြန်လာတော့ပြန်မတော့နည်းနည်းလေးထုတ်လိုက်ဒီဟာလေးကပြန်လာခုံနေလိုက်နည်းနည်းလေးထုတ်ကြည့်လိုက်ပြန်လာခုံနေလိုက်ဆိုထုတ်တဲ့နေရာခင်းမရဘူးဥပမာဥဆောင်ရင်းကိုသူဘာပြောချင်လိုက်တာဆိုရင်အဲ့ဒီချီကိုခင်းမရတော့ဘူးရောက်ပဲနဲ့အထောက်လိုက်ပြန်ကတ်နေလိုက်ပြန်ကတ်နေလိုက်နဲ့ဒီနေရာမှာပဲရှိပါနေနေတာကကိုယ့်အတွက်အလွတ်ဆုံးနေရာကိုရောက်နေတာအဲ့ဒါလေးပဲကြည့်နေဟုတ်အဲ့ဒါလေးနဲ့ဒီ9နာရီပြီးတော့အဲ့ချိန်မှာပြုတ်တစ်ခေါက်နောက်သုံးနိုင်နေ့သုံးနိုင်ခံတဲ့ကြည်သာသူကညာထပ်ပေးရယူလေမဆိုယူကလည်းစားလိုက်ပြီးတဲ့ခါဆက်ဘယ်မှာရန်ကုန်မှာဟုတ်တယ်ဟုတ်တယ်ပါရှင်အမမသူအဲ့တတိယဝင်ကြပြီဆိုရင်တင်းတယ်ဘယ်လိုလိုက်အဲ့ရိုက်သွားတဲ့ချိန်မှာအဲ့ကောင်ကသူကစိုက်ပိုင်းကိုတိုင်းနေတာဟုတ်တယ်ကျွန်တော်အကုန်လုံးပြောချင်တာဆိုတာဗာမျိုးလုံးဆိုတော့ဟိုဟိုအလွတ်တော်ပေါ့နော်ဘာလို့မပြောပါရဲ့ပြောပါကျွန်တော်ဆိုတော့ဘာလို့ပြောနေကြအောင်ဆိုတော့ကျွန်တော်လေးအန်အိုးစရာကောင်းတဲ့ဟာရင်တွေ့ရတာကိုကျွန်တော်ဒီအကုန်လုံးတရားရစင်တာမြတ်မြောက်မြောက်ဝေးချင်တာသိစေချင်တာအန်အိုးကောင်းတယ်ဟုတ်ကဲ့ပါပမာသူအခါကျမှသူဘူးဖြစ်ကောင်းတယ်ကျွန်တော်နေနေဆိုတော့ဘာမှမဆိုင်ဘူးဟုတ်ပါဘူးဒီပါနေတာဆုံးဆုံးတကယ်တကယ်ဟုတ်တာအစီအမင်းနဲ့ဆရာလေးဟောရရမယ်ဒါလေးရရင်စီရရကြတယ်ကျွန်တော်ကကုန်ပြီးပြောကုန်ပြီးတော့ရောက်ကျွန်တော်ခန္ဓာစီစဉ်မယုတ်ပဲကျွန်တော်ဆရာတော်ဘုရားကြီးတပည့်တော်ကမဖြစ်ရတော့ဉာဏ်ဥပဒါကဘယ်မှာဦးကျော်အင်းကိုစီရင်မောင်နိုင်တရားပြည့်ချုံရှင်းနေပြကြီးနေကုန်ပြီးဝင်ရောက်ကြောင်းခန္ဓာစီစဉ်ဖြစ်ပါလေခန္ဓာစီစဉ်တည့်ရမောသာတုံးကြီးကျိုးဆိုပြီးတရားကြော်ရခန္ဓာခွင့်လေပါလေခန္ဓာစီစဉ်တည့်ရဒေါက်တာသမီးတို့တော်မှကျိုးစုံတော်ခွင့်ဆက်ဝင်ရောက်ကြောင်းအမှန်စကားပြောကြမှာဖြစ်ပါအစီအစဉ်တော့ရတရားကျင့်ကြံအားထုတ်မှုအစင်းမြင့်ဉာဏ်စင်များရရှိရေးနေပါတယ်ရရှိခဲ့မှုနေပါတယ်ပြီးဦးကျော်ရင်းနဲ့ဦးကျော်ရင်းမှာအတွေ့အကြုံများရှင်းလင်းပြောကြားခြင်းဖြစ်ပါတယ်အစီအစဉ်လေးတရားလာရသူများမှသိရှိသူများမြင်မြင်ချင်းနဲ့တာဝန်ထုတ်ရင်ခေါ်ဆိုခြင်းဖြစ်ပါတယ်အ
စီစဉ်900ဘုရားသာသနာစီရင်တဲ့ဒီတို့နေနေဆိုပြီးတော့ကျွန်တော်တို့ခန္ဓာကျွန်တော်ပြီးမှာဖြစ်ပါတယ်ကျွန်တော်တို့ဒီခန္ဓာစီစဉ်တဲ့ရကျွန်တော်ဆရာတော်ဘုရားကြီးနဲ့ကွာအားလုံးနမတတဥဒ္ဒယပြီးတော့နမတတတုံးကြီးဆိုပြီးတော့ကျွန်တော်ခန္ဓာဖြစ်နေတယ်နမောတတ္တဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကနစေပအခြင်းပတ်သက်ပြီးကျိုးလုံးမဆက်ငောကြောင်မှာစကားပြောကြပြန်ဖြစ်ပါတယ်ဆရာတတိတာယောကများအားလုံးစုံစုံညီညီနဲ့တွေ့ရတာဝန်တာမလဲသူတို့ဖြင့်ဦးကျော်ဟိနဲ့မယူတို့ဒီနေ့သူတို့အောင်မန်မှာအားထုတ်ခဲ့ကြတဲ့အတွေ့အကြုံတွေကိုကျွန်တော်တို့တစ်ဆင့်ဒီမြဖောက်တဲ့ချက်မှာဆိုတော့ကျွန်တော်တို့အဲ့ဒီအတွက်အတူကျေးဇူးတင်ပြီးတော့ကျွန်တော်တို့တရားကိုစူးစမ်းအားထုတ်ဖို့အတွက်အားစီဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆိုတော့ကျွန်တော်ရှေ့ရှေ့ဘူးဝဲနဲ့အားကြီးမပြောလို့တော့ပါဘူး။ဘာဖြစ်လို့ဆိုတော့ဦးကျော်ရင်တို့မယူအနေနဲ့ပြောစရာတွေအများကြီးရှိမှာမို့လို့။ကျွန်တော်တို့ခုချင်းရဆပ်ပြီးတော့သူတို့ရဲ့ဝင်ရတဲ့တရားစကားတွေကိုနားထောင်ကြအောင်နော်။ကိုယ့်ရဲ့စကားမှစပြီးဘူးနောက်ဆုံးရရှိခဲ့တဲ့ဉာဏ်စင်များအတိသိစိတ်တွေကိုကျွန်တော်တို့ဥပဒါကအဖွဲ့ပြီးဒီပတ်တန်းလူတွေကကျွန်တော်တို့ယောဂီတွေအများကြီးတော့ဒါအများကြီးရောက်ရှိသွားဖြစ်ပါဒါလေးကိုဆရာတော်ပြရတယ်ဒါနဲ့ပတ်သက်လို့အသေးစိတ်လေးရှင်းပြဖို့ဒါလေးတွေနောက်အားလုံးနဲ့သိအောင်လုပ်ဖို့ဒါမှလည်းပဲယောဂီတွေအားလုံးကတရားတရားတက်လာပြီးတော့မှဒီဆရာတော်ရဲ့တရားကျင့်ကြံအထုံးဆိုတကယ်မှန်ပါလားတကယ်ဒီလိုကျင့်ရင်ဒီလိုဖြစ်မယ်ဆိုတာတကယ်ပါလားဆိုတာကိုအများလည်းသိစေချင်ပါအကြောင်းဦးကျော်ရင်မှအသေးစိတ်လေးရှင်းနေခြင်းများလို့ကျွန်တော်ဖြစ်တယ်